အားလုံးပဲမင်္ဂလာပါဗျ။ဒီနေ့ကဆိုလို့ရှိရင်တော့ကျွန်တော် LMS trainee ဒီ team ကအတင်းကဒီရက်က5ရက်မြောက်နေပါတော့။5ရက်မြောက်နေမှာပထမဆုံးအနေနဲ့ဒီမမအဖွဲ့ဝင်နေနဲ့သင်တန်းသူသင်တန်းသားများဆရာကြီးဆရာမင်းများမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။ဟုတ်မင်္ဂလာပါ။နောက်တစ်ခုကပထမဟုတ်ကဲ့ဗျ။ပထမတစ်ခါမေးချင်တာကတော့ကျွန်တော်စီကိုပြီးလို့ရှိရင် team ကနေပါတော့။ team ကျွန်တော်တို့ဒီ team နဲ့မှာပဲမနေ့ကဖြည့်ထားတဲ့မှာဟို live course မှာ nickname လေးတွေရှိပါတယ်ဗျ nickname လေးရှိတဲ့အခါမှာ live course 5ယောက်ပေါ့နော်အဲ့ဒီ5ယောက်ကိုကျွန်တော်အကောင့်ကိုကျွန်တော် team ထဲမှာဟို plan ပို့ပေးထားပါဗျာကျွန်တော် post လေးထဲမှာလीနောက် mention တွေရှိတယ်ဆိုလို့ရှင်လဲပဲနောက်ချိန်ကြမှာပဲကျွန်တော် team ထဲမှာရိုက်ပြီးတော့မှစာလေးမေးပေးထားပါကျွန်တော် active ဖြစ်တဲ့ဟာမျိုးလေးဆိုကျွန်တော်ဝင်ပြီးတော့မှဒါပြန်ချိန်ပေးလို့ပေါ့နော်ဝင်လာခဲ့တယ်ဆိုလို့ရှိရင်တော့ရုပ်တရက်အတန်လေးတွေမှာထွက်လာခဲ့တယ်ဆိုလို့ရှိရင်မြူလေးတစ်ချက်လုံးလေးကြာပါအောင်မြို့ဟိုအဲ့ဒါလေးကျွန်တော်ပြောချင်တော့နံပါတ်1အနေနဲ့ကတော့ကျွန်တော် first phrase အနေနဲ့ကတော့ဟို PHO ဟို MON MD ပေါ့နော်ဟို full moon MD ပေါ့အဲအဲ့ဒီအကောင့်ကတော့ကျွန်တော်တို့ကျွန်တော်စီမှာတော့ရပါပြီအကောင့်ရပါပြီဟုတ်နောက်တဲ့ကြံတာက second ပေါ့ second place ကအလင်ကလည်းပဲကျွန်တော် team ကျွန်တော်တို့ဒီ team ထဲမှာအကောင့်လေးကိုဟို nickname နာမည်လေးနဲ့အကောင့်လေးနဲ့တွဲပြီးတော့ရိုက်ပို့ပေးထားပါဗျာNow third place ကPAN PAN PHUU PAN ဖူးပေါ့ဗျာနင်းနင်းကအဲ့ဒါလည်းပဲနင်းနင်းရောအကောင့်နင်းလေးရောတင်းနေကိုထည့်ရိုက်ပြီးထားပါ Now fourth player ပေါ့နော်PAING PIN နောက်ဟို KL ဆိုပြီးတော့မှနင်းနင်းလေးရှိပါတယ် PIN KL လည်းပဲအဲ့ဒါလည်းပဲနင်းနင်းလေးနဲ့အကောင့်နင်းလေးကိုရိုက်ထည့်ပြီးတော့ပို့ပေးထားပါဗျာ Now 5ဆင်းမြောက်မှာတော့ YZHYO ဆိုပြီးတော့မှအဲနင်းနင်းပေါ့လားโอเคအဲ့ဒါလေးကိုဟိုတင်းထဲမှာကျွန်တော်နင်းနင်းလေးနဲ့အကောင့်နင်းလေးပေါ့နော်အဲ့ဒီထဲမှာကျွန်တော်ရိုက်ပြီးတော့ထည့်ပြတာပါဒါတော့5ယောက်ပေါ့နော်အကောင့်5ယောက်နောက်ဒီမှာကျွန်တော်ကြည့်ပြီးလို့ဖြေးပြီးတဲ့လူတွေလည်းရှိမှာပေါ့နော်ဖြေးပြီးတဲ့လူတွေလည်းရှိမယ်ကျွန်တော်တို့မြူလေးတွေတစ်ချက်လုပ်ပေးကြပါဦးခင်ဗျာတို့တင်းနန်းလူတွေများအားလုံးဟိုဆရာကြီးဆရာမကြီးများတကယ်လို့များမိုက်လေးတွေမှာပွင့်သွားခဲ့တယ်ဆိုလို့ရှိရင်ပြန်ပြီးတော့မှမိုက်လေးတွေဗီဒီယိုလေးတွေဟိုပိတ်ပြီးထားကြပါဦးဗီဒီယိုလေးတွေပိတ်ထားတာလည်းဗီဒီယိုပိတ်တဲ့ခါကျတော့ line လေးပါလေးကောင်းတာပေါ့နော်ဗီဒီယိုဖွင့်ပိတ်ထားခဲ့တယ်ဆိုလို့ရှိရင် streaming ကောင်းတာပေါ့ဟုတ်အဲ့တော့အကောင့်9ယောက်လေးရိုက်ထည့်ပြီးပါပြီးလို့ရှိရင်ကျွန်တော်အခုကျွန်တော်တို့ရဲ့ LMS team trainee ဒီ trainee team ထဲမှာကျွန်တော်တို့အခု quiz တွေလည်းပေးထားပါတယ် now ဒီမနေ့ကဖြည့်တဲ့အခါမှာကြန့်ရှိနေခဲ့တယ်ပေါ့နော်ဒါမှမဟုတ်ရင်ထက်ပြီးတော့ဖြည့်ရဲဖြည့်ဖို့အတွက်ဆိုလို့ရှိရင်ဖြည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ course gain လေးကိုကျွန်တော် team မှာပဲထက်ပြီးတော့ပေးထားပါတယ်ရှာကြည့်ပါပေါ့နော်အဲ LMS trainee ပြီးလို့ရှိရင် LMS trainee team နဲ့က general web channel ထဲမှာ post out မှာရှာကြည့်ပြီးတော့မှဖြည့်ပေးထားပါခင်ဗျာဒီမှာဟိုတကယ်လို့အတန်လေးထွက်နေတဲ့ကြောင့်လည်း mute လုပ်ပေးထားပါခင်ဗျာကျွန်တော်ကလူတွေများတော့ရှာလို့လည်းအဆင်မပြေတော့လေဟုတ်ဒီနေ့တွားချင်တာက message တွေကိုကျွန်တော်ပြန်ဖတ်ကြည့်တဲ့ခါကျတော့ message တွေမှာနည်းနည်းလေးဟိုဉာဏ်ရည်လို့လည်းပြောနေကြတယ်ပေါ့နော်အဲ့တော့တချို့ကကျတော့ light တဲ့ internet connection ကြောင့်ဒီကကျွန်တော်ကပြလို့ကပြီးသွားပြီဒါပေမဲ့ connection ကြောင့်ပြတာနောက်ကျတာမျိုးကြီးရှိနေတာပေါ့နော်ဒီနေ့ဗာဆက်သွားမှာလဲဆိုမနေ့ကကျွန်တော်ပြောခဲ့တဲ့ phone ပေါ့နော် Microsoft phone အဲ့တော့ Microsoft phone ကိုသွားမယ်ပေါ့ Microsoft phone ကဘာတွေလုပ်လို့ရလဲဆိုကျွန်တော်တို့ဒီ Microsoft phone နဲ့စာပေတွေ quiz တွေလုပ်ကြမယ်အဲ့တော့နမူနာလေးတွေလုံးမယ်ပြီးရင်ကျွန်တော်နောက်ထပ်ဖုန်းကိုလည်းပဲထက်ပြီးတော့မှ quiz လုပ်ပြီးတော့မှအဲ့ဒီစာပေဖုန်းလေးပေါ့နော်စာပေဖုန်းလေးလုပ်ပြီးတခါတည်းဓာတ်ရိုက်ဖုန်းလုပ်ပြီးတော့မှ link ကိုထပ်ပို့ပေးမယ် link ကိုထပ်ပြီးတော့မှအဲ့ဒီဖုန်းလေးပို့ပေးမယ်ဒီဖုန်းကိုလည်းပဲကျွန်တော်ပြောပြီးတော့နောက်မှဆရာရန်နေဆွညွန့်ကလည်းပဲဖုန်းအကြောင်းကိုပြောပြီးတော့သူကဒီကြိုင်းချိန်ပိုင်းများသင်တန်းသူသင်တန်းသားများအားလုံးကိုဟိုဖုန်းကနေတစင်ဖုန်းလေးတွေကိုထပ်ပြီးတော့မှဟိုတိုင်းကိုကြလုပ်ပေးပို့မယ်ပေါ့နော်လုပ်ပြီးအဲ့ဒါလည်းပြောပါရယ်ဟုတ်နောက်ပြီးတော့ကျွန်တော်တို့အခု team ထဲမှာလည်းပဲကျွန်တော်တို့ဒီ Flipgrid ပေါ့နော် Flipgrid ဒီ account ဒီ website ကနေပြီးတော့မှာကျွန်တော်တို့ဒီရတင်တန်းစပြီးတော့တယောက်နဲ့တယောက်မိတ်ဆက်ဖို့အတွက်ကတယောက်ချင်းညီမိတ်ဆက်ဖို့တော့အချိန်ကလူတွေကများတော့အဆင်မပြေတော့ကျွန်တော်အဲ့ဒီက Flipgrid ရဲ့အကူအညီနဲ့ကျွန်တော် link လေးလည်းပို့ပေးထားပါတယ် Microsoft ရဲ့ team မှာပေါ့နော်အဲ့ Flipgrid လေးနဲ့ဒီ record a response ဆိုပြီးတော့မှာအဲ့ဒါလေးကို click နှိပ်ပြီးတော့ကိုယ့်ရဲ့
ပေးထားတဲ့ link လေးကို click နေပြီးတော့မှကိုယ့်ရဲ့ Gmail account ပဲဖြစ်ဖြစ်ကျွန်တော်တို့အခုလိုမျိုး OpenCourses.edu ရဲ့ Microsoft ရဲ့ account ပဲဖြစ်ဖြစ်တခုခုပေါ့နော်အဲ့ဒီຢာလေးနဲ့ဝင်ပြီးလို့ရှိရင် record တွေ response ကိုနှိပ်ပြီးတော့ video လေးကို record လုပ်ပြီးကိုယ့်ရဲ့အကြောင်းအရာလေးပေါ့နော်ကိုယ့်ရဲ့အကျော်ကိုပြောချင်တဲ့ဆန္ဒရှိတဲ့အကြောင်းအရာအချက်လက်လေးတွေကို10မိနစ်နဲ့30စက္ကန့်သာပြောပြီးတော့မှပို့ပေးထားလို့ရပါတယ် successful ဆိုရင်အဆင်ပြေပါပြီကျွန်တော်တို့အဲ့ဒါပို့ပြီးလို့ရှိရင်ဟိုချက်ချင်းတော့မပေါ်သေးဘူးပေါ့နော်ကျွန်တော်ကဒီဘက်ကနေပြီးတော့မှဟို admit လုပ်ပြီးတော့မှကြည့်ကြည့်လိုက်မယ်ကြည့်ကြည့်လို့ရှိရင် admit လုပ်ပြီးလောက်ရှိရင်ကျွန်တော်တို့ရဲ့ဒီခုနပေးထားတဲ့ link ရဲ့ link ကနေပြန်ပြီးတော့ click နေပြီးတော့ကြည့်မယ်ဆိုလို့ရှိရင်အကုန်လုံးအဖွဲသားတွေကျွန်တော်တို့ဆရာကြီးဆရာကြီးမကြီးများတင်တဲ့လူတွေများအားလုံးဟိုဒီရ team အဖွဲသားတွေအကုန်လုံးက LMS team အဖွဲသားတွေအကုန်လုံးအချက်လက်တွေပေါ့နော်ကိုယ်ဆုံးတော့ဘယ်လိုဘယ်သူကဘယ်လိုလဲအခြားကြပြင်ညီနိုင်ဆွေးနွေးချက်အချက်လက်လေးတွေလို့လို့ရအောင်ကိုမိတ်ဆက်ထားတဲ့ let me introduce နော်မိမိကိုမိတ်ဆက်မယ်ဆိုတဲ့အစီအစဉ်လေးနဲ့မှာအဲ့ဒါလေးတွေကျွန်တော်ပြန်ပြီးတော့ကြည့်လို့ရပါတယ်မိတ်ဆက်ပြီးဆက်သွဲစုံစမ်းမေးမြန်းလို့လည်းရတာပေါ့နော်အဲ့ဒါလေးတခုတော့လုပ်ထားပါတယ်မလုပ်ပြီးတဲ့သူတွေလည်းရှိမယ်မလုပ်ပြီးတဲ့လူတွေလည်းရှိလို့ရှိရင်အဲ့ဒီကျွန်တော်ဒီနေ့မှာဝင်ပြီးတော့ click နဲ့ပြီးတော့လုပ်ထားပါနောက်ပိုင်းကျလို့ရှင်တော့ဒီကဆက်သွဲလေးကျွန်တော်ထက်ပြီးတော့မှဟိုဟာလုပ်လို့ရတာပေါ့နော်ချိန်ဆက်ဆောင်ရွက်လို့ရတာပေါ့အဲ့တော့ဒီကလည်းတည်ကျင်းမင်းမျက်နှာရှိလို့ရှိရင်ကျွန်တော်တို့အခုဖွင့်သွားမယ်ဖွင့်သွားတဲ့ခါကျတော့ရှင် Microsoft ကနေပြီးတော့ကျွန်တော်ဒီဒါဟိုဖွင့်ကမိုဘိုင်းဖုန်းနဲ့မိုဘိုင်းနဲ့အခုဒီ laptop ကနေ desktop ကနေ application လေးရှိပါတယ်အဲ့ဒီ application လေးကအခု office.com လို့ရိုက်ထည့်ပြီးတော့မိမိ account နဲ့ဝင်လိုက်မယ်ဆိုလို့ရှိရင်ဒီဘက်က application လေးကြာလာမယ်အဲ့ဒါလေးဖွင့်ဆိုတဲ့ဟာလေးကိုကျွန်တော် click နဲ့လဲမယ်အဲ့တော့ဖွင့်ဒီလဲပဲသူကစာပေးတွေ quiz တွေဂျန်နွေအဖြစ်စာပေးတိုင်းတာတယ်သူကတော့အမှတ်မပါဘူးကွနော်quiz ကတော့ကျွန်တော်တို့ចောင်းသားចောင်းသူတွေဆရာဆရာမတွေအခုကိုတင်ပြီးလို့ရှင်မေးချင်တယ်ဆိုလို့ရှင်အခုဒီမှာဆိုရင်ကျွန်တော်ဟော LMS quiz 1လေးကျွန်တော်မှတချို့ပါတယ်အဲ့တခုပေါ့နော်ညာနဲ့မှ48ရောက်ဒါဖြည့်ထားတယ်ပေါ့နော် quiz ကိုဖြည့်ထားအဲ့တော့ဒီမှာ phone မှာကျွန်တော်တို့ဒီဘာရှိမလဲဆိုလို့ရှင်ဟော mind phone ဆိုတဲ့ app ရှိမယ် mind phone ဒါကိုကနောက်ပိုင်း phone တွေဖန်တီးပြီးပြီဆိုလို့ရှင်နောက်ပိုင်း phone တွေမှာတောင်းချောက် phone တွေပေါ်လာလိမ့်မယ်ဒါကိုဖန်တီးထားတဲ့ phone တွေဆက်ပြီးပေါ်လာမယ်ဒါကျွန်တော်တခုဖန်တီးထားတယ်ပေါ့နော်ဒီ account share with meshare with me ဆိုတခြားဖုန်းတွေကကျွန်တော်တို့တွေကိုခုနဆရာရန်တိုင်းစိုးညွှန်ရတယ်ကျွန်တော်ဒီမှာဒီဖုန်းနှစ်ခုဒါ share ထားတာပေါ့နော်အဲ့ဒီဟာကိုကိုယ် share ထားတာသူများကနေဖန်နေပြီးကိုယ် share ထားလို့ချင်းဒီမှာလာကြည့်လို့ရတယ်အဲ့တော့ဒါကအကောင့်ရှိတဲ့လူအနေထားနဲ့ဆိုလို့ရှိရင်သူများ share ထားပြီးတဲ့ဟာတွေဆိုလို့ချင်းကျွန်တော်တို့ဒီမှာကိုယ့်ရဲ့ account ဖုန်းထဲမှာသူကကျွန်တော်တို့ရဲ့ mail နဲ့တခါတည်းလှမ်းပြီးတော့ share ပြီးပို့ထားတာမျိုးပေါ့နော်ဒိုင်းမိုးလေးတွေလှမ်းပြီးတော့ပို့တယ်ဆိုလို့ရှိရင်မြင်ရမယ်နောက်ပြီးတော့ဖုန်းကတီးကြကျွန်တော်တို့အခုဒီဘက်မှာဟိုမแชร์ပဲနဲ့အပြင်ကလူပေါ့နော်ဘယ်မိသူမဆိုဖြေလို့ရအောင်လည်းပဲလှုပ်ထားလို့ရပါတယ် group phone အော် group phone group မှာဆိုကိုကျွန်တော်မှာအခုဒီမှာဆိုလို့ရှိရင်အဲပြီးခဲ့တဲ့ group phone မှာဆိုဒီမှာ group တွေကတော့အများကြီးရှိတယ်ပေါ့နော်ကျွန်တော်ပါဝင်တဲ့ group အဲ့ group တွေမှာဆိုလို့ရှိရင်အဲ့ group တွေကိုကျွန်တော် phone လေးတွေလှုပ်ထားတာမျိုးရှိသလားရှိတယ်ဆိုလို့ရှိရင်ဒါ group phone ထဲမှာကျွန်တော်ရှိပါတယ်နောက်ပြီးတော့ဒါ search မိမိကနေပြီးတော့မှကျွန်တော်တို့အခု phone တွေမှာဆိုလို့ရှိရင်ဘာကိုဖန်တီးတဲ့ phone တွေကများနေတယ်ညနေခါကြလို့ချင်းရှာရတာအဆင်မပြေလို့ရှိရင်ဒီကနေရိုက်ရှာလို့မလဲရပါတယ်အဲ့တော့ဘာနဲ့ရိုက်ရှာမလဲဆိုရင် phone type တယ် phone ရဲ့ထိပ်ဆိုးမှရှိနေဥပမာ LMS ရဲ့ quiz 1 trainee ဆိုရင် trainee phone type လေးရိုက်ရှာမှာဒါမှမဟုတ်ရင် phone ကိုဘသူစီကပို့လိုက်တဲ့ phone ပေါ့နော်ဆက်သွယ်မှုကဥပမာဆရာကျန်နေဆိုညွှန်ကပို့လိုက်တဲ့ phone ရှာလို့မတွေ့ဘူးအဲ့ဒါဆိုရင်ဆရာရဲ့အဲဒီ account name နာမည် name နဲ့တခုခုလေးရိုက်ကြည့်လို့ရှိရင်ဒီကနေပြီးတော့မှရှာလို့ရပါတယ်အဲ့တော့အခု my phone ကိုကျွန်တော်တွားမယ်ဘာတွေရှိလဲဆိုရင် new phoneအဲ့ဒီ phone ဒီဒါဒီ survey လုပ်ဖို့အတွက်เนาะ new phone new course new course ဒီအမေးဖြေဒီတောင်းသားတွေမေးဖို့ဒီမှာဘာတွေလုပ်လို့ရလဲဆိုလို့ရှိရင်တချို့ဟာတွေကြည့်လို့ရှိရင်ကျွန်တော်တို့ခု survey ရတော့ကိစ္စမရှိဘူးเนาะ survey ကောက်တယ်ဆိုတာကျွန်တော်အဖြေမလို့အဖြေကိုကျွန်တော်တို့ဒီစုံစမ်းစစ်ဆေးကြမလို့သူ့ရဲ့အဖြေကိုဟော तू ဘယ်လောက်ထိလောက်ထားလဲ तू ဘာလိုချင်တာလဲ तू ဘာကြိုက်တာလဲ तू ကဘယ်လိုဖြစ်ချင်တာလဲဆိုတဲ့အချက်လက်ကိုကျွန်တော်တို့ကတိုင်းတာပြီးတော့ estimate ယူတဲ့သဘောမျိုးပေါ့เนาะဒီ quiz မှာကြည့်လို့ရှိရင်တော့ကျွန်တော်တို့တွေကအဖြေထည့်ပေးရတယ်။ multiple choice လို့အနေထားမျိုးဆိုလို့ရှိရင် yes or no နောက်ပြီးတော့ fill in the blank လို့ပုံစံမျိုးအဲ့ဒီအရာမျိုးလေးတွေဆိုလို့ရှိရင်ဒီ quizlet လေးဒီမှာ multiple choice ထည့်လို့ရှိရင်အဖြေလေးတွေကိုမှန်ကန်စွာထည့်ပြီးတော့ပေးထားတယ်။နောက်ပြီးတော့စာသားအရှိ long answer လို့မျိုးပေါ့ကျွန်တော်တို့အရင်ကဆိုလို့ long answer မှာဆိုလို့ရှိရင်လည်းပဲသူဒီလည်းပဲမြန်မာလို့ရပါတယ်။မြန်မာလို့ကတော့ system ထဲမှာ system 4မှာတော့မရှိပါဘူး။ဒါပေမဲ့ကျွန်တော်က browser ပေါ်ကနေတွားတဲ့ခါမှာလက်ခံရရှိတဲ့သူကလည်းပဲဖုန်းမှာမြန်မာသာရတယ်၊ computer မှာမြန်မာသာရတယ်ဆိုလို့ရှိရင်ဒီပို့လိုက်တဲ့လူရဲ့ရိုက်ထားတဲ့ဒီဖုန်းနဲ့ Unicode ဖုန်းဆို Unicode ဖုန်းဇော်ကြီးဇော်ကြီးစကြပြန်အဲ့ဒီဖုန်းနဲ့လက်ခံတဲ့သူဒီမှာကျွန်တော်ကြည့်လို့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အမှတ်ဆိုလို့ရှိရင်ကိုပေးလိုက်တဲ့အဲဒီအဖြေကတိကျသွားမှန်ကန်တာမျိုးပေါ့ပြန်ပြီး review ပြန်လုပ်ရအောင်အခုကျွန်တော်ဒီမှာ quiz 1အတွက်
LMS training တွေ course 1အတွက်ကိုပေးထားတဲ့ခါမှာတချို့အဖြေလေးတွေကကျွန်တော်ပေးတဲ့ခါမှာတချို့ဒီအဖြေမှန်တယ်ဆိုတော့ကျွန်တော်ကအဖြေကဘာပြီးရင်ကောမာဘာပြီးရင်ကောမာအဲ့လိုမျိုးရေးထားတာပေါ့သူကတော့ကောမာမခံမနဲ့ဓာတ်ရိုက်ရေးသွားတယ်ဒါပေမဲ့အဖြေကမှန်တယ်ဒါပေမဲ့ရခိုင်နှုန်းအားဖြင့်ရော့ကျနေတယ်ပေါ့နော်ဒါမျိုးလေးရှိတယ်နောက်ဒီ course 1အတွက်ရခိုင်နှုန်းအားဖြင့်ကျွန်တော် maximum 80ရခိုင်နှုန်းတွေးပါတယ် minimum ကျွန်တော်တို့ခု15ရခိုင်နှုန်းတွေးပါတယ်အဲ့တော့တော်တော်များများမှာ percentage ကတော့90နဲ့ဒီ50နဲ့90ကြားပမာဏသည်တို့တော့3ပုံပုံရင်2ပုံရှိပါတယ်ကျန်တဲ့ဒီ50အောက်ကတော့2ပုံပေါ့နော်အဲ့တော့ဒါလေးကြည့်မယ်အဲ့တော့စာပေးုပ်တစ်ချက်သွားမယ် new phone clinic လေးမယ်အဲ့တော့ဒီမှာ open courses account A1 license အတွက် student တွေဒီ faculty တွေ account တွေရထားပြီးသားလူတွေဒီ phone ကိုတည်ဆောက်လို့ရမယ်အဲ့တော့အပေါ်မှာခေါင်းစဉ်မှာသူကစာသားတိုက်တယ်နိုင်လေးရေးပြไอ้ไดเนี่ยคุณน่ะบลูကျွန်တော်တို့ခုနာမည်ကဘာအတွက်လဲဘာအကြောင်းအရာတခုပေါ့เนาะကိုက estimate လုပ်ချင်တာက office 365တော့ဒီနေရာမှာခေါင်းစဉ်လေးရေးလိုက်တယ်ပြီးလို့ရှိရင်အဲ့ဒါလေးကိုကိုကခုနပုံလေးတွေထည့်ချင်တယ်ပုံလေးထည့်ချင်လို့ရှိရင်အဲ့ပုံလေးတွေထည့်ချင်ညာဘက်မှာပုံထည့်တဲ့နေရာလေးရှိပါတယ်အဲ့တော့ဟို laptop သမားတွေအတွက်အဆင်ပြေတယ်ပေါ့เนาะဖုန်းသမားတွေအတွက်ကြာလို့ရှိရင်လောလောဆယ်ကျွန်တော်ပေးတဲ့ office.abk ညာနေသွားပြီးတော့အဲ့ browser အနေနဲ့ပြင်မယ်ဆိုလို့ရှိရင်ရတာဒီမှာ bing အဲ့တော့ bing ဆိုတော့ဒီ bing ဆိုတဲ့ website ကိုဒီ phone microsoft ကနေပြီးတော့မှဒါလက်ဆွဲယူထားတယ်ဒီ bing website ကနေလည်းရှာလို့ရပါတယ် image ကိုတခါလဲ OneDrive ကနေလည်းကျွန်တော်ယူလို့ရပါ OneDrive ပေါ်မှာတင်ထားတဲ့ပုံလေးတွေရှိသလားရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီက OneDrive ပေါ်မှာယူမယ်ဒါမှမဟုတ်ကိုကကွန်ပျူတာထဲကနေ app load လုပ်မယ် app load လုပ်မယ်ဆိုလို့ရှိရင်ကွန်ပျူတာထဲကနေကျွန်တော် app load ဆိုတာမျိုးလေးကိုနှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်မိမိရဲ့ကွန်ပျူတာမှာဒါပေါက်သေးပေါ်လာမယ်ကွန်ပျူတာရဲ့ explorer ပေါက်လေးအဲ့တော့ဘယ်နေရာနေဘယ်ဖိုင်နေယူမှလဲဒါကြည့်ရပြင်အဲ့တော့နမူနာဆိုလို့ရှိရင်ဒီမှာပေးထားတဲ့ပုံလေးပေါ့နော်ဒါရ background ပုံလေးတစ်ခုယူရမယ်ဒါ png အဲ့တော့ပုံကသူ့ရဲ့မိခွန်းရဲ့ခေါင်းစဉ်ကိုဟိုကိုစားပြုတဲ့ပုံလေးပေါ့အဲဒါလေးရေးပြီးလို့ရှိရင်ပြီးရင်ဒီဇာတ်ကကျတော့စလုံးအရေးတွက်ကသူကအများကြီးမဆန့်ဘူးအဲ့လိုတကြောင်မလို့သူနဲ့သက်ဆိုင်တဲ့အချက်လက်ကို description ရေးချင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးရေးလို့ရမြန်မာလိုရတယ်ကျွန်တော်ဒီမှာမြန်မာလိုမှာကိုကွန်ပျူတာမှာရှိတဲ့မြန်မာဖွန့်အတိုင်းပဲလိုက်တယ်ဟုတ်တော့ဟောအဲ့ဒါပြင်ဒါလေးရေးပြီးသားမယ်အဲ့ဒါဆိုလို့ရှင်ဒါ title အတွက်ပြီးသွားပြီ title နဲ့ပြီးသွားလို့ရှင် add new ဆိုတဲ့နေရာမှာကျွန်တော်တို့ multiple choice တွေအဖြေက5ခုရှိတယ်6ခုရှိတယ်ဟမ်အဲ့ဒီနေရာနေတစ်ခုကိုဖြေတာမျိုး test တွေအဖြေက long answer လိုမျိုးဒီစလုံးအပြင်နာမည်လေးရေးထည့်တာမျိုးပေါ့ပြီးရင် ready တွေ ready ဆိုတာမျိုးကမေးခွန်းမှာမဟုတ်ဘူးဒီမေးခွန်းကိုကြိုက်လားမကြိုက်လားတော့ ready မေးတာလေပြီးလို့ရှင် mother grade လိုမျိုးကျွန်တော်တို့ gunit ပေါ့ဘယ် gunit နဲ့ဆိုင်တဲ့ဟာမျိုးအချိန်နဲ့ဆိုင်တဲ့ဟာမျိုးဒါဒီအဲ့ဒီ gunit ကိုမျိုးကိုမေးချင်တယ်ဆိုရင် date နဲ့မေးလို့ရပါတယ်ဒါ drawing အေးလို့ပြီးလို့ရှင်ဆက်သွားမယ်နော်အခုပထမဆုံး choice ကိုတော့ကျွန်တော်ရေးကြည့်မယ် choice ဆိုလို့ရှင်ပထမတစ်ချက်ဘာမေးမလဲဆိုပါလို့ဒါနမူနာပဲကျွန်တော်အရင်ပြောလိုက်မယ်ပြီးတော့မှတကယ်ဟိုကျွန်တော်တို့လှမ်းပြီးတော့ဒီ group မှာလှမ်းမေးဖို့အတွက်အကျူရဲ့မေးခွန်းလေးလုပ်ပေးထားတဲ့ဟာလေးကိုဆက်ရိုက်မယ်ပေါ့နော်အဲ့တော့ပထမတစ်ချက်အနေနဲ့ဆိုလို့ရှင်ကျွန်တော်ဘာလုပ်မလဲ are you ဟို what is your name sorry ဒါက multiple choice ဖြစ်တဲ့ကြောင့်လို့ are youFEMA ဒီမှာဆိုလို့ရှိရင်ဒါလေးလေးထိုင်မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာမေးခွန်းဒီ RU yes or no နဲ့မေးတဲ့အကြောင်းမလို့ဒီ definitely ပုံစံမျိုးပေါ့နော်ဒါဆိုရင် तू က AI ပါတဲ့အကြောင်းမလို့ तू မှာ yes no maybe तू နဲ့သဆိုင်နေဟုတ်တယ်မဟုတ်ဘူးဒါမျိုးတွေကို तू ကတခါတည်းထည့်လာတော့ကိုကဒါလေးထည့်ချင်တယ်ဆိုလို့ရှိရင် at all ဆိုတာနဲ့ကြံနေတယ် option မှာရွေးစံမလို့တန်းပြီးထည့်ရုံပဲအဲ့တော့သူနဲ့သက်ဆိုင်တဲ့မေးခွန်းကလည်းကျွန်တော်ပုံလေးထည့်လို့ရပါတယ်အဲ့တော့လောလောကျွန်တော်မထည့်တော့ဘူးဒါဒီ choice မေးခွန်းအတွက်အဲ့တော့ choice မေးခွန်းတဲ့မေးခွန်းတစ်ခုချင်းစီအတွက်သူမှရှိတဲ့ဝိသေသနာလေးတွေပေါ့နော် add option ဆိုတော့သူပါဆိုမေးခွန်းမှာမေးခွန်း၄ခုဒီကိုပေးချင်တဲ့ option တွေမှာများလာတယ်ဆိုရင်ထပ်ပြီး add option တွေထပ်ပြီးနှိပ်သွားမယ်ထပ်ပြီးနှိပ်သွားမယ်လိုအပ်လို့ရှင်မလိုတော့ဘူးဆိုလို့ရှင်ကျွန်တော်ဒီမှာပြန်ပြီးတော့မှ delete ပြန်နေတယ်အဲ့တော့ add other option မဖြေချင်ဘူးပေါ့နော် तू ကတခြားသောအဖြေတစ်ခုခုရှိမယ်ဆိုလို့ရှင်အာသာကိုပေးထားတဲ့မေးခွန်းနဲ့မကိုက်ညီဘူးအဖြေနဲ့မကိုက်ညီဘူးအဲဒါဆိုလို့ရှင်အာသာဖြေချင်တာမျိုးဆိုလို့ရှင်မေးခွန်းနဲ့ဆိုင်တဲ့အာသာကိုရွေးပြအောင်ပြီးလို့ရှင်အဖြေဒီမှာကတော့ကျွန်တော်တို့အဖြေက
definitely တိကျတဲ့အဖြေမဟုတ်ဘူးเนาะစာပေးကောက်ယူတာဖြစ်တဲ့ကြောင့်တော့သူမှ point အမှတ်မပါဘူး multiple answer multiple answer လို့ဆိုတာဒီမှာကျကျွန်တော်က definitely ဖြစ်တဲ့ကြောင့်လို့ multiple answer မရွေးထောင်ရွေးထားမှဆိုလဲရတာပေါ့เนาะဩတချို့မေးခွန်းတွေမှာဆိုလို့ရှိရင် multiple answer မေးခွန်းအဖြေသည်တစ်ခုတည်းမကရှိတာမျိုးဆိုလို့ multiple answer ကိုရွေးပြထားပါမယ်ဒါမရွေးထားဘူးဒီမှာတော့နောက်တစ်ခု require ဆိုတာမျိုးဒီမေးခွန်းဖြေကိုဖြေရမယ်အဲ့တော့ဒီမေးခွန်းမဖြေလို့ရှိရင် तू ကလုံးဝ submit လုပ်ခွင့်မပေးဘူးအော် damn လောက်ခွင့်မပေးဘူးအဲ့တော့ require ကိုထည့်ပေးတယ်တချို့မေးခွန်းတွေမှာဆိုလို့ရှိရင်မဖြေ option တွေအပြင်မဖြေလဲရတယ်ပေါ့နော်အခုဒီမှာကျတော့ရှင် require ထည့်ပေးထားဆိုရင်ဒီမေးခွန်းလုံးဝကိုဖြေရမယ်အဲ့တော့ဒါနောက်တစ်ခု try ပြီးလို့ရှိရင် text text မှာကျကျွန်တော်ကထည့်မယ်ခုန word is ဆိုရင်လေ word is နာမည်ရိုက်တယ်မနာမည်ဒီကိုယ့်ရဲ့နာမည်ကအဖြေအရှိကြီးဖြစ်နိုင်တယ်အဲ့တော့ long answer လေးကိုကိုယ်တစ်ပေးဆိုင်နာမည်ဒီလေးပဲမဖြစ်မနေဖြေရမယ် require လို့နောက်တစ်ခုအနေနဲ့ကျွန်တော် add new tries လေးလုပ်ပြီးသွားပြီ test လေးလုပ်ပြီးသွားပြီဆိုရင် rating အဲ့တော့ do you like office 365စသည်အပြင်ဒါနေမူလေးပေါ့နော်အဲ့တော့ office 365ကြိုက်သလား तू က rating ပေးတဲ့လူကကြိုက်ရင်မကြိုက်ဘူးဆိုတာနည်းနည်းလေးစတားတစ်ခုပဲပေးမယ်အကြိုက်ဆုံးဆုံး5ခုစသည်အပြင်အဲ့တော့ကိုကတင်ကြေးထားတတ်မှတ်မဲ့ဟာကဘာနဲ့တတ်မှတ်မလဲဆိုရှင်သူ့မှာ maximum 10ခုစတား10ခုအဲ့တော့ဘာပုံစံနဲ့ပြမလဲစတားမဟုတ်ဘဲနဲ့ number နဲ့ပြမလားနံပါတ်နဲ့ပြမယ်ရတယ်စတားလည်းရတယ်အဲ့တော့ကိုက rating တက်မှတ်တယ်မိကုန်းနောက်တစ်ခုကကျတော့ date date ကကျတော့ရွေးပေးလိုက်မယ် date က date of birth ဒါကနမူနာပေါ့နော်အဲ့တော့ Google Phone လေးလုံနေကြဆိုတော့ဒါကတော့လွယ်ပါတယ်ကျွန်တော်တို့ဒါပေမဲ့ဟိုအကုန်လုံးနဲ့အများနဲ့တက်ဆိုင်နေဖြစ်တဲ့ကြောင့်မလို့ဒီတန်တဲ့ဇာတိမှာလည်းတချို့စိတ်နေတဲ့လူတွေရှိမှာပေါ့နော်အဲ့ဒါလေးဆိုလို့ရှိရင်လည်းဒါလေးဒီလေးပဲဒီလိုမျိုးအဆင့်လေးတွေလောက်ရတယ်ဆိုတာသိသွားပြီပေါ့အဲ့တော့ပြီးလို့ရှိရင်ဒါမိကုန်းရဲ့ survey phone မိကုန်းဒီ quiz phone နဲ့အတူတူပါပဲသူ့မှာဘာမပါတာလဲကွာခြားချက်က quiz ဒီအမှတ်ကိုတက်မှတ်ပေးရတယ် survey ဒီအမှတ်တက်မှတ်စရာမလိုအဲ့တော့ဒီမှာ add new ဆိုတဲ့အထက်မှာကျွန်တော်တို့အောက်မှာ more question type ဆိုတာရှိပါတယ်အဲ့ more question type မှာ ranking ဒါတော့ linked အဲ့တော့ linked ဆိုတာမျိုးကကျွန်တော်ဇယားလေးတွေမှာကိုက detail multiple answer ကိုသူတို့တို့ကျောင်းသားတွေကို assessment တောင်းတဲ့နေရာမျိုးမှာသုံးပါတယ်ဆရာဆရာမတွေကိုပြန်ပြီးတော့assessment down ในနေရာမှာသုံးတယ်အခုဒီမှာဆိုရင်လည်းအဲ့တော့ဒီမှာ statement အကြောင်းအရာချက်လက်က question ကတော့ဟုတ်အဲ့ဒီခါမှာဆိုလို့ရှိရင်ဒါ link up ဒီဘာအတွက်လဲဆိုလို့ရှိရင်ဒီလိုမျိုးကိုက option တွေအချက်လက်တွေများနေ1 2 3 4 5ပေးထားတဲ့အကြောင်းအရာကမေးခွန်းရဲ့စင်ပွားမေးခွန်းဒီတစ်ခုတည်းမကပုံနေတာမျိုးပေါ့အခုဒီမှာကျတော့ကျွန်တော်မှာ office 365ဒီကိုကျောင်းသား like အဲ့ဒီခါမှာ Microsoft 365ကိုကြိုက်ဆိုတဲ့အနေထားမှာကျွန်တော်တို့ကဘာရှိမလဲဆိုတော့ LUDLOOK အောက်လို့ရှိမယ် application လေးတွေ။ဟောစသည်အပြင်နောက်တော့ OneDIV OneDrive ရှိမယ်။ပြီးရင် statement တွေထပ်လို့ဒါလို့ရင် add statement ဆိုတာထည့်မယ်။ OneDrive ပြီးလို့ရှိရင် phone ဒါလေးတွေထည့်မယ်။အဲ့တော့ဒီ sorry အဲ့တော့တစ်ဖက်ကို click ရလို့ရှိရင်ဒီဟာဒီပြီးသွားပြီလို့ယူဆတယ်။ပြီးရင် तू make ကိုမပြီးသေးဘူး edit ပြန်လုပ်ချင်သူ့ဘောပြန် click မယ်။ဒါပြန် click ပြီးတော့မှအခုဒီမှာ out လို့option ထားထည့်အောင်ပါ option မှာကျွန်တော်ကဘာလဲဆိုလို့ရှင်သူ့ကိုကြိုက်တာက agree agree လို့ရိုက်လိုက်တာနဲ့လည်းပြိုင်နေတယ်ဒီ option ဒီမှာလည်းပဲသူဒီလည်းပဲ strongly agree disagree strongly disagree neutral ဆိုပြီးတော့မှဒါလေးတွေပေါ်လာမယ်အဲ့တော့ကိုကတော့ office 365ကိုကြိုက်တယ်ဘယ်ပိုင်းอ่ะလဲ outlook ကိုတော့ကိုကဟိုမေးရအဝင်ထွက်ကအရေးကြီးနေတော့ strongly agree OneDrive က data take တိန်းတာမရှိတဲ့ကြောင့် neutral စာပြရမယ်ဒါမျိုးလေးတွေဖြေနိုင်မှုအတွက်ကျွန်တော် link up ဆိုတဲ့မေးခွန်း question type လေးတွေသုံးပါတယ်အဲ့ဒါလေးတွေကိုကျွန်တော်သုံးတယ်အဲ့တော့နောက်တစ်ခုဒီဒီမှာအောက်မှာ draw down arrow လေးတွေကျွန်တော်နှိပ်လိုက်ဒီနေရာမှာကျွန်တော်အဖြေသတ်မှတ်ပေးစရာမလိုသူကဘယ်ဟာဖြေတဲ့ပုံမှာမူတည်ပြီးတော့အဲ့တော့ find app လို့ရှေ့မှာကျွန်တော်ပြောခဲ့တယ်လို့ပဲကိုကရည်ညွှန်းစရာ find တွေလိုအပ်လာရင် find ကိုတင်ပေးပါဒီကနေ find ကကို reference လို့ပုံစံမျိုးပေါ့နော်အဲ့တော့အောက်က session တွေပါတွေခွဲတာကနောက်ပိုင်းကြာရင်ဆက်ပြောအဲ့တော့ session ခွဲရသည်အခုမေးခွန်းကကျွန်တော်ကမများတဲ့ကြောင့်မေးခွန်း5ခုပြီးပါတယ်မေးခွန်း5ခုပြီးပါလို့ရှိရင်နောက်ထပ်မေးခွန်း10ခု71ဆက်မေးခွန်းပေါင်း30 50များလာလို့ရှိရင် तू က session လေးခွဲပေးမေးခွန်း10ပုတ်ဆိုရင်တစ်ပိုင်းနောက်ထပ်ပုတ်20တစ်ပိုင်းအဲ့လို10ပုတ်10ပုတ်တစ်ပိုင်းလုပ်ပြီးလို့ရှိရင်ဖုန်းသမားကွန်ပျူတာသမား10ပုတ်ပြီးသွားလို့ရှိရင် next ဆိုပြီးတော့ set ဖြေမယ်တကယ်လို့အဲ့10ပုတ်မှာလုံးဝမဖြေရသေးဘူးမဖြေမနေဖြေစရာကြံသေးတယ် require မေးခွန်းကြံရင် तू ကနောက်ထပ်70ပုတ်မြောက်ကိုဆက်မသွားပေးဘူးကျန်သေးတယ်ဒါဒီဇာတ်ပုတ်ကိုပြီးအောင်ဖြည့်ပြီးမှသွားရမယ်ပေါ့နော်ဒါမျိုးလေးတွေမှာကျွန်တော် session ခွဲထားလို့ရပါတယ်မေးခွန်းတွေများရင်အဲ့ဒီမှာနေပြီးတော့ကျွန်တော် session ခွဲတာအဲ့တော့ session ခွဲတာပဲ session နောက်ထပ်က session 2ကျွန်တော်က5ပုတ်နဲ့မေးခွန်း5ပုတ်နဲ့ session တစ်ပိုင်းဖြစ်လိုက်တယ်အဲ့
အဲဆက်ရှင်ခွဲတာအဲ့တော့ဒီမှာဆက်ရှင်မှာဆိုမေးခွန်းတစ်ခုထည့်လိုက်မယ်ဆက်ရှင်2ပေါ့ဆက်ရှင်2မှာဆက်ရှင်2ဆိုပြီးထည့်လိုက်မယ် add new မေးခွန်းထည့်မယ် add new ဆိုပြီးမေးခွန်းထည့်မေးခွန်းကလည်းပဲဒီဆက်ရှင်2မှာ choice အာရွေးလိုက်မယ် to you အဲ့ဘယ်မေးခွန်းနဲ့စားကြအောင်လို့ဟိုထည့်လိုက်တယ်အဲ့တော့ဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီအဲ့တော့မေးခွန်းလေးတွေဒီလိုလေးတွေပြင်ဆင်လို့ပြီးသွားလို့ရှိရင် preview ဆိုတာရှိပါတယ်အပေါ်မှာ preview ဆိုတာလည်းတစ်ချက်နှက်ကြည့်လိုက်မယ် preview ဆိုတာတစ်ချက်နှက်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ require အနည်းအောင်နဲ့ပြထားလို့ရှိရင်ဒါ require မပြည့်မနေအကုန်လုံးကဖြေရဖြေရမယ်ဆိုတဲ့ဟာမျိုးမဖြေဘဲနဲ့ကျွန်တော်အခု5ပုံမြောက်မှာပြီးသွားလို့ရှိရင်နောက်ထပ်6ပုံမြောက်ဟာကိုထပ်မပြောင်းမဖြေသေးရင်သူကလုံးဝကျော်လို့မရအောင်နော်အဲ့လိုမျိုးတမ်းမျိုးပေါ့ဟာဒီဒါကကြံနေသေးတယ်မဖြေသေးတော့ require လောက်ထားတဲ့ကြောင့်မဖြေဖြေရမှာဒါမှဖြေပြီးလို့ရှင်နောက်ထပ်6ပုံမြောက်ကိုဆက်မပြောင်း mobile view အနေနဲ့လည်းကျွန်တော် responsive ဖြစ်တဲ့အတွက်ကြောင့်မို့လို့ mobile view အနေနဲ့လည်းကျွန်တော်ကြည့်လို့ရပါတယ်အဲ့တော့ဒါကမေးခွန်းကိုလှုပ်ဆောင်တဲ့လူကနေပြီးတော့ပြန်ပြီးတော့မှကြည့်တယ် review ပေါ့နော်အဲ့တော့ theme ဆိုတာမျိုးကဒီခုနဒီနောက်ခံလေးတွေကျွန်တော် change ညာကိုနဲ့သက်ဆိုင်တဲ့နောက်ခံလေးတွေဒီမှာရွေးလိုက်တာပေါ့အဲ့ဒါဆိုလို့ရှင်မြင်ကွင်းပဓာသာတော့ဖြစ်တာပေါ့နော်အဲ့ဒီမေးခွန်းပေါ်မှာ mooting ပြီးတော့တင်းဒီတက်ဆိုင်လို့ရှိရင်ရွေးပြတာပေါ့အပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်အောက်မှာရှိတဲ့အပိုင်းလက္ခဏာလေးလည်းလို့ရှိရင် upload image ကိုယ့်ရဲ့ computer ထဲမှာရှိတဲ့ image ကို upload လုပ်မလားပေါ့နော်နောက်ပြီးတော့ color တွေကို customize လုပ်မလားဒါကတော့ stage ကြိုက်ကိုယ့်ရဲ့ requirement အလိုအရပြင်ဆင်လို့ရပါတယ်တင်းကတော့ကျွန်တော်ဒါဆိုတင်းလေးကိုနှိပ်ပြီးလို့ပြင်ဆင်ပြီးသွားပြီလို့ရှိရင်ကျွန်တော်တို့ဒီဘာလုပ်ရမလဲဆိုရှင်ဒီမှာ share ဆိုတာရှိပါတယ်အဲ share ဆိုတာတစ်ချက်နှိပ်အဲ့တော့ဖုန်းကဘာလို့ဖုန်းသူများတွေကိုဖြည့်ဖို့အတွက်ဖြည့်ဖို့ဆိုလို့ရှင်ကျွန်တော် share လုပ်ရအောင် share လုပ်တဲ့အနေအထားမှာမျိုးစုံရှိပါတယ် email နဲ့ပို့မလားအခုလိုမျိုး link လေးနဲ့ပို့မလား QR code ထုတ်ပေးမလားပြီးလို့ရှင် website ဒီမှာနောက်ခံ embedded code နဲ့ထည့်ပေးမလားဒါမျိုးတွေလုပ်လို့ရပါတယ်အခုဒီမှာ share ဆိုတဲ့အနေအထားမှာကျွန်တော် drawdown arrow key လေးမှာဆိုလို့ရှင်ကျွန်တော်တို့ anyone with the link can respond only people in my organization can respond နှစ်ခုပါပဲဒီကျွန်တော် open code set ဆိုတဲ့အကောင့်ရှိတဲ့ဒီယူထားတဲ့လူတွေပေါ့နော်အကောင့်ပိုင်ဆိုင်တဲ့သူတွေဇီဘိုပဲ share မှာလာဒါဆိုလို့ရှိရင်အပြင်မှာရှိနေတဲ့ guest တွေတခြားသောလူတွေဖြေလို့မရအောင်အဲ့တော့ anyone ဆိုလို့ရှိရင်ဒါအကုန်လုံးကိုဖြေလို့ရမယ်ဒီထဲမှာ copy ဆိုတဲ့နေတာဒီ link ကအရေးကြီးတာပေါ့နော်ဒီ link တစ်ခုတည်းမဲ့သူကလစ်ပဲပြီးတော့မှဟိုလုတ်ပေးသွားတာအဲ့တော့ဒီ link ကိုကျွန်တော် copy ယူလိုက်မယ်ယူပြီးလို့ရှိရင်ကျွန်တော်အခုနောက်ထပ်ဒီဘက်tab တစ်ခုကနေပေါ့နော်နောက်တဲ့ new tab တစ်ခုကနေကျွန်တော်ဝင်ကြည့်လိုက်မယ်အဲ့ new tab မှာပဲကျွန်တော်ခုန copy ယူလာတဲ့ဟာလေးကို paste လုပ်ကြည့်လိုက်မယ်အဲ့တော့ဒါဆိုလို့ရှိရင်ကိုဖြည့်ခြင်းနဲ့ဖွန်စီကိုရောက်သွားမယ်ပေါ့နော်ဒါမှဒီ link ကိုလက်ခံရရှိတဲ့လူကအကုန်လုံးကရောက်သွားမယ်အဲ့တော့ဒီ link ကိုကျွန်တော်တို့တွေကလက်ခံရရှိရောက်ခြင်းဒီ link ဒီယူပြီးလို့ရှိရင်မေးမှာဒီကနေ copy ယူသွားလိုက်ပို့ခြင်းတဲ့လူရဲ့မေးစီကိုမလုပ်မလဲဆိုလို့ရှိရင်ဒီ new message ဆိုပြီးတော့မှ message ဘောက်ကနေချပြီးတော့မှစာကိုမှကျေးဇူးပြုပြီးတော့မှခေါင်းစဉ်ပဲခေါင်းစဉ်နဲ့တက်ဆိုင်တဲ့အကြောင်းအရာဒီဥစ္စာကိုဒီ link လေးကိုနှိပ်ပြီးတော့မှဖြည့်ဆို့ပေးကြပါရန်စသည်အပြင်ပေါ့နော် team ဆိုလဲ team ပေါ့အဲ့လိုလေဆိုလို့ရှိရင်ဝင်ကြည့်တဲ့သူကဒါကမေးရတဲ့သူကဒါ link လေးကို click နှိပ်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးပေါ်လာဒါဆိုလို့ရှိရင်ဖုန်းကိုသူဖြည့်မယ် next ပေါ့ဖြေသွားမယ်ဖြေလို့ရပါလို့ရှိရင်အဲဒီဖြေလို့ရလာတဲ့သူကဟိုအဖြေကိုကျွန်တော်တို့တွေကဘယ်ကနေကြည့်ရမလဲဆိုရှင်ဒီကျွန်တော်ဒီဖုန်ကိုတိဆောက်တဲ့သူကဟောဒီ response ကနေပြန်ကြည့်ပြန်အခုတော့ဒီမှာတယောက်မှမဖြေသေးဘူးမဖြေတဲ့ကြောင့်လို့ကျွန်တော်မှ response မှာမပေါ်သေးဘူးပေါ့နော်အဲ့တော့ share ရောတစ်ချက်ပြန်နှိပ်မယ် share မှာဆိုရှင် copy ယူလာမျိုးကတပိုင်းပြီးသွားပြီဒါကအပြင်နေတဲ့လူတွေရော organization ရဲ့လူပဲလားဆိုတာမျိုးယူတာအခုကတော့ anyone ပြီးလို့ရှိရင်သူ့ကိုကျွန်တော်ကလည်း link တူတူပါပဲ link ဒီ copy အခုဒီမှာ embedded QR code ဆိုတာဆိုဒါဒီ QR code လေးကိုကျွန်တော်ကထုတ်လိုက်တယ်။ဒါဒီ automatic သူကထုတ်ပြီးတော့သူ့ဥစ္စာကို download လုပ်ပြီးတော့ကိုယ့်ရဲ့ computer ထဲမှာစေထားလိုက်ပြီးရင်ကိုတို့ကျွန်တော်တို့ဒီအတန်းနေဟုတ်ပြီနော်ကိုယ့်ရဲ့အတန်းထဲမှာတက်ဆိုင်ရာကြောင်းမှာနော်တက်ဆိုင်ရာဒီအဆောက်အဦတစ်ခုမှာဒီ QR code နဲ့ဒါမှမဟုတ်ညဝေတာမျိုးတွေပြီးလို့ရှိရင်သူတို့တွေကိုဖြည့်အောင်ဝေတာမျိုးတွေဒီနိုင်ထုတ်ပြီးတော့မှအဲ့ဒါဆိုလို့ရှိရင်ကျောင်းသားတွေကဒီ QR code ကိုမြင်တော့လေဒီ QR code ကိုစကန်ဖက်ပြီးတော့မှဟိုသူတို့ဒီဖုန်းကိုဝင်ပြီးဖြည့်လို့ရမယ်အဲ့တော့ embedded ကတော့ကျွန်တော်မသုံးပါဘူးမသုံးပါဘူးဆိုတော့ကတာမန် end user တွေတော့မသုံးဘူးเนาะကျွန်တော်တို့ဒီ website တွေမှာတည်ထောင်ပြီးလို့ရှိရင် website နဲ့ပတ်သက်တဲ့သတင်းအချက်လက်တွေကိုကောက်ယူလို့ဆိုရင်ဒီ phone လေးကဒီ embedded ကဘက်ကန်နေနဲ့ကျွန်တော်တို့ကုတ်မှာဆွဲထည့်မှာပေါ့เนาะ website administrator ကနေပြီးတော့မှအဲ့ဒါဒီ email နဲ့ပို့ခြင်းတော့အခုじゃကျွန်တော်က email ဒီ browser နဲ့သုံးတာဖြစ်တဲ့ကြောင့်မလို့ copy ပဲယူပြီးတော့မှဒ
ီ outlook ကိုသွားပြီးတော့မှကျွန်တော်ဘာလို့မလဲ page လို့ပြီးတော့ပို့ဒီ email ကိုနှိမ့်လိုက်တယ်ဆိုလို့ရှိရင် Microsoft ရဲ့ outlook application ပေါ့နော်ကျွန်တော်တို့ computer ထဲမှာ outlook desktop application လေးတင်ထားမှာဆိုလို့ရှိရင်အဲ့ဒီ application ထဲမှာဝင်ပြီးတော့မှပို့တယ်အဲ့တော့ outlook application လေးပဲရှေ့ set လာမယ့်ခါမှာအသုံးတည့်တဲ့ကြောင်မို့ outlook application ကိုနောက်တစ်ပိုင်းကျမှ desktop application ပေါ့နော်အဲ outlook client လေးအဲ့ဒါလေးဆက်ပြောမယ်နောက်တစ်ခုကဒီမှာ share as a template get link to duplicate အဲ့တော့ဒီမှာ get link to duplicate ကိုပါဆိုဟိုကိုကဒီ template တစ်ခုကိုတခြားသူကိုဟိုကောင်းလို့မလို့ဒီပုံစံတိုင်းလေးတိုင်းပဲဖုန်းတစ်ခုကို duplicate လုပ်ချင်တယ်ဆိုလို့ရှိရင်ဒီ get link to duplicate ကိုနှိပ်ပြီးတော့ယူတာပေါ့ဒီဥစ္စာလေး copy ယူပြီးတော့မှတစ်ဖက်လူကို anyone can link ပေးတယ်ကိုမပေးဘူးဆိုလို့ရှိရင်လည်းကျွန်တော်ဒါcan remove link ပေါ့ remove link လုပ်လိုက်ကိုရဒီဖုန်းကိုဘာမလို့အဲ့တော့တတိပြုစေချင်တာကတော့ကျွန်တော်တို့ကွန်ပျူတာအကင်ဒီပဲဖြစ်စေဖုန်းကင်ဒီပဲဖြစ်စေတက်ဆိုင်ရာချက်လက်တွေက one click ဆိုတဲ့တစ်ချက်လက်လေးနဲ့ပုံစံအမျိုးမျိုးပြောင်းသွားနိုင်ပါတယ်အဲ့တော့တို့တချို့အကြောင်းအရာလေးတွေကတော့ဟိုတခြားလေးပြန်ဖက်ပြီးတော့မှလုပ်ပြီးပေါ့နော်ဒါပေမဲ့ဒီမှာကတော့စမ်းသက်တာမျိုးဆိုတဲ့အနေအထားလို့ကစမ်းသက်လို့ရပါတယ်နောက် share to collaborate share to collaborate ဆိုတာကကိုယ်တစ်ခုကျွန်တော်ပြင်ဆင်လိုက်တဲ့ဒီဖုန်းလေးကိုဟိုဘာလုပ်ပါမလဲဆိုလို့ရှိရင်ကျန်တဲ့သူကအတူတူ collaboration အတူတူပြင်ဆင်ကြမယ်ပေါ့အဲ့ဒါသူဒီလေးပဲဘာလုပ်လို့ရမလဲဆိုရင်ဒီက link ကိုကလစ်နှိပ်လိုက်တဲ့နေရာနေတဲ့ view လဲ view လို့ရမယ် edit လဲ edit လုပ်လို့ရမယ်အဲ့တော့ဒီမှာဆိုလို့ရှိရင်အပေါ် drawdown arrow key လေးမှာကျွန်တော်တို့ခု user တွေကိုဘာလုပ်ခွင့်ပေးမလဲကိုယ့်ရဲ့ organization ထဲမှာရှိတဲ့လူပဲတော်တော်များများဒါအတူတကွာလုပ်သွားတယ်ကိုယ့်ရဲ့ organization ထဲကလူတဲ့လူကိုပဲကျွန်တော်တို့ဘာလုပ်တော့မလဲ edit လုပ်မယ် copy ယူပြီးတော့မှသူ့စီကိုဟိုပေးလိုက်မယ်ဆိုလို့ရှိရင်သူနဲ့ကျွန်တော်နဲ့စကြပြန်2ယောက်3ယောက်အဲ့လိုမျိုးဒီဖုန်းလေးကိုအတူတကွာမေးခွန်းတွေကိုအတင်းအစုဝေးရဒီထဲမှာဆွဲပြီးထည့်တာပေါ့နော်ကျွန်တော်လည်းမေးခွန်းတစ်ခု idea ပေါ်လာလို့ထည့်လိုက်မယ်သူလည်းမေးခွန်းတစ်ခု idea ပေါ်လာလို့ထည့်လိုက်မယ်ဒါမှလေးတွေမှာဆိုရင်လှုပ်ဆောင်လို့ရပါတယ်ဒါ share ဆိုတဲ့အပိုင်းမှာအခုလောကျေတော့ remove link လုပ်လိုက်မယ်အဲ့တော့ကိုတီးကြားတယောက်ထဲကနေပြီးတော့မှဒီ link လေးကို click နေလဲလို့ရှင်ရအဲ့တော့ဒါဆိုရင် share ဘိုင်းမှာဒါရောက်ပါမယ်ဟုတ်ပြီအဲ့ဒါဆိုရင်အဲ့ဒါနဲ့တင်မပြည့်စုံသေးပါဘူး share ရဒီဘက်ဟိုအဆက်3ယောက်လေးက setting ဆိုတာမျိုးရှိပါတယ် setting မှာကျွန်တော်တွေပြင်ဆင်တော့မယ် permission ပေးတော့မယ်အခုနာပြောတဲ့ share မှာပါပြီးသားပေါ့လူတိုင်းဟို respond လုပ်မယ်။နောက်ပြီးတော့ရှင်အဲ့တော့အခုအကုန်လုံးပုံအဲ့တော့ဒီနေရာမှာ asset response လို့တော့အမှန်ကြီးချစ်ပေးထားပါမယ်။ဘာလို့လဲဆိုလို့ရှင်ကိုကသူတယောက်တယောက်ဖြည့်တယ်ဆိုလို့ရှင်အဲ့ဖြည့်တဲ့လူကဟိုတိပူပါတော့နော်။ဒီမှာကျွန်တော်တို့အချိန်သတ်မှတ်မယ်။ចောင်းသားចောင်းသူကိုဟိုလောက်ချင်ဖို့အတွက်ဒီဗာလဲသတ်မှတ်ဖို့အချိန်ပေးချင်တယ်ဆိုလို့ရှင် start date ဘယ်ရက်ကနေစပြီးတော့ end date ဘယ်အထိပဲဒီ phone ကအကျုံးဝင်တယ်။မင်းတို့ announce တယ်ပေါ့နော်။ကိုယ်ကလည်းပဲဒီဖုန်းကို share လုပ်ပြီးတော့ copy ယူပြီးတော့တစ်ဖက်ကိုမေးပို့လိုက်တယ်ဆိုလို့ရှင်လည်းပဲဘာဖြစ်ရမလဲဆိုလို့ရှင်ပြင်ညာပြီးပေါ့ဒီဟာကចောင်းသားဒီဘာသာရက်ဘယ်ဟာနဲ့ဆိုင်နေဟာမေးခွန်းနေဒီမှာဖြေပါဒီဥစ္စာဒီဘယ်ရက်ကနေပြီးတော့ဘယ်ရက်ထိပဲအကျုံးဝင်နေအဲ့ဒီနောက်ပိုင်းဆိုလက်မခံပါဒါမျိုးတွေနေကျွန်တော်တို့ဖုန်းကပိတ်သွားတယ်ပေါ့နော်အဲ့လားလေးဒီမှာကိုက date သတ်မှတ်ပြီးမယ်ဆိုလို့ရှင်ရတယ်ဒါ date သတ်မှတ်ပြီးတာပေါ့နော်သဘောတရားလေးပေါ့ပြီးလို့ရှင်ဘာရမလဲဆိုလို့ရှင် progress bar လေးကိုသူတို့ပြပေးမယ်ဆိုတော့ date ကတပြေးပြေးနဲ့ကက်လာပြီဆိုလို့ရှိရင်ဒါပြပြီးမယ်။နောက်ပြီးတော့ customize thank you message customize thank you message ဆိုတာကအခုကျွန်တော်တို့ဖြည့်ပြီးသွားတဲ့လူကမေးခွန်းအကုန်လုံးပြီးလို့ဖြည့်ပြီးသွားလို့ရှိရင်ကျေးဇူးတင်ပါတယ်ဟုတ်လားဒါမျိုးမြန်မာလိုအင်္ဂလိပ်လိုစသဖြင့်ဒီမေးခွန်းကိုအချိန်ပေးဖြည့်ကြရအတွက်ကျေးဇူးတင်ပါတယ်ဒါမျိုးလေးတွေရေးမယ်ဆိုလို့ရှိရင်ရတယ်ဒီအောက်က notification မှာကျွန်တော်လိုရင်ထည့်မလိုလို့ရှင်မထည့်လူတွေများလာတယ်ပေါ့နော်လူတွေများကြတော့မထည့်တာကောင်းပါနဲ့ဒါဆိုတယောက်ကဖြည့်တိုင်းကိုယ့်စီကိုမေးပို့တတောင်တောင်နဲ့မေးပို့နေမှာပေါ့နော်နောက်တယောက်ကဖြည့်တိုင်းဒီဥစ္စာကိုရဲ့ဒီဥစ္စာမေးစီကိုအောက်လို့ထဲကိုမေးရရောက်နေအဲ့တော့ဒါလည်းတော့ကျွန်တော်မထည့်ဘူးတက်ဆိုင်ရာဖုန်းစီကိုပဲတွားကြည့်ပြီးတော့မှဘာလို့မလဲဆိုရင်ထည့်ဟိုမြင်ရမယ်ပေါ့နော်အဲ့တော့ဒီအချက်လက်လေးလို့ရမယ်တကယ်လို့ anyone မဟုတ်ဖဲနဲ့ကျွန်တော်ကဟို only ဆိုတဲ့ဟာမျိုးဆိုလို့ရှိရင်ရွေးလိုက်မယ်ဆိုလို့ရှိရင် record name one reason ပါတယ်ဒီနေရာမှာကြွားချက်ဘာဖြစ်သွားလဲဆိုလို့ရှိရင်တက်ဆိုင်ရာအပြင်ကလူမီးသူမဆိုးဖြည့်ဆိုလို့ရှိရင် तू ကကြတော့စိတ်ကြိုက်ဖြည့်လို့ရဆိုတော့တစ်ချိန်ဖြည့်တယ်ဖြည့်ပြီးဆိုတော့ပြီးသွားတယ်ဒါပေမဲ့မကျင့်တတ်ဘူးဟိုနောက်တစ်ချိန်ထပ်ဖြည့်မယ်အဲ့လိုမျိုးတွေကအကောင့်ပေါ့နော်ကျွန်တော် service ဆိုတာမျိုးကအရေအတွက် bot ကိုယူတာပေါ့နော်အဲ့ရဲ့သဘောတရားနေထားမျိုးဆိုလို့ရှိရင်စိတ်ကြိုက်ဖြည့်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ organization တွေကလူတွေပဲဆိုလို့ရှိရင်ကျွန်တော် record လုပ်လို့ရတယ် तू အဲ့ဒီလူကစာမွေးဖြည့်ရင်ကျောင်းသားကစာမွေးဖြည့်ရင်တစ်ချိန်ဖြည့်ပြီးသားနဲ့နောက်တစ်ချိန်ဖြည့်လို့မရတော့ဒီမှာအဲ့တော့ one respond person ဆိုတဲ့ဟာလေးကိုမှတ်ထားပါမယ်ဒီကျောင်းသားဒီပထမတစ်ချိန်ဖြည့်သွားတယ်မှန်မှန်နောက်တစ်ချိန်သူဖြည့်ခွင့်မရှိတော့အဲ့ဒီအရလေးကတော့အရေးကြီးပါတယ်။အဲ့တော့ဒီ chef fee ဆိုတာမျိုးလေးကကျွန်တော်တို့ခုဒီဘက်မှာ chef fee ပါဆန်။အဲ့တော့ date chef fee question ဒီမှာကျကျွန်တော်က chef fee question မှာကျွန်တော် date ကိုရွေးရတဲ့ကြောင့်လို့ chef fee question မရှိဘူး။အဲ့တော့ chef fee question မျိုးကတော့ကျတော့ multiple choice ဆိုပါစီ form မှာပေါ့ quiz မှာပေါ့နော် quiz မှာကျတော့လိုပါတယ်။ဆိုပါဆိုចောင်းသားတွေကိုကျွန်တော်က
ဒီလက်ရှိ face to face မှာသင်နေရင်းနဲ့ဟိုတို့ကိုကွန်ပျူတာတွေနဲ့ဖြေကြဆိုပို့လိုက်တဲ့ခါမှာကျောင်းသားတွေဒီတယောက်နဲ့တယောက်ကမေးခွန်းတွေလက်ခံရရှိမှုချင်းမတူဘဲနဲ့ randomly ဆယ်ဖို့ရှိရင်ဆယ်ဖို့လုံးက random တယောက်ကတစ်မျိုးနောက်တယောက်ကတစ်မျိုးရတယ်ဒီဆိုအဲ့လိုပုံစံမျိုးတော့ shuffle question ဆိုတာရှိပါတယ်အဲ့ဒါလေးကိုရွေးပြီးလို့ရပါဒါမျိုးအကုန်လုံးလုံးဆောင်လို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘာဒီပိုင်းရတွေကတော့ကျွန်တော်တို့ဟိုမလုပ်တော့ဘူးfeedback ဆိုတာက Microsoft ကြီးကိုကိုကဖုန်းနဲ့ပတ်သက်ပြီးအကြံဉာဏ်ပေးခြင်းလှမ်းပြီးတော့မှ feedback လှမ်းပေးတာပေါ့နော်ဒါတွေအတွက်သာကျွန်တော်တို့သုံးတာပါလေအဲ့တော့ဒါသူ setting မှာလည်းပြင်ရမယ်ဖုန်းပြီးသူ share ဆိုတာနဲ့ copy ယူပြီးတာနဲ့ကျွန်တော်ဘာသွားမလဲဆိုတော့ mail ရနေပြီးတော့မှ dial ရိုက်လှမ်းပြီးတော့အဲ့လိုမဟုတ်ဖဲနဲ့ကျွန်တော်ကဘယ်စီတစ်ဆင့်ကူးမလဲဆိုရှင်နောက်တစ်ဆင့်ဟို OneNote လိုမျိုးပြီးလို့ရှင်ဒီဘက် Microsoft Teams လိုမျိုးအခုကျွန်တော်တို့ team မှာ Megan Quest ဆရာရန်ဆွန်ညောကျွန်တော်ပေးထားတယ်ပေါ့နော်အဲ့ဒီပေးထားတဲ့ course လေးတွေဖြေရတယ်ကြည့်ကြတဲ့ခါမှာအဲ့ဒီလိုမျိုး link လေးလှမ်းပေးတာမဟုတ်ဘူးပေးမယ်ဆိုလို့ရပါတယ်ဒါဆို Microsoft phone အဲ့တော့ course မှာကျတော့ quad charger LED အဲ့တော့ဒါလေးဒီ auto save ပါတယ် auto save တော့ဒီမှာ save တဲ့ ED ပါတယ်နော်တို့ save အဲ့တော့ phone တစ်ချက်ပြန်သွားလိုက်မယ် phone တစ်ချက်ပြန်သွားချင်းဒီမှာမေးခွန်းလေးတစ်ချက်ပြီးသွားတယ်ကိုဖန်တီးတာတွေများနေပြီဆိုလို့ရှိရင်သူ့အပေါ်ဆုံးကအဆက်လေး၃ပြောက်ရှိတယ် copy ယူမလားဒီဥစ္စာကိုကြိုက်လို့နောက်ထပ် copy တစ်ခုပွားတယ်ပေါ့နော်ကျွန်တော် document copy ပွားလို့ copy ယူပြီးတော့အဲ့ဒီ phone ထဲမှာ save ကြိုက်ပြင်ဆင်မယ်ပေါ့နော်ဒါမှမဟုတ်ရင်move လုပ်မလား move ကတော့ကျွန်တော်ဒီကျမ်းမှာထားတာကောင်းပါလေအဲ delete လုပ်မလားဒါပြီးသွားပြီမဆိုင်တော့ဘူးဆိုတော့ delete လုပ်မယ်ပေါ့နော်အခုဒီမှာကျွန်တော်တို့ဒီဘက်မှာရှိတဲ့ဟာကိုကျွန်တော်က quiz လေးဖြစ်ကြအောင်ဒါလေးတစ်ချက်နဲ့ကြည့်လိုက်မယ်အဲ့တော့ quiz မှာဆိုလို့ရှိရင်ဒီဟာလေးတွေကိုကျွန်တော်လည်းတပုတ်တစ်မှတ်ဒီစာသား test နဲ့ဖြေရတဲ့ဟာနှစ်ပုတ်ပါတယ်အဲ့ဒါကိုကျွန်တော်နှစ်မှတ်ပေါ့နော်အဲ့လိုမျိုးလေးဆိုလို့ရှိရင် response ကိုတစ်ချက်ကြည့်လိုက်မယ်ဒါကကျွန်တော်ဖန်တီးထားတဲ့အကြောင်းလို့response ကိုကျွန်တော်ပဲကြည့်လို့ရမှာဖြေတဲ့သူတွေကြည့်လို့မရအောင်အဲ့တော့တယောက်ချင်းဒီမှာအခု response 148 average ကိုဖြေတဲ့အခါမှာအကုန်လုံးပေါင်းပြီးမှန်တဲ့ average ပမာဏ 9.6 ဒါဟိုရလက်ကောင်းတယ်ဗျနော်အတိတ်ကတော့ကျွန်တော် expiry date ဒီမပေးထားဘူးဟောနော်ပြီးလို့ရှိရင်သူ့ကိုကျွန်တော် open in excel ဆိုတာဒါလေးကို click နှိပ်တာနဲ့ဘာရမလဲဆိုရှင် excel ဖိုင်ကြီးနဲ့သူတစ်ခုချင်းစီတယောက်ချင်းစီရဲ့အဖြေတွေကိုကြည့်လို့ရတယ်ကျွန်တော်ကအခုဟို anyone ဖြစ်တဲ့အကြောင်းမလို့ account တွေကိုထိန်းချုပ်ထားတာကရရှိလာတဲ့အကောင့်တစ်ခုကိုကျွန်တော်ကအတည်ယူအောင်ပါနော်ဆိုပါဆိုအဲ့ဒီအကောင့်တစ်ခုထဲနဲ့ဟိုစိတ်ကြိုက်ဖြေနေတယ်ဆိုလို့ရှိရင်အဲ့ဒီဟာကျွန်တော်ကအဲ့ဒီဟာဟိုအကောင့်ကိုတော်တော် maximum ပဲထားပါတော့ဒါအချိန်ပေါ်မူတည်ပြီးတော့ပထမအဦးဆုံးအချိန်ကိုဖြေတဲ့အချိန်လဲပါတယ်ပထမအဦးဆုံးအချိန်ဖြေတဲ့လူကိုပဲအချိန်ကြီးကိုပဲကျွန်တော်ကအတည်ယူမယ်ပေါ့နော်အဲ့ဒါဒါကကျတော့ anyone ဖြစ်နေလို့ guest တွေလည်းပါတယ်ကြောင့်မလို့ organization ထဲမှာဆိုရှင်ကိစ္စမရှိဘူးဟိုလာတဲ့သူကတယောက်ပဲဖြေရမယ် one response per sense ဆိုပြီးတော့ထည့်ထားတာကြောင့်အခု post code post code ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ် post code မှာကြလို့ရှိရင်လေယောက်ချင်းစီရဲ့ကြောင့်အကုန်လုံးရဲ့ဒီ respondent တွေတခုချင်းစီပေါ်လာအဲ့ဒါကိုတယောက်ချင်းစီမှာကျွန်တော် review ပြန်ကြည့်လို့ရတယ်ဟိုကျွန်တော် 15,000 ခိုင်လုံးအဲ့ကြောင့်ဒီမှာဒါအနည်းဆုံးပေါ့နော် maximum ကျွန်တော်တွေ့တာ 80,000 ခိုင်လုံးမှာကျွန်တော်တို့ဟိုတွေ့ပါတယ်အဲ့ဒါကဘာနေရာမှာကွာခြားသွားလဲဆိုလို့ရှိရင်အမှတ်က14မှတ်အများဆုံးပေါ့နော်14မှတ်အများဆုံးအဲ့တော့ percentage အပြင် 80 ကျော်အဲ့တော့ဒီမှာပေးထားတာ20ပါပေါ့နော်အဲ့ဒီຢာတွေဒီမှာရရှိရတဲ့အမှတ်တွေကိုတယောက်ချင်းဒီမှာကျွန်တော် review ပြန်ကြည့်လို့ရတယ်အဲ့ဒါ review ကိုပြောပြတာပါပြီးလို့ရှိရင် review answer review answer ဒီဘာလဲဆိုလို့ရှိရင်တယောက်ချင်းစီရဲ့ answer တွေကိုကျွန်တော်တို့ကြည့်တာပါဆရာမကဒီ multiple choice mode ဖဲနဲ့ဥပမာ text လို့ပုံစံမျိုးမှာပါတယ်အခုကျွန်တော်ဒီမှာ text တွေမေးထားပြီးနှစ်ပုံလားမသိဘူးပါဘာလဲအဲ့ဒါကြလို့ရှင်ကိုပေးထားတဲ့ character စလုံးအရေးအတွက်နဲ့ဖြေဆိုတဲ့သူတွေကအဖြေကတော့ optionally အဖြစ်ရေဘူးရမှန်ကန်တယ်ဒါပေမဲ့စလုံးအရေးအတွက်ကလွဲချော်နေတဲ့ကြောင့်မလို့သူဒီအမှားအနေနဲ့ယူဆလို့ရှင်ကိုကသူ့ကိုပြင်ဆင်လို့ရတယ်ဟောဒီဥစ္စာက तू ဒီမှာဆိုလို့ရှင်ကျွန်တော်တို့အခုစာသားလေးတစ်ချက်လိုက်ရှာပါမယ်နော်အဒီမှာဆိုလို့ရှိရင်ကျွန်တော်ကအခုစဉ်းစားလိုက်တဲ့အခါမှာဒီဥစ္စာကဒါကကျွန်တော်နှစ်မှတ်ပေးလိုက်မယ်ဒါမျိုးပေးလို့ရတယ်ဒါကဟိုအဖြေကနီးစပ်သွားမှန်ကန်တယ်ဆိုလို့ရှိရင်ပေါ့နော်မှန်ကန်တယ်ဆိုတော့ကိုယ်ဆရာမ review လုပ်ပြီးတယောက်ချင်းဒီမှာကျွန်တော်တို့ဒီပါလို့လဲဆိုရင်ပေးလို့ရပါတယ်အဲ့တော့ပေးလို့ရဆိုရင်အမှန်က percentage နဲ့ပြောင်းသွားမယ်ပေါ့ဒါလေးတွေကိုကျွန်တော်ကရရှိရတယ်အဲ့တော့ဒါက review ကြည့်တာမှာအဲ့တော့ဒါဒီဖုန်းဒီအဲ့လို review ကြည့်ပြီးလို့ရှင်ကိုစီမှာရရှိလာတဲ့မေးဟာ copy link ကိုတခြားလူတွေကိုညီမျိုးစုံနဲ့ဒီရဟာလေးကို copy ယူယူပြီးတော့ကျွန်တော်တို့ဘာသွားပို့မလဲဆိုလို့ရှင်တစ်ဖက်ကိုပြန်ပြီးတော့မှပို့ဟုတ်ပြီနော်အဲမေးနဲ့ပို့လို့ရတယ်လို့ဘာလို့လဲရတယ်လို့ရှင်အဲဒီ copy ယူပြီးတော့ Facebook မှာအဲចောင်းသားတွေကိုတောင်းခံနေကြလို့ရှင်အတော်များများပေါ်ပူလာဖြစ်တာက Facebook ကပေါ်ပူလာဖြစ်တော့
Facebook ကိုလူသုံးများတော့ Facebook ဒီလှမ်းပို့တာမျိုး Messenger ဒီပို့တာမျိုး Diamond League တွေနဲ့ကျွန်တော်ပို့ပါတယ်အခု Microsoft Team မှာကျွန်တော်ပို့ထားလို့မျိုးပေါ့အဲ့တော့ Microsoft Phone ရဲ့ဥစ္စာအဲ့တော့ Microsoft Phone မှာကျွန်တော်တို့ခုက Quiz ဒါလေးတွေက Respondent ကိုပြည့်စုံလို့ရှိရင် Quiz ကိုသုံးမယ် Quiz မှာကွာခြားမှုကတခြားနဲ့မတူပါဘူးအတူတူပါပဲကွာခြားမှုဒီဘာပဲကွာသွားလဲဆိုရင်မေးခွန်းမှာအမှတ်လေးထည့်ရတာပဲကွာသွားတာပါအဲ့တော့ဒါနမူနာပြောလိုက်အောင်1 + 1ဒါအတူဘယ်လောက်လဲစသဖြင့် option မှာဆိုလို့ရှိရင်3 2အဖြေလေးမှာဒီမှာဆိုလို့ရှိရင်အဖြေမှာကျတော့ကျွန်တော်တို့ကဒီမှာရွေးပြထားအဖြေမှန်ကဟိုကဘာလဲအဖြေမှန်လေးတစ်ခုကို click ထားအဲ့ဒါဆိုဒီအဖြေမှန်ဒီဖြေမှန်ပြီးလို့ရှိရင်ဒီမှာမေးခွန်းဒီဘယ်နှမှတ်လဲနှမှတ်အဖြေမှန်လို့ရှိရင်မနှမှတ်အဲ့မေးခွန်းမဖြစ်မနေဖြေရမယ်ဆိုရင်ဒါတစ်ချက်နေလို့ရှိရင်အဲ့တော့ဒီမှာပေါ်နေမယ်ဒါလို့နှမှတ်အဖြေမှန်ကသူ့စီမှာတော့မပေါ်ဘူးပေါ့နော်သူကဘာဒီနှစ်ခုတည်းကဘယ်ရလဲရွေးရမယ်မှားပြီဖြေရမယ်ဆိုလို့ရှိရင်တော့အမှတ်မရဘူး။မှန်အောင်ဖြေမယ်ဆိုရှင်တစ်ခါမှရ။ဟုတ်ပြီနော်။ဒါဒီ Microsoft Phone နဲ့ရမှာပေါ့နော်။ဟို Microsoft Phone ကနေရမယ်။ဟုတ်။အဲ့တော့ကျွန်တော်ဒီရပြီးလို့ရှိရင် Microsoft Phone ကနေကျွန်တော်စာပေတစ်ခုအတွက်ကိုလုတ်ပြီးတော့မှလှမ်းပို့ပေးမယ်ပေါ့နော်။အဲ့ဒီ Phone တော့ကိုစာပေလေးထပ်ပို့ပေးမယ်ကင်းနေမှာ။အဲ့တော့နောက်တစ်ခုဒီ Phone ပြီးလို့ရှိရင်ဘယ်ဆက်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ OneNote ကိုသွားမယ်။ဟုတ်နော်။ OneNote မှာလည်းပဲဒီတစ်ပတ်အတွက်အခုOneNote အတွက်ကိုပါပေးလိုက်မယ်ဆိုလို့ရှင်ပြောပြီးလို့ရှင်ဒီတစ်ပတ်အတွင်းမှာ OneNote အတွက်လှုပ်ဆောင်ချက်လေးတွေလုပ်ပြီးလို့ရှင်ကျွန်တော်ဒီကိုမေးပို့ပေးပါဟုတ်ပါနော်ကျွန်တော်ဒီကိုမေးပို့ပေးပါ OneNote မှာအဲ့တော့ကျွန်တော် Outlook မှာ group လေးတွေလုပ်ပေးထားပါတယ် group လေးတွေဆိုတာဆိုင်ကျွန်တော်တို့ Office 365ရဲ့ LMS trainee group ဆိုပြီးတော့မှကျွန်တော်လုပ်ပေးထားတယ်အဲ့တော့မေးပို့မယ်ဆိုလို့ရှင်အဲ့ဒီမှာလုပ်ပြီးပါနောက်ဟိုတည်းမနေ့ကပြောခဲ့တဲ့ group လေးတွေပေါ့နော် Open Courses ဆိုတဲ့ account ရှိနေတဲ့member အဖွဲ့ဝင်တွေဒီမှာကျွန်တော်ဒီ active ဖြစ်နေတဲ့ group လေးတွေကိုကျွန်တော်ကြည့်ချင်လို့ပါအဲ့ဒါလေးတွေမှာ group လေးတွေအများကြီးဖွဲ့စရာမလိုဘူးလူကျွန်တော်လည်းပါပါတော့ group ဖွဲ့တဲ့ခါမှာအဲဆိုကျွန်တော်ပါမှကျွန်တော်လည်းကြည့်ကြရမှာအခုဒီမှာဆိုလို့ရှိရင်1 2 3 1 2 3ပဲရှိတယ်တချို့ကရှိမှာပေါ့နော်အောက်မှာအဲရှိတယ်အဲ့တော့တချို့ဟာလေးတွေကိုကျွန်တော်ဒီမှာကျွန်တော်နာမည်ကျွန်တော်ရဲ့ nine1thon@opencourses.edu.mm ဆိုတဲ့ဟာလေးအကောင့်နေလေးပါတဲ့ကျွန်တော် member အဖြစ်ပါတယ်ပေါ့နော်အဲ့ဒါလေးကိုပါထည့်ပြီးတော့မှလှမ်းပြီးတော့မှ group လေးဖွဲ့ပေးထားပါဒါမှကျွန်တော်ကြည့်မယ်ဒီ group ထဲမှာဖွဲ့ထားတဲ့အနေအထားမျိုးကိုပြီးလို့ရှိရင်တော့ဒီဟာကိုနောက်ပိုင်းကျွန်တော်နောက်တစ်ပတ်ကြော်ကြလို့ရှိရင်မလိုအပ်တော့ဘူးဆိုရင်ဖြတ်ပြီးပဲပေါ့နော်ဒါလေးတွေကို group လုပ်ပေးထားပါပြီးရင်ဒီမှာအခုကျွန်တော် open lms trainee group ဆိုပြီးတော့မှဒါကဘယ်ပေါ်အခြေခံပြီးတော့လုပ်ပေးထားလဲဆိုလို့ရှိရင် lms trainee group ဒီဟာအကြီးပေါ့နော် lms trainee groupတော့164 man မှာတကယ်တကယ်ရှိတာက meeting time က200ကျော်တက်တယ်ဒါပေမဲ့ကျွန်တော်ကဘယ်ပေါ်မူတည်လိုက်တယ်လဲဆိုလို့ရှိရင် quiz အနေထားပေါ်မူတည်လိုက်တယ် quiz မှာတချို့ကကြဒီ email ကိုအသုံးပြုနေတဲ့ mail ကိုရိုက်ထည့်ပေးပါဆိုတဲ့အနေထားမှာတချို့ကကြတော့အသုံးပြုတဲ့ mail ဟိုရိုက်တဲ့ခါမှာ mail ရွယ်မဟုတ်ဘဲနဲ့တခြား mail နှစ်ခုထည့်နေရမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထည့်တော့ပေးထားပါတယ်အဲတကယ်တကယ်အခုဒီ team ထဲမှာကိုဝင်ပြီးတော့တက်တဲ့ account ရဲ့ဟာအကောင့်နိမ့်လေးကိုပေါ့နော်ထည့်ပြီးဖြည့်ပြီးပါဆိုပြီးအဲ့ဒီဖုန်းအဖြည့်တဲ့ဟာရဲ့ reset ကိုယူပြီးကျွန်တော်ကဒီမှာ group လုပ်လိုက်တယ် group လုပ်တဲ့ခါကျတော့ရှင်164 member ဖြစ်နေတကယ်လို့ဒီ LMS training group ကိုဟိုဟာမဖြစ်ဘူးမရဘူးဆိုလို့ရှင်မဝင်မှုဒီထဲမှာ group ထဲမှာ member ဖြစ်နေနေမပါဘူးဆိုရင်ကျွန်တော်ကိုဒီ message ကနေပြီးတော့မှဘာလေးလဲဆိုရှင်းရှင်းလေးလေးဖြစ်အောင်လို့ပေါ့နော်အဲ LMS training group ထဲမှာမရောက်သေးတဲ့အကြောင်းမလို့ဒီပါလေကိုယ့်ရဲ့အကောင့်နိမ့်လေးကိုသေချာလေးမှန်မှန်ကန်ကန်လေးထည့်ပြီးတော့မှရိုက်ပို့ပြီးပါအဲ့ဆိုကျွန်တော်ဒီထဲမှာ add member ထဲမှာထည့်ပြီးမယ်နောက်ပိုင်းကျလို့ချင်းဒီမှာဟို group member တွေကိုကျွန်တော်တို့ကလှမ်းပြီးတော့မေးပို့လဲဆိုရင်တစ်ချိန်တည်းပို့လိုက်တာနဲ့ဒီ group စီအကုန်လုံးစီတန်းရောက်တာဟုတ်နော်အကုန်လုံးစီတန်းရောက်တာတန်းရောက်တယ်ဆိုတော့ဒီမှာကကျတော့ main group တစ်ခုပုံစံမျိုးလုပ်ထားတာပေါ့နော်အဲ့တော့အဆင်ပြေပါ main group လုပ်တဲ့ကြတော့မလို့ဒီရာဒီဘယ်ကိုယူညင်းတယ်ဆိုရှင်အတန်းတန်းကိုကိုစားပြုတယ်အတန်းတန်းမှာ announce လုပ်ချင်တယ်ဆိုလို့ချင်းကျောင်းသားတွေကိုဒီ main ကိုပဲလှမ်းပို့လိုက်လို့ချင်းကျောင်းသားတွေအကုန်လုံးသိရတယ်တယောက်ချင်းစီလိုက်ပို့နေတယ်မလို့တော့ဘူးဒါမျိုးလေးဒီမှာကိုစားပြီးအဲ့တော့ OneNote ကိုဆက်သွားမယ် Microsoft Phone မှာစာပေးလုပ်မယ် Quiz လုပ်မယ်အဲ့ဒါဒီအကုန်လုံးကိုနေရာစုံ Recruitation Assessment Event Survey စသည့်နေရာတို့ဒီမှာမျိုးစုံတုံးလို့ရတယ်အဲ့တော့ Embedded ထုတ်လာပဲဖြစ်ဖြစ် QR Code ထုတ်တာပဲဖြစ်ဖြစ်အဲ့တော့ Phone နဲ့ပတ်သက်ပြီးတော့လည်းနောက်ဒီဆရာကျန်တဲ့ဆုံးညွှန်ရနေပြီးတော့မှဆရာအချိန်မှာသူမေးခွန်းလေးတွေသူဆရာတို့ကျွန်တော်တို့လုပ်ပွင့်အတွက်သူပြောလိမ့်မယ်ပေါ့နော်အခုဒီမှာ OneNote ကျွန်တော် OneNote ကို click လိုက်OneNote ဒီလဲပါလေဆိုလို့ရှင် OneNote ဆိုတာတော့ကျွန်တော်တို့ဒီ OneNote ကနေတွားပြီးပြီဆိုလို့ရှင်ကျွန်တော်တို့က Class Notebook ကိုတွားမှာပါအဲ့ဒီ Class Notebook ကနေပြီးတော့ကျွန်တော်တို့ team နဲ့ခုံကူးမယ်ပေါ့နော်အဲ့တော့ Class Notebook လောက်ဖို့ကကျောင်းသားဒီဆရာဆရာမဒီကျောင်းသားအတွက်
အဲကျွန်တော်အပြင်မှာမတ်စုစာကိုလုပ်တုံမျိုးပဲအဲ့တော့ဒီမှာဝမ်းနှုံကကျတော့သူ့မှာဘသူ့ရဲ့အစိပ်ပိုင်းတစ်ပိုင်းလဲဆိုရှင် class notebook ဒီဝမ်းနှုံရဲ့အစိပ်ပိုင်းတစ်ပိုင်းဖြစ်တယ်လို့ဝမ်းနှုံကနေဆင်းသက်လာအဲ့တော့ဘာလို့ဒီကလူဒီထဲမှာကျွန်တော် note ဖန်တီးထားတာမရှိဘူးအဲ့တော့တစ်ဖက်ကကျွန်တော်ပြောခဲ့တယ်ပြီးခဲ့တဲ့ဘက်ကပြောခဲ့တယ် note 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 လို့ပြောခဲ့တာကကျတော့မှတ်စုသည်အဲ့ဒီ note စာရွက်လေးကကျွန်တော်စာရွက်လေးတစ်ပိုင်းနဲ့ကောက်ကြည့်လိုက်တယ်ဒါ note ပဲဟုတ်ပါတော့ one note ကျတော့သူကစာအုပ်တုပ်လို့ပုံစံမျိုးဖြစ်လာအဲ့ class notebook ကြတော့ဘာဖြစ်လာဆိုရင်ဒီအတန်းနဲ့တက်ဆိုင်တဲ့ဒီဘာသာရက်ဒီ fee နဲ့ဒီအကြောင်းအရာနဲ့တက်ဆိုင်တဲ့ဘာသာရက်နဲ့ဆိုင်တဲ့စာအုပ်တုပ်ဖြစ်လာအတန်းနဲ့ဆိုင်တဲ့ဒါမျိုးလေးတွေကွာကြတော့ဒီ one note မှာကျွန်တော်တို့အခုဘာမှမရှိသေးဘူး new notebook ကိုနေနေမယ်သူဒီလေးပဲ auto save တယ်ဟုတ်ပါမလားသူဒီလေးပဲ auto save တယ်အဲ့တော့ notebook နေကိုကျွန်တော်တို့ပြင်ဆင်ရမယ်ကိုကအခု notebook နေ ict ဟုတ် ict ဆရာကိုဘာသာရက်နဲ့ပတ်သက်တဲ့ notebook ပဲဖြစ်ဖြစ်ကိုကမှတ်သားချင်တဲ့ notebook ပဲဖြစ်ဖြစ်ဒါလေးတွေကိုကျွန်တော် create လုပ်လိုက်နာမည်လေးတစ်ခုကိုပေးရအောင်အဲ့တော့ဒီအပေါ်မှာလုပ်ပြီးတော့ရှင်ကျွန်တော် class notebook ကိုသူကအခြေခံကြပြီးတော့မှဆက်ပြီးတော့သွားလို့ရအောင်နော်အဲ့တော့ ICT design နဲ့လည်းအတူတူရင် one note ကိုသူကဆက်သွားပြီဟုတ်နော်အဲ့တော့ဒီမှာဘာမှမရှိသေးဘူးပေါ့နော်သူကဘာကိုအခြေခံလဲဆိုလို့ရှင်ကျွန်တော်တို့ဒီသူ့မှာအပိုင်းနှစ်ပိုင်းရှိတယ် properties မှာဆိုရင် session ရယ် page ရယ်ကျွန်တော်တို့ဒီစာအုပ်တုံးမှာ chapter နဲ့ဒီအောက် chapter အောက်မှာ session လေးတွေအပိုင်းခွဲလို့အဲ့တော့ session ဒီ main ပေါ့အခုဒီမှာကျွန်တော်ဒီပေါ် click ထောက်လိုက်တယ်သူက session name ကိုစတောင်းတော့ session name မရှိသေးဘူးအဲ့တော့ခေါင်းစဉ်ကြီးပေါ့နော်ဟိုကျွန်တော်ကတော့ရှင်းလင်းအောင် search ch app chapter 1စကြပြန်ပြေးလိုက်တယ် chapter 1လို့ပြလိုက်လို့ရှင်ဒီဘက်မှာသွားပြီးတော့မှ chapter 1ဆိုပြီးတော့ပို့အဲ့တော့ဒီမှာအောက်မှာ session ပဲဒီဘက်ဒါ navigation bar ပြီး navigation bar လေးကိုအကျုံချက်လုပ်လို့ရတယ် click နှိပ်တာနဲ့အဲ့တော့ဒီမှာဆိုလို့ရှိရင်အောက်မှာဒါက session ဆိုတဲ့ဘိုင်း session အောက်မှာပါရှိလဲဆိုရှင် page ရှိပါတယ် page ဆိုတာကျွန်တော်တို့စာမျက်နှာစာအုပ်ကိုလှမ်းလို့ရှိရင်စာရွက်တွေ1ရက်2ရက်3ရက်ရှိတဲ့လိုမျိုး page ရှိပါတယ်အဲ့ဒီ page မှာလည်းပဲဒီမှာပြင်ဆင်လိုက်မယ်ဆိုလို့ရှိရင်ဒါဒီ lesson 1ဒါ page တစ်ခုဖြစ်သွားဒီ chapter 1ရဲ့အကြောင်းအရာကိုဒီမှာကျွန်တော်တို့ဒီဘာလုပ်တာလဲပြင်ဆင် lesson 1ပြီးလို့ရှိရင်လိုအပ်လားစာမျက်နှာလေးလိုလားဒီမှာစိတ်ကြိုက်တောင်းဟုတ်ပါနော်အဲ့မှာ lesson 1 lesson 2 lesson 1 lesson 3ဆိုပြောဒါမျိုးလေးတွေရှိတယ်အဲ့တော့စိတ်ကြိုက်ကိုပြင်ဆင်အဲ့တော့ဒါဒီနမူနာမှာကိုယ့်ရဲ့ requirement အလိုအရဘာသာရပ်ပေါ်မူတည်ပြီးတော့ session နဲ့ page ကိုပြင်ဆင်လို့ရတယ် chapter 1မှာlesson 3ခုရှိတယ် lesson 1ဆိုတဲ့နေရာမှာကျွန်တော်တို့ဘာရေးမလဲဟုတ်နော်ကိုကဆရာမပြင်ဆင်ရမှာပေါ့ပြင်ဆင်ရတော့ဆရာမကျွန်တော်တို့ပြင်ဆင်တဲ့ခါမှာသူ့မှာဒီဘက်မှာအပေါ်က menu bar တွေရှိပါတယ်ဒီမှာ class notebook မဟုတ်တဲ့ကြောင့်မလို့ cooperative လုပ်ခွင့်အတွက်အချက်လက်တွေမပါသေးဘူးအဲ့တော့ဒီ menu bar မှာပါဝင်တဲ့အချက်လက်တွေကျွန်တော်တို့ဘာတွေကွဲပြားခြားနှောင်းလဲဆိုတော့ Microsoft Web သုံးလို့ရှိရင်သိပါတယ် channel တွေတော့ထူးထွေပြီးမရှိပါဘူးဒီ area လေးတစ်ခုပဲ style ကတော့ဒီကို font တွေကို style ရေးတာပေါ့နော်အခုဖုန်းနဲ့ style normal heading လာစသည်ဖြင့်ရွေးတာပေါ့နော် format ရွေးတာပေါ့အဲ့ဒါလေးတွေကိုရွေးရပါတယ် tag tag ကကြတော့အခုကျွန်တော်တို့အခု note က one note ထဲမှာကိုလှုပ်ဆောင်နေတဲ့အချက်လက်တွေမလှုပ်ချင်ပါရှိလေတူတူအဲကျွန်တော်လှုပ်ချင်ကdo do ပြီးလို့ရှိရင် you are doing ဒီ one ဒီ done ကျွန်တော် project မှာဒီအဆင့်လေးတွေနဲ့တော့ပါတယ်မလှုပ်ရသေးဘူး plan လုပ်မယ်ပြီးလို့ရှိရင် progress ရှိမယ်ပြီးလို့ရှိရင်ပြီးသွားမယ် done ပေါ့နော်plan တို့ဒီဘက်ပါဆိုလို့ရှိရင် PDCA လိုမျိုးပေါ့နော်အဲ့ဒါလေးရှိတယ်ဟာတက်တက်တပိုင်းအဲ့တော့ဒူးချက်လုပ်ပြီးလို့ရှိရင်နောက်ထပ် tag လေးတွေရှိပါတယ်ကိုယ်နဲ့တက်ဆိုင်တဲ့ note နဲ့တက်ဆိုင်တဲ့ tag လေးတွေကိုကတခုပြီးဆိုတော့ဒါပြီးသွားပြီဒီ to do ဆိုတဲ့အပိုင်းမှာဘာတွေဆက်လုပ်မလဲ to do ဆိုတဲ့အပိုင်းမှာဒီဟာကိုတော့မလုပ်ဘူး remove task လုပ်မှာဆိုလို့ရတယ် remove task လေးဖြစ်နေဘာတွေလုပ်ရမှာလဲဟိုကဒီ project 1ပြင်ဆင်ရမယ် project 1နဲ့ပြင်ဆင်ရအောင် note တွေရေးတာပေါ့နော် tag လေးတွေနဲ့ပြင်ဆင်ပြီးတော့ကျွန်တော်ရေးလို့ရတယ်အရေးကြီးသလားအရေးကြီးတယ်ရေးတာအရေးကြီးတယ်ဘာလို့ဆိုလို့ရှိရင် presentation plan ရှိတယ်ဒါမျိုးလေးတွေမှာကျွန်တော်ကတက်လေးနဲ့ထည့်ပြီးသုံးမယ်ဆိုရတယ်နောက်တစ်ခုကဒီစာကြောင်းတစ်ကြောင်းကြောင်းဒီမှာသူ့ရဲ့ tab တွေပါဝင်နေတယ်ဆိုလို့ရှိရင်အဲ့ဒီ tab ကိုမလိုအပ်လို့ရှိရင်ကျွန်တော်ကအပေါ်မှာ remove tab ဆိုတာလေးနဲ့ပြီးတော့ဖယ်လို့ရပါတယ်ပြီးရင်အတန်လေးနဲ့ပဲကျွန်တော်ကလည်းလုပ်လို့ရတယ်ဆိုတော့ဒါဒီစာရဲတဲ့အခါမှာမအားလာမျိုးလမ်းမအားတဲ့အခါမျိုးဒီဟာလေးကိုဒီ gate ပေါ့နော်နှိပ်အဲဒီမှာဆိုပေါ်ပြီ hello what is your name
store line အဲ့တော့ဒီမှာသူကမြန်မာဖုန်းအတွက် sensitive ဒီဟိုမပါသေးဘူးပေါ့နော်ရှေ့ရဟာဒါပြောတယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ပြောတဲ့ပုံမူတည်ပြီးတော့မှကိုကဘာလုပ်လို့ကောင်းသွားမလဲဆိုလို့ရှိရင်ကိုရဲ့ speaking ကိုတော့မှလေ့ကျင့်လို့ကောင်းသွားမှာပေါ့နော် speaking မှာနာဒီကိုပြောတဲ့ပုံမှာနာကိုသူကဖမ်းပြီးတော့မှဘာလုပ်မလဲဆိုလို့ရှိရင်ရေးသွားမှာအော်တိုစာရိုက်ချင်တော့မလို့တော့ကိုပြောချင်တဲ့စာသားလေးကိုအဲ့ဒါလေးတွေရှိပါတယ်အဲ့တော့ insert insert ဆိုတဲ့အပိုင်းမှာလည်းပဲကျွန်တော်ဘာတွေရှိမလဲဆိုတော့ဒီမှာတစ်ချက်ဆောက်ပါနော် line ကဟုတ် insert ဆိုတဲ့အပိုင်းမှာဒီမှာ file လေးလိုလာပြီ file လေးလိုလာပြီဆိုရှင် file လေး link တွေထည့်မယ် picture တွေထည့်မယ် link တွေထည့်မယ်ကိုကဆရာဆရာမကကျွန်တော်တို့ဒီចောင်းသားចောင်းသူတွေကိုဒီ recommendation instruction page နဲ့ဆိုရင် audio ထည့်မယ်အဲ့ဒါကြာ class notebook မှာကျွန်တော် set ပြောမှာပါနော်ဒီက audio ကကိုကအတန်အခုတွန်းပြီးတော့မှထည့်ခြင်းတယ်လို့ရှင်အော်ဒီယိုနဲ့အတန်သွင်းပြီးထည့်မယ်ဆိုစမ်းကြည့်ပြီးပါနမူနာဒီက application ကြောင်းရာတွေဒီမော်ဒီယာတွေဖုန်းနဲ့တော့မချိန်နိုင်အောင်ပေါ့နော်ဖုန်းနဲ့မချိန်နိုင်အောင်ဆိုတော့ဖုန်းကကျွန်တော်တရားတစ်ခုကိုဟိုလုတ်ပြီးတော့မှလုံးအင်ဂျာသဘောမျိုးလို့ပေါ့နော်ဒီဒီဘက်အတွက်ဘာလောက်အောင်လဲဆိုရင် one note ဘက်ကိုပြင်ဆင်ပြီးတော့ကျွန်တော်မေးပို့ပေးရမှာရယ်ကျွန်တော်ဒီဖုန်းတစ်ခုကိုလုတ်ဖို့အတွက်ပြင်ဆင်ပြီးတော့မှဒီမေးကိုပို့ပေးရမှာရယ်ဘာလို့လဲဆိုရင်ဒီ group မေးကိုပဲပို့ပေးပါဖုန်းမှာအဲ့မေးဖို့တဲ့အကြောင်းအရောတော့ကျွန်တော်မပြောတော့ဘူးတကယ်လို့မသိလို့ရှိရင်လည်းမေးခွန်းမှာမေးပြီပေါ့နော်အဲ့ဒါဒါဒီ one note ရဲ့အပိုင်းပေါ့နော်ကိုကအခုဒီမှာအဲ file နဲ့ attachment တွဲမယ် picture တွေတွဲမယ်အဲ့တော့ file attachment တွဲကြည့်မယ်နမူနာတစ်ခု send file insert file attachment insert file print out ဒါပြပြင်ဘာလို့လဲဆိုလို့ရှိရင်သူ့ကို file တွဲလိုက်တယ်ဆိုလို့ရှိရင်သူ့ကို file လေးပဲ attachment လေးနဲ့ပဲပြစေခြင်းနဲ့ဆိုလို့ရှိရင်ဒါလေးနဲ့တွဲမယ် print out ပုံစံမျိုးလေးနဲ့ပြခြင်းနဲ့ဆိုလို့ရှိရင်အဲတပြင်လုံးကြီးပြတာပေါ့နော်file attachment so what of choose file အဲ့တော့ choose file ကိုရွေးလိုက်မယ် choose file ဆိုလို့ရှိရင်ဘယ်ပိုင်းစီကိုရောက်အောင်လဲကျွန်ကိုရဲ့ explorer ထဲမှာအဲ file တစ်ခုပေါ့ဒါလေးပေါ့ pdf file ကိုပြင်ဆင်ထားတယ် web file ပြင်ဆင်ထားတယ်ပြင်ဆင်ထားတဲ့ file ကိုဒီထဲမှာထည့်ခြင်းတယ်ထည့်ခြင်းတယ်ဆိုလို့ရှိရင်ဒါပြင်ဆင်လို့ရတယ်ဒီနေရာမှာじゃ one note နဲ့ class notebook နဲ့ဘာကွာသွားလဲဆိုလို့ရှိရင် class notebook ဒီကျွန်တော်တို့ဒီသက်ဆိုင်ရာចောင်းသောចောင်းသူတွေနဲ့စာတင်ကြတဲ့အခါမှာနော် insert ဆိုတာနှိပ်လိုက်မယ်လှုပ်ဆောင်မှုအတွက်ပို့တာ one note ဒီကို organization ထဲမှာရှိနေတဲ့ project ဒီလှုပ်ကြတဲ့မဲ့လူတွေဒီကို schedule plan တွေဆွဲတာပဲဖြစ်ဖြစ် processing စသည်အပြင်လုပ်တဲ့အပိုင်းအရာတွေဖြစ်ဖြစ်ဒီမှာပြင်ဆင်မှတ်သားပြီးတော့မှဘာလုပ်မလဲဆိုတော့နောက်ဆုံးပြီးရင်ဒီဘက်မှာ share ဆိုတာပါအဲ့တော့ web ပဲဖြစ်ဖြစ် powerpoint ပဲဖြစ်ဖြစ် excel ပဲဖြစ်ဖြစ် form ပဲဖြစ်ဖြစ်ကျွန်တော်ဆွေပဲဖြစ်ဖြစ်ဒီလို OneNote ပဲဖြစ်ဖြစ် application တွေအကုန်လုံးသူ share နေသွားတယ် share point ကနေဖြတ်ဖြတ်ပြီး share နေသွားတယ်အဲ့ဒါနဲ့ share လိုက်လို့ရှိရင်သူ့ကိုလည်းပဲရောက်သွားတယ်သူစီရောက်လို့ရှိရင် तू ကဒီ plan တွေကိုတော့ဒီအထက်ကတော့ဒီလိုမျိုးလုပ်ဖို့ရတော့ပြောလိုက်ပြီအဲ့ဆိုရင်ငါဘာလုပ်ရမလဲပေါ့နော်ဒါမှမဟုတ်လေးတွေကို file လေးပို့ပုံတွေထည့်တာရမယ် link တွေရမယ်အော် link link ကတော့အခုကျွန်တော်တို့ display text ကိုပါမယ်အပေါ်မှာ link ဒီကိုပေါ်ပြခြင်းနဲ့ဟာဟိုမှာ www.oben.co.uk/edu.mn သက်ဆိုင်ရာ website ပဲဖြစ်ဖြစ်ဒီကိုရဲ့အကြောင်းအရာ website ပဲဖြစ်ဖြစ်ဟုတ်နော် sorry ဒါကအောက်က address မှာရရမယ်အပေါ်မှာက open oben.co.uk website ဆိုပြီးတော့မှဒါလေးရေးလိုက်အဲ့တော့ insert ဆိုတာလေးနှိပ်လိုက်ဒါဆိုလို့ရှိရင်ဒီ link လေးကိုဒီကြည့်ကြည့်မဲ့သူကရတာပဲဖြစ်ဖြစ်ဒါကိုလောက်လိုက်မယ်ဆိုရင် lag လေးပုံစံလေးနဲ့ဘာဖြစ်သွားမလဲဆိုရှင်နှိပ်လိုက်တော့လို့ရှင်သူ့ရဲ့တက်ဆိုင်ရာ website ကိုရောက်မယ်တက်ဆိုင်ရာ link တွေကိုရောက်မယ်အဲ့တော့ link ဆိုတဲ့အဓိပ္ပာယ်ကဒီຢာရဲ့သဘောတရားကိုပြောတာပါအဲ link ဒီတစ်ခုနဲ့တစ်ခုချိတ်ဆက်တာကျွန်တော်တို့ Microsoft team မှာလည်းအဲ့လိုလေးပေးပေးသွားတာအဲ့လိုလေးစမ်းလုပ်ကြည့်လို့ရပါတယ်အဲ့တော့ဒါကျွန်တော်ဒီမှာပြထားတဲ့နမူနာတွေပုံစံအနေထားတွေဒီအကုန်လုံးဒီလွဲကူပါတယ်ပြီးရင်လည်းပဲကျွန်တော်အခုဒီဘက် PowerPoint တစ်ချက်ပြန်သွားမယ်ပေါ့နော်ပေါ်ပိုင်းမှာလည်းပဲကျွန်တော်ကပေးလိုက်ချင်တာက one note ရောဖွန်ရောဟုတ်နော်တခါတည်းပဲနှစ်ခုလုံးကိုဒီတစ်ဘက်မှာခုနပြောခဲ့တဲ့ LMS trainee group အကြီးနေပေါ့နော်အဲ့ဒီရဲ့ mail ပေါ့ကျွန်တော်တို့အဲ့ဒီ mail ကိုပို့မယ်ဆိုလို့ရှိရင် member ပေါင်းဒီ164ရှိတယ်အဲ့ဒီဟာဟိုပို့မယ်ဒါမှမဟုတ်ရင်ကျွန်တော်ရဲ့ mail ကိုပို့မယ်အဲ့အဲ့ဒါလေးတွေကိုပို့ဖို့အတွက်ဆိုလို့ရှိရင်အဲ mail ပို့ဖို့အတွက်ကျွန်တော် mail ပဲဖြစ်ဖြစ် group mail ပဲဖြစ်ဖြစ်လှုပ်ဆောင်ပြီးတော့မှ mail လေးပို့ပေးပါဟုတ်နော် mail လေးပို့ပေးပါဒါ one note တက်ကိုပြောတာပါပြီးလို့ရှိရင် phone တက်ကိုမှကျွန်တော်ထပ်ပြောမယ်အဲ့တော့အကြောင်းအရာနှစ်ချက်လေးကိုပြင်ဆင်ပြီးတော့မှဟုတ် one note တက်ကကြတော့သူ့ကို list အကြောင်းအရာတစ်ခုခုကို one note ကိုဖွင့် session တွေ page တွေကျွန်တ
ျွန်တော်တိဆောက်ပြီးလို့ရှိရင်အဲ့ဒီ OneNote ရဲ့အကြောင်းအရာထဲမှာ list တစ်ခုပေါ့နော်ဆိုပါစို့ list ဆိုတာက document တစ်ခုကိုယ့်ရဲ့ project schedule တစ်ခုခုကိုကျွန်တော်ပြင်ဆင်လိုက်မယ်ပြင်ဆင်ပြီးလို့ရှိရင်ကျွန်တော်တို့အခုဟိုတချို့ဟို project တစ်ခုနဲ့ပတ်သက်တဲ့ဒါစာသားကို hyperlink ခုနလိုကျွန်တော်ချိန်ထားတယ်ပေါ့နော် hyperlink ချိန်တယ် hyperlink ချိန်တယ်ဆိုတာက link ချိန်တာပဲအတူတူပါပဲတက်ဆိုင်ရာ link ကိုရည်ညွှန်းပြီးတော့ reference ညွှန်းဆိုတယ်ပေါ့နော်တက်ဆိုင်ရာ link ကိုရည်ညွှန်းပြီးတော့ reference ညွှန်းဆိုတဲ့အကြောင်းအရာလေးတစ်ချက်ပါပါပြီးလို့ရှိရင်ကိုယ့်ရဲ့ဟိုအင်တာနက်ကနေ download လုပ်ထားတဲ့ file ပေါ့နော်အကြောင်းအရာတစ်ခုပေါ်မှာမူတည်ပြီးတော့မှ file လေးတစ်ခုကိုလည်းပဲဒီ page မှာဟိုထည့်ပေးထားပါ file ကိုလည်းပဲ attach ပုံစံမျိုးလေးနဲ့တွဲပြီးထည့်ပေးထားပါအဲ့ဒီအရာတွေအကုန်လုံးတွေကိုပြီးလို့ရှိရင် session တွေ page တွေခွဲထားတယ်ပြီးလို့ရှိရင်ဘာလို့ရမလဲဆိုရင် share ဆိုပြီးတော့မှကျွန်တော်ရဲ့ mail ဒါမှမဟုတ်ရင်ဟိုခုနပြော LMS training group ဆိုရယ် mail အဲ့ဒီအရာလေးကို share ပေးထားပါဟုတ်နော်လောက်ရမယ့်အကြောင်းအရာလေးက OneNote ကိုဖွင့်ပြီးတော့မှကောင်းစဉ်တစ်ခုရဲ့အကြောင်းအရာကိုကျွန်တော်တည်ပြီးတော့ဆိုပါစို့အကြောင်းအရာဒီဘီဒီအကြောင်းအရာဖြစ်စေဆက်ဆက်မှုရှိပြီးတော့မှသူနဲ့တက်ဆိုင်တဲ့အကြောင်းအရာလေးကိုစာသားလေးတွေကိုကျွန်တော်တို့ copy paste လုပ်တာပဲဖြစ်ဖြစ်ဇက်ရိုက်ထည်တာပဲဖြစ်ဖြစ်ရေးပြီးတော့မှတက်ဆိုင်ရာ reference တွေကို link နဲ့ညွှန်းတာမျိုးတွေကိုလိုချင်တာပါ link နဲ့ညွှန်းတာမျိုးတွေလိုချင်တယ်ပြီးလို့ရှိရင် file သူနဲ့တက်ဆိုင်တဲ့ခေါင်းစဉ်နဲ့တက်ဆိုင်တဲ့ဒီ file လေးတွေပုံလေးတွေကိုတင်ထားတာမျိုးလေးပဲလုပ်ချင်တယ်ပြီးလို့ရှိရင်အခုလိုမျိုး session ပြီးရင် session အောက်မှာ page လေးတွေခွဲပြီးတော့ကိုကလိုအပ်လို့ရှိရင်ခွဲထည့်ပြီးတော့မှလုပ်ပေးထားပါအဲ့ဒါကိုကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်တဲ့အဲ့ဒါကို share ပေးရမှာပဲဟုတ်နော် share ကိုတစ်ချက်သွားမယ်အဲ့ဒါကိုဒီမှာ share ဆိုတာမျိုးလေးနှိပ်ပေးရအောင်ဟုတ်နော်တခြားလေးစောင့်လိုက်မယ် OneNote ကိုတစ်ချက်သွားလိုက်မယ်ပေါ့နော် OneNote မှာဆိုလို့ရှိရင်ဒီညာဘက်အပေါ်ဆုံးလေးမှာ share ဆိုတာရှိပါတယ်အဲ့ဒါလေးကျွန်တော်တစ်ချက်နှိပ်လိုက်မယ် share ဆိုတာတစ်ချက်နှိပ်လိုက်မယ်ဆိုရင်ကိုကပြင်ဆင်လို့ပြီးသွားပြီပေါ့နော်ပြင်ဆင်လို့ပြီးသွားပြီးသားအချက်လက်တွေကို share ဆိုတာလေးနှိပ်လိုက်မယ်နှိပ်လိုက်တဲ့ဆိုလို့ရှိရင်ခုန Microsoft Phone ရောတက်ဆိုင်ရာတွေရောအကုန်လုံးကပုံစံအတူတူပဲ share မယ်ဆိုရင် anyone ကို share မလားဒီ man organization နဲ့မှလူတွေကိုပဲ share မလားနော်ဒါ internet line connection နည်းနည်း delay ဖြစ်နေတဲ့အကြောင်းမို့လို့အဲ့ဒါလေးပုံမှာကိုကရွေးရမယ် permission ပေးရမယ်အဲ့တော့ဒါလေးလုပ်ပြီးတော့မှ share ပေးပါဒါဒီကျွန်တော် OneNote ကနေလုံးဆောင်ရမယ်ချက်လက်လေးပါကျွန်တော်ကိုပို့ပေးထားဖို့ပေါ့နော်ဒီဘက်မှာအဲ့ဒါလေးပို့ပေးထားဖို့နော် Microsoft Phone ဒါလေးကိုစောင့်နေနေ Microsoft PhoneMicrosoft phone ကကြတော့မိမိရဲ့အဲဟိုပါဘောမိမိရဲ့ခေါင်းစဉ်တစ်ခုပေါ့အဲခေါင်းစဉ်တစ်ခုကို idea ပေါ့ကျွန်တော်ဒီနေရာမှာ idea က freedom ဖြစ်အောင်စဉ်းစားလို့ရအောင်ပေါ့နော်အကုန်လုံးစိတ်ကြိုက်ဟိုလုပ်လို့ရအောင် phone လည်းပဲမေကွန်း10ခုထက်မနည်းပြုလုပ်ပြီးတော့မှအဲ့မေကွန်းနေဒီဟိုပုံစံဒီ yes or no multiple choice answer date of birth စသဖြင့် link ကဒါမျိုးလေးတွေပါတဲ့မေကွန်းလေးတွေကိုစာပေးပဲဖြစ်ဖြစ် quiz ပဲဖြစ်ဖြစ်ပြုလုပ်ပြီးတော့မှစမ်းပြီးတော့ပို့ပေးထားပါမိသားမှာပေါ့နော်အခုလီမဲ OneNote မှာလည်းပဲကျွန်တော် share ပြီး share တဲ့ခါမှာ share ကခုနဖုန်းလိုပုံစံမျိုးနဲ့အတူတူပါပဲ anyone with the link can edit ဆိုတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ဒီမှာတက်ဆိုင်ရလူကို share ခြင်းတဲ့လူအထူးသဖြင့်တော့ခုနကျွန်တော်ဒီဆရာကြီးဆရာမကြီးတို့တင်တန်းသူတင်တန်းများအားလုံးကခုကျွန်တော်ဒီကိုပြန်ပြီးတော့ OneNote ရောဖုန်းရောပြုလုပ်ပြီးတော့မှ share ဖို့ပို့ဖို့အတွက်ဆိုလို့ရှိရင်link လေးကိုရွေးလို့ရပါတယ်ဒီ anyone မဟုတ်ဘဲနဲ့ဘာလုပ်လဲ open courses မြန်မာ with the link ပြီးလို့ရှင် apply ဆိုတာလေးလုပ်လိုက်မယ်အဲ့ဒီကမှ email ရိုက်ထည့်မယ်ဒီမှာကိုပို့ခြင်းတဲ့လူပေါ့နော်အဲ့တော့ကိုပို့ခြင်းတဲ့လူအခုပြုလုပ်ပြီးလို့ရှင်ကျွန်တော်ဒီကို nine one two ဒါဆိုလို့ရှင် auto baller 912စသဖြင့်တဲ့ auto baller မယ်အဲ့ဒါလေးကိုနှိပ်ပြီးတော့မှ click ပြီးတော့မှပြည်တာနဲ့ပြန်တဲ့ထဲ send ဆိုပြီးတော့မှအောက်မှာစာသားထည့်လို့ရပါတယ် message ကတော့ option တွေပေါ့ဒါကတော့ဘာပါ OneNote နဲ့ပတ်သက်ပြီးအကြောင်းအရာချက်လက်တွေကိုရေးပြီးပို့လိုက်ပါတယ်ဆိုပြီးဆန့်ဒီတိုင်း share လိုက်လို့ဆိုရင်ကျွန်တော်စီလည်းရောက်တယ်ဟုတ်နော်ဒါ OneNote အတွက်အဲ့ Microsoft Phone လည်းပဲ Microsoft Phone အတွက်ကိုရောက်ဒါဒီ Microsoft Phone နဲ့ OneNote ရဲ့အချက်လက်တွေကိုကျွန်တော်ပြောတာချင်းဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကအခုဘယ်ကိုဆက်သွားမလဲဆိုရှင်အခုဆရာကြီးဆရာမကြီးတို့တင်တန်းသူတင်တန်းများအားလုံးဒီ Microsoft ရဲ့ OneNote ပြုလုပ်ပုံလေးရဲ့ Microsoft Phone လေးကိုကျွန်တော်ပို့ပေးထားပါပြီလို့ရှင်ပြန်မေးလို့လည်းရပါတယ် OneNote ပြီလို့ရှင် OneNote အခြေခံအနေနဲ့ဆက်သွားတယ် Class Notebook Class Notebook ကိုတွားမယ်အဲ Class Notebook ဒီဘာဖြစ်လဲ Class Notebook ဒီကျွန်တော်တို့တွေကအတန်းထဲမှာခုန OneNote ကကိုကိုပိုင် project တွေကိုကိုယ့်အနေကို schedule plan လုပ်ပြီးတော့လိုအပ်တဲ့သူတွေနဲ့အတူတူ collaborate လုပ်မှာ Class Notebook မှာကျတော့အတန်းသူတန်းသားတွေကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေပါလာဒီ application ထဲမှာကျွန်တော်တို့မှာပါတာ Class Notebook နဲ့stand notebook ဆိုပြီးရှိပါတယ်
step jaro step ne sign ne PLC ne toa ma no professional learning community lo ni thaw nyu ma step notebook ri ne toa me aro di class notebook ma jaro chaung da ne sia sia ma ne aro tu di chano ri ya di criteria 4 khu chi de collaboration communication critical thinking creativity so re a pain ya ri akon long ne ma online activity tuku di class notebook ni ne pa win ne kha ma a chaung ya ri ne ma akon long wa chong ngon pa win ni ba de aro communication le chi de critical thinking class notebook theme ko ye idea de the lo ya de kwa cha mu di ba phet daw ma le so shin online offline me kwa cha win shi daw aro collaboration phet yaw le tu wa lou pe thar aro di niya ma a pain 3 pain shi de class notebook ma aro ai a pain 3 pain na chano de organize lou ja ma no tu ye au sa ga be twet ko be yin yin le so shin class notebook phet de ja ma lo di chain learning wo be chano yin yin na sia ba ga a pain ga collaboration space so ra shi de aro ဟိုအတူတကွာပူးပေါင်းလှုပ်ဆောင်မှုအတွက် collaboration space ဆိုတာရှိတယ်။အဲ့တော့ collaboration space ရဲ့ content library ရဲ့ student notebook ရဲ့ဒါကတော့ဆရာဆရာမဘက်ကနေပြီးတော့ရှိရအောင်။အဲ့တော့ collaboration space မှာအဲ့ဒီနေရာပေါ့နေရာသုံးခုရှိတယ်လို့မှတ်ယူလိုက်မယ်။အဲ့ဒီနေရာအဲ့ဒီစာမျက်နှာစာအုပ်ရဲ့အဲ့ဒီအပိုင်းလေးထဲမှာဆရာဆရာမရောကျောင်းသားကျောင်းသူရော guest teacher guest ရောအကုန်လုံးကဘာလို့လုပ်ရအောင်လဲဆိုရင်ဆွေးနွေးအကြံပြုဟိုတော့လှုပ်ဆောင်ချက်တွေကိုထည့်လို့ရတယ်။နောက်ပြီးတော့ content librarycontent library မှာကြတော့ဆရာကြီးအပြန်လန်ဆရာကြီးအချင်းချင်းအပြန်လန်ဆွေးနွေးရမှာဒီနေရာမှာကြတော့ content library ကဒီနေရာမှာဒါလေးကိုကျွန်တော်စာရွေးအနေနဲ့မှတ်ထားပြီပေါ့နော်အဲ့တော့ content library ပြီးမှကျွန်တော်လက်တွေ့မြင်တဲ့ခါကျလို့ရှင်တော့မြင်တော့ရှင်းတော့ content library ဆိုတဲ့အထဲမှာကြတော့ဟိုအပြန်လန်ဆရာဆရာမအချင်းချင်းဆက်သွယ်လို့ရမယ်ကျောင်းသားတွေအနေနဲ့ဆိုလို့ရှင် view ပဲလုပ်လို့ရမယ်ကြည့်လို့ပဲရမယ်ဟို edit လုပ်လို့မရအောင်နောက်တော့ student notebook မှာကြတော့ကျောင်းသားတွေဆရာဆရာမဆိုတော့ចောင်းသားတွေရဲ့တယောက်ချင်းတွေရဲ့ student notebook တွေကိုမြင်လို့ရမယ် edit လုပ်ရမယ်ចောင်းသားတွေကျွန်တော်တို့တွေအခုဟို online မှာစာသင်တော့မယ်လို့တော့တော်တော်များများဘာဖြစ်သွားလဲဆိုရင်အဓိကက interference က internet connection ပဲကြံဖုန်းကတော့လူတိုင်းမှာရှိတယ်ကြံတဲ့ကွန်ပျူတာမသုံးတာတွေဘာဖြစ်တာညာဖြစ်တာတွေလုံးဆိုင်မလို့ခွင့်နဲ့တူဒီចောင်းသားတွေဖုန်းတစ်လုံးရှိရတဲ့လက်ရေးနဲ့ဖြေအဲ့ဖြေတဲ့ဟာကိုဓာတ်ပုံရိုက်ဖိုတိုကိုတင်လိုက်ပြီးလို့ရှိရင်ဒါပဲဒါကဘာလဲဆိုရှင် file နေเน่ผีย่าเลยลุสู่กามาบ่ฮู้บ่เนาะสาดินเนี่ยคําเราพวกตักตู่อาชีกันปัญญาสาดิอะเพียงอสาอสงดีคลีดิดี ICT โหแฟมิลี่อ่ะဖြစ်တဲ့คลีดิที่ตรงมาเราดีมา private ดีมาตั้วနေย่าเลยบ่เนาะไม่รู้อะไรไม่รู้โกน่ะไม่รู้ဖုံးเนี่ยกล้องเนี่ยตะคุกๆเนี่ยดับหมดย้ายไปแล้วก็ไปแล้วตีนไล่ตาเนี่ยอาชีโหย่าบ่อาเยี้ยจ้ะบ่เนาะอะห่าမျိုးดิโหเรา ready made digital profile โหบ่เนาะไปต้งลงยามดิยาไอ้ตัวกู landing style ก็ตะดั้นลงตัวกู real time အဖြေရမယ်ပေါ့နော်ဒါလေးတွေ ਨੇ ရရှိတယ်အဲ့တော့ចောင်းသားတွေဘက်ကအဲ့လိုမျိုးတွေလုပ်လို့ရအဲ့တော့ကျွန်တော်ပြောခဲ့တဲ့ content library student notebook collaboration space ဆိုအပိုင်း3ပိုင်းရှိပါတယ် class notebook မှာအဲ့ဒီပိုင်းရည်ဒီလေးပဲရှေ့အခုဒီဘက်မှာဆိုလို့ရှိရင်ဆက်ပြီးတော့မှ demo အနေနဲ့လာအောင်ပေါ့အဲ့တော့ one note ကိုကျွန်တော်ပြင်ဆင်လို့ပြီးသွားလို့ရှိရင်class notebook ကိုသွားမယ်အဲ့တော့သွားကြည့်လို့ရှိရင်ကျွန်တော် browser ပဲသွားတာ application သုံးတာနေဆိုလို့ရှိရင်ဆရာဆရာမအနေနဲ့ဒီ content ကိုကိုယ့်ရဲ့ lecture curriculum တရားမဲအားကိုပြင်ဆင်မယ်ဆိုလို့ရှိရင်ဒီ class notebook ကအရေးကြီးပါတယ်အဲ့ class notebook ကိုပြင်ဆင်နေတဲ့ဆိုလို့ကျွန်တော်ဖုန်းနဲ့တော့မပြင်ဆင်ပါနဲ့ကျွန်တော်တို့ computer နဲ့ပြင်ဆင်မှာပြင်ဆင်မှာ computer နဲ့ပြင်ဆင်မှာဒါလည်းဟိုမြင်ကွင်းကြကြနဲ့အဆင်ပြေပြေဟို edit manage လုပ်လို့ရပါမှာเนาะအဲ့တော့ browser ကနေသွားမယ် browser ကနေပြီးကျွန်တော်ဖွင့်လိုက်တယ် OneNote အခြေခံဒီ class notebook နဲ့အတူတူပဲဆိုတော့ OneNote ထဲမှာပါတဲ့တချို့ menu feature တွေဒီMicrosoft Word တို့ဒီ Excel တို့ PowerPoint တို့လုပ်တဲ့သဘောတရားတွေရဲ့ menu တွေနဲ့ခက်ဆင်စင်မယ်၊ကွဲပြားခြားမှုတော့ရှိတာပေါ့နော်။အဲ့ဒါတွေတော့အဲ့ဒီဘက်မှာကျွန်တော်တို့ application လေးတွေပေါ်လာမယ်။အဲ့တော့ application လေးတကယ်လို့မပေါ်ခဲ့ဘူးဆိုလို့ရှိရင်အဲ့ဘယ်ဘက်ရဲ့ဟောဒီဒီအပြောက်ကိုးပြောက်လေးပေါ့နော်။အဲ့သူက launch လို့ခေါ်တာပေါ့နော်။ application launcher ဆိုပြီးတော့ခေါ်တာပေါ့။သူဝင်ပြီးတော့မှကြည့်လိုက်မယ်။အဲ့ဒီကနေပြီးတော့မှတကယ်လို့အောက်မှာ all application ဆိုပြီးတော့မှကျွန်တော်ရှိပါတယ်။နည်းနည်းလေးနှေးနေတယ်အဲ့တော့ဒီမှာဆိုလို့ရှိရင် all application ဒီထဲမှာမှမရှိဘူးမတွေ့ဘူးဆို all application ကိုနှိပ်ပါဟုတ်ခဏလေးပါဗျအဲဒီကြားထဲမှာအခုဒါနည်းနည်းလေးဆက်ကလေးဝါလို့မဟုတ်ဟိုချိရဆိုလို့ရှိရင်လည်းအခုခဏလေးစောင့်ပြီးပါဗျအဲ့တော့ဒီဘက်မှာဆိုခုနကကျွန်တော် all application ကိုနှိပ်လိုက်ပြီးသားနှိပ်လိုက်တဲ့အခါမှာကိုလိုချင်တဲ့ application မတွေ့လို့ရှင်အောက်ဆုံးမှာ explore all user application ဆိုပြီးရှိပါတယ်
အဲ့ဒီຢာလေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒီမှာဆိုလို့ရှိရင် application တွေအကုန်လုံးကြာလာဒီမှာကျတော့ကျွန်တော်ခါခုဟို application တွေမှာတော့ကျွန်တော်တို့တယောက်နဲ့တယောက်တူမှာမဟုတ်ဘူးပေါ့နော် faculty နဲ့ student တွေဆိုအခုဒီထဲမှာပါတယ်ဒီမှာ stat note ပို့ရှိတယ်နော်ဒီမှာကျွန်တော်တို့ stat note ပို့ရှိတယ်အခု class note ပို့ကိုသွားကြည့်တာပေါ့နော် class note ပို့အပေါ်မှာရှိတယ်အဲ့တော့ class note ပို့ကိုကျွန်တော်တို့ click ရအောင်အဲ့တော့ class note ပို့ကို click ရမှာ class note ပို့ကို click လိုက်ပြီအဲ့တော့ stat note ပို့ကကျတော့ကျောင်းရဲ့ administrative ဘိုင်းနော်ဝန်ထမ်းရေးရာကျောင်းသားရေးရာစသဖြင့်အဲ့ဒီရေးရာတွေဘိုင်းတွေကိုကျွန်တော်တို့သုံးပါတယ်ဝန်ထမ်းဘိုင်းဆိုင်တဲ့ stat note ပို့ကကျတော့glass notebook ကတော့ဆရာဆရာမနဲ့ចောင်းသားចောင်းသူဒီကအဲ့တော့သူ့မှာဟို welcome screen ပေါ့နော် one note glass notebook လို့ခေါ်တယ်အလွယ်တကူတို့ဒီ one note ကနေလာတာအဲ့တော့ create a glass notebook glass notebook တခုကိုဖန်တီးမယ်ဒါကចောင်းသားတွေကိုထည့်မယ်ဖြုတ်မယ်ဆရာတွေကိုထည့်မယ်ဖြုတ်မယ်ဆရာဒီဒီအတန်းတစ်ခုအတွက်ဆရာဆရာမဒီတယောက်သုံးမဟုတ်တယောက်ထက်မကထားလို့ရပါတယ် manage notebook အခုဒီမှာကျွန်တော် glass notebook တခုဖန်တီးလိုက်မယ်ဟုတ်နော်class notebook ဖန်တီးပြဆိုလို့ရှိရင်အဲ class notebook ဒီဘယ်ပုံမှာလဲဆိုရင် notebook name အခုသူကနမူနာလေးပြောထားတယ်ဘာသာရပ်နဲ့တိုင်ဆိုင်တယ် fee နဲ့တိုင်ဆိုင်တယ်အဲ့ဒီအရာကအခုကျွန်တော်တို့ဆိုရင်ဟိုအတန်းမှာဆိုပါဆိုကျွန်တော်ဟိုအတန်းကျွန်တော်တို့မှာ6တန်းထိတင်ရတယ် 1BE ရနေ 10BE ပေါ့နော်အဲ့တော့ကိုကဟို 1BE ID ပေါ့အဲ့ဒါမိုးလေးကြီးကိုရဲ့ requirement အလိုအရပြင်ဆင်တာမျိုးပေါ့နောက်တစ်ခုကအတန်းရဲ့နာမည်လိုမျိုးနဲ့ရေးမယ်ဆိုလို့ရှိရင်ရေးလို့ရတယ်ပေါ့နော်ဘာသာရပ်တစ်ခုမြန်မာသာလားမြန်မာသာအတန်းလားဆိုဆရာဆရာမပြင်ဆင်တာပေါ့ဒါကကြတော့ကျွန်တော်တို့တွေဒီဒါအခုဟိုပြောပြတာပေါ့နော်ပြင်ဆင်မှုတွေတကယ်တကယ် domain တစ်ခုတွေဒီသူ့ရဲ့ rule နဲ့ regulation ကြောင်းရဲ့ authorize ပေါ်မှာမူတည်ပြီးတော့မှအဲသက်ဆိုင်ရာဟို AB တင်းရနေပြီးတော့မှပြင်ဆင်ပြီးတော့မှဘယ်ဟာတော့ဘလို့လုပ်နော်ဘယ်ပိုင်းကိုတော့ဒီ group ဖွဲ့ဟာမျိုးတော့ဘယ် group မှာတော့ဘာကိုထည့်ဆိုပြီးတော့သူတို့ပေါ်မှာမူတည်ပြီးတော့ပြင်ဆင်ရတာပေါ့နော် admin မှာမူတည်ပြီးတော့အဲ့ဒါလေးတွေတော့မူတည်ပါတယ်အခုဒါကတော့ကျွန်တော်ဆရာဆရာမကကျွန်တော်အတန်းတင်ဖို့အတန်း class နေဒီနေ့မှာပေါ်လာပြီ collaboration space content library teacher only session student notebook ဆိုပြီးတော့မှ collaboration space ဒီနေ့မှာဆရာရောကျောင်းသားရောဒီဒီနေ့မှာဒီစာအုပ်မှာအပိုင်းလေးမှာချစ်လို့ရတယ်ဆရာဆရာမကျောင်းသားရေးလို့ရတယ် content library မှာကျတော့ကျောင်းသားကြည့်လို့ရတယ်အဲ့တော့ဘာဖြစ်လဲဆိုရင် content library ဆိုတဲ့နေရာမှာဆရာဆရာမမေးခွန်းလိုမျိုး instruction လိုမျိုးလှုပ်ဆောင်ချက်အချက်လေးကိုထည့်ပြေးပြီးလို့ရတယ် teacher only session တခုပေါ်လာတာကဒီ teacher only session ဆိုတဲ့အပိုင်းမှာဆရာမတယောက်တည်းမကဆရာမအများကြီးဒီဘာသာရပ်ကိုဒီအတန်းကိုဆရာမအများကြီးသင်တယ်ဆိုလို့ရှိရင်တီချာတယောက်တည်းမကပူတာမျိုးထည့်လို့ရတယ်ဒါចောင်းသားကចောင်းသားပိုင်း next အဲ့တော့ထည့်မဲ့ចောင်းသားဒီနေရာမှာလိုလာပြန်လို့ကျွန်တော်တို့ဒီចောင်းသားအတန်းတန်းမှာ50တရာရှိခဲ့တယ်အဲ့ဒါဆိုလို့ရှိရင်တယောက်ချင်းနေ email ရိုက်ထည့်ရတော့အခုကျတော့ကျွန်တော်တို့ဘာဖြစ်လဲဆိုရှေ့မှာ outlook မှာ group ဖွဲ့ထားခဲ့တယ်ဆိုတော့ဒီအတန်းအတွက် 1BE ID ပထမတန်းဒုတိယတန်းစသဖြင့်အဲ့ဒီအတန်းအတွက်ကို group လေးဖွဲ့ထားခဲ့မယ်ဆိုရင်ကျွန်တော်ကအခုအဲ့ဒီ group လေးဝယ်ရိုက်လိုက်တယ်ဆိုလို့ရှိရင်သူကအော်တိုပြပြီအဲ့တော့ 1BE ရှင်းမှာကျွန်တော်ဖွဲ့ထား group ရှိပါတယ်အခုဒီမှာကတော့အတန်းတန်းကိုကျွန်တော်တို့ဒီဟို LMS ကိုအတန်းတန်းလို့ယူဆလိုက်မယ် LMS အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေကတခါတလေဆိုရှင် name နဲ့ကျွန်တော် sunset ဖြစ်ပါတယ်ဒါ internet connection ကြောင့်လာမတူနည်းနည်းနှေးလို့လာမလို့ကျွန်တော်တို့က name ရိုက်တဲ့အနေနဲ့ auto sunset ပေါ်လာတယ်ပေါ့နော်ပေါ်လို့ရှင်ဒီမှာဆိုလို့ရှင်ဒါလေးကိုကျွန်တော် click နှိပ်လိုက်မယ်အဲသူ့ရဲ့ name လေးကိုဟုတ်တော့ LMS 20 group မှာအဲ့တော့ဒီ class notebook ကိုဒါနမူနာအနေနဲ့ကျွန်တော်ထည့်တာအဲ့တော့အဲ့လိုမျိုးထည့်ပြီးတော့မှ name ဆိုတာနဲ့တပြိုင်နက်ထည့်ဒီ class notebook ထဲမှာခုန group ထဲမှာဝင်လာတဲ့ member အဖွဲ့ဝင်ကျောင်းသားတွေအဖွဲ့ဝင်တွေအကုန်လုံးကဝင်သွားပြီးသားအဲ့တော့ဒါနမူနာလေးတစ်ချက်တော့ကျွန်တော်အခုလောလောဆယ်တော့မေးတစ်ခုပဲထည့်လိုက်မယ်ပေါ့နော် PYE ဒါပေါ်လာမလားပေါ့နော်ဟုတ်ပြီဟိုဝင်လာတဲ့ဟာကိုကျွန်တော်နမူနာ PYE အောင်ဒါနမူနာထည့်လိုက်တယ်ပေါ့နော်ထည့်လိုက်ပြီးလို့ရှိရင်ကျွန်တော်အခုဒီမှာ next လုပ်လိုက်မယ် next လုပ်ပြီးလို့ရှိရင်ဒါက sorry ခုန teacher ကိုဟိုကလုပ်ခဲ့တာဆရာဆရာမအမိပို့ခဲ့တယ်အဲ့တော့ကျွန်တော် band နဲ့ပြန်သွားလိုက်မယ်ဆရာဆရာမအမိမှာကျွန်တော်ကျောင်းသားเนี่ยเสียมาเนี่ยเดี๋ยวเราဒီมาထည့်มั้ยကျွန်တော်ကဖန်တီးပြီးသားဆိုတော့ကျွန်တော်ပါပြီးသားဆရာဆရာမနောက်ထပ်တစ်ယောက်လိုတယ်ဆရာရန်အိုင်နိုင်ဒါဆိုအော်လာပေါ်လာတယ် EN တဲ့အိုင်နိုင် OHM အော်ဒီပေါ်လာတယ်ဆရာပေါ်လာအဲ့တော့ဆရာတစ်ယောက်လိုလို့ပုံဆိုထည့်လိုက်မယ်ပြီး student name student name မှာဆိုခုနကအေးတယောက်ထည့်ပြီးလို့ချင်းရင်ကျွန်တော်ကနောက်တယောက်ကထက်ထည့်လို့မရတော့ဘူးเนาะဒီသူကတော့ next ចောင်းသားထည့်မယ်အဲ့တော့ចောင်းသားထည့်ပြီးလို့ချင်းဒီចောင်းသားကအခု
ကျွန်တော်တို့တွေရဲ့ဒီចောင်းသားတွေနဲ့ပတ်သက်တဲ့အချက်လက်တွေမှာ hand out လို့မျိုးလို့လားမလို့ရင်ကျွန်တော်ဖြုတ်လို့ရတယ် class note လို့လားမလို့ရင်ဖြုတ်လို့ရတယ်လို့ရရဆိုထည့်လို့ရ course ပိုင်းဆိုင်ရာလို့လား session တွေနောက်ထပ်တစ်ခုဒီသူတို့ရဲ့အပိုင်းမှာစာအုပ်မှာဘောအပိုင်းလေးတွေထားလို့ရထားမယ်ဆိုရင်လို့လဲဆိုရင်ရအဲ့တော့ဟောဗါလဲဆိုရင် assignment sorry project ပေါ့ဒီ project plan ဒါမျိုးလေးထည့်မယ်ဆိုရင်ဒါ၄ခု next လို့နေလိုက်ဒါဆိုလို့ရှိရင် review ပြန်ပြရတယ် 1BEID ဒါကနမူနာနဲ့ review လေးဒီလိုမျိုးပေါ်နေမှာဒါက teacher ဘက်ကမြင်နေမြင်ဝင် teacher ဘက်ကမြင်နေမြင်ဝင်ဒီဒီအပိုင်းတွေအကုန်လုံးမြင်နေရတယ်ကျောင်းသားဘက်ကမြင်ရတယ်မြင်ဝင်ကျောင်းသားဘက်ကမြင်ရတယ်မြင်ဝင်ကဒီမဲ့ teacher ဆိုတဲ့အပိုင်းကိုသူမမြင်ရပါဘူးသူ့ရဲ့အပိုင်းတစ်ယောက်ပဲသူတစ်ယောက်ပဲသူတော် A ကြိုင်ပေါ့နော်စသဖြင့်ကျောင်းသားဆိုလို့ရှိရင်အဲဒီကျောင်းသားကသူလောက်ရမယ့်အပိုင်း၄ပိုင်းနေရဒါတစ်ပိုင်းမဲ့သူတွေ့ရတယ်ပေါ့နော်အဲ့တော့ဆရာဆရာမကတော့ဆရာဆရာမကတော့အကုန်လုံးကျောင်းသားတွေကိုမြင်နေရပါတယ်ပြီးလို့ရှိရင် create ဆိုလို့ရှင်နေလိုက်မယ်အဲ့ဒါဆိုလို့ရှိရင်ဒီနေရာမှာကျတော့ကျွန်တော်တို့ကဟိုနည်းနည်း internet တိုင်းမှာ member အပါဝင်တဲ့အဖွဲ့ဝင်တွေ group ပဲဖြစ်ဖြစ် team ပဲဖြစ်ဖြစ် class note ကိုအဲ့လိုမျိုး group တွေ member အရေအတွက်များတဲ့ပုံမူတည်ပြီးတော့သူက class note တစ်ခုကိုဖန်တီးတဲ့အခါမှာအချိန်လေးအနည်းငယ်ရှိပါတယ်ဒါတော့မှကျွန်တော် member က3ယောက်ပဲထည့်တာပေါ့နော်ကျောင်းသားအဲ့တော့မန်မာအဖွဲ့ဝင်တွေအတန်းတန်းမှာအယောက်50ကျောင်းသားတွေရှိတယ်ဆိုလို့ရှိရင်အဲရှေ့မှာ group ဖွဲ့ရတဲ့ရည်ရွယ်ချက်ကအဲ့ဒီရပါဘောနော်အဲ့လိုလေးဖွဲ့ထားမယ်အခုဆိုရသွားမယ်မရခဲ့ဘူးတကယ်လို့ connection ကြောင့်ပြတ်တောက်သွားတယ်ဆိုရင်ဒါ refresh ပြန်လုပ်ပြီးပေါ့အဲ refresh ပြန်လုပ်ပြီးချင်းပေါ်လာနေဒီ class notebook ရဲ့ editing ကိုတော့ကျွန်တော်ဟိုမလုပ်တော့ဘူး download မလုပ်တော့ဘာလို့လဲဆိုတော့သူ editing ကလိုအပ်တဲ့ feature တွေရဲ့ application တွေကို down မှာအဲ့တော့ back to home ပဲသွားမယ်အဲ့တော့ဖန်တီးတိဆောက်ပြီးလို့ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီရကိုအခုဂျာပြအနေနဲ့ကျွန်တော်ချွန်းချက်အနေနဲ့ပြောနေတာကတော့ဟိုအခုဒီဆရာကြီးဆရာမကြီးများတင်တန်းလူတင်တန်းများအားလုံးဒီ class notebook ကိုရှေ့အပတ်ကြာမှာထည့်ပြီးတော့မှဟိုစမ်းပေးဖို့ပေါ့နော်အခုတော့မစမ်းပါတော့အခုကကျွန်တော်ပြောတဲ့ OneNote နဲ့ဖုန်းလေးကိုပဲလုပ်ပြီးတော့ကျွန်တော်ဒီကိုပို့ပေးထားပါကျွန်တော် idea လေးမှလည်းတချို့ idea လေးတွေအကြောင်းအရာလေးကိုလည်းတခြားလေးပြင်ဆင်ပေးပြီးပေါ့နော်အခုဒီမှာကျွန်တော်ဘာကိုပြန်သွားကြည့်မလဲဆိုရင်အဲ OneNote ကိုပြန်သွားကြည့်ကိုယ့်ရဲ့ class notebook ကသူ့ရဲ့ application က OneNote က application note application ဖြစ်တဲ့အကြောင်းမို့လို့တော်ဒီမှာကျွန်တော်တို့ပေါ်လာပြီ note application ကိုတစ်ချက်ပြန်သွားကြည့်မယ်ခုနဒီရုပ်စာကိုကြည့်လိုက်တဲ့ခါကျဒါဒီအဲ့လိုဒီကနေဒါမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ခုဒီမှာ class notebook class notebook menu tab မှာဟိုတော့ recent pin my notebook share with me class notebook discover ဆက်ကြည့်မယ် recent ဆိုတာမကြသေးမြန်တိခဲ့တဲ့ file တွေပေါ်လာမယ် pin ဆိုလို့ရှိရင်ကိုက pin တွဲထားတဲ့ခါမှာအလုပ် project လို့ရှိရင်ဒီရုပ်စာလေးကို pin တွဲထားလို့ရှိရင်နောက်ပိုင်းကျလို့ရှိရင်ဒီ pin လေးမှာလာပြီး note လာပြ my notebook ကိုတယောက်တည်းဒီရုပ်စာကိုဖန်တီးပြီးတော့မှပြင်ဆင်ထားတဲ့အပိုင်းကျွန်တော်အခု my notebook ထဲမှာလည်းပဲအဲ class notebook ရှိတယ် notebook ဆိုလည်းရှိတယ်နောက်က extension လေးကိုကြည့်လိုက်ပါ 1BEID ဒီ class notebook ပါ ICD ဆိုတာဒီရိုးရိုး notebook ပါ share with me ကိုယ်ကို share ထားတဲ့ဟာအခုဒီမှာ share ထားတယ် ICCI2 တဲ့ training notebook တဲ့ဟုတ်ပြီနော်ဒါကကျတော့ LMS trainee မှာဒါ open courses share point ကနေလာတာအဲ့တော့class notebook ဆိုပြီးတော့ကျွန်တော်နှိပ်လို့ရမယ် class notebook ဒီဒီမှာ class notebook တွေဆရာရဲ့ဖြန်တီးထားတဲ့ class notebook တွေဒါမျိုးတွေပေါ်နေလိမ့်မယ်အဲ့တော့ 1BEID ဒါကို click နှိပ်လိုက်မယ်ဒါကျွန်တော်အခုပြီးခဲ့တဲ့2မိနစ်ကမှဖြန်တီးထားတဲ့ class notebook လေးအဲ့တော့ class notebook လေးကို click ပြီးလို့ရှိရင်ဖြန်တီးပြီးလို့ရှိရင်အဲ့ OneNote မှာသွားကြည့်ရပါတယ်သွားကြည့်ပြီးလို့ရှိရင်သူကဘာတွေကွာချသွားလဲဆိုရှင်ခုနအပိုင်း3ပိုင်းမှာเนาะ content library ကနေဒီ coloring space တွေចောင်းသားနေရာတွေ ਨੇ ကွာချမှုရှိသွားတယ်နောက်တစ်ခုကပြင်ဆင်ရတဲ့လူ ਨੇ ចောင်းသားနဲ့ဘာကွာချသွားလဲဆိုရှင်ဆရာဆရာမဒီဒီပြင်ဆင်ရတဲ့ခါမှာ menu tab ကိုတစ်ချက်ကြည့်လိုက်မယ် menu tab မှာ class notebook ဆိုတာပေါ်နေမှာကျောင်းသားတွေဘက်မှာကျတော့သူတို့ဒီ MM ပေါ်နေမှာပေါ်သူတို့ရဲ့နေရာမှာပဲပြင်ဆင်ပေးတယ်အဲ့တော့ဒီကျွန်တော်တို့က class notebook ရဲ့အပိုင်းပေါ့နော်ဒါကသူ class notebook ရဲ့အပိုင်းကိုပထမဥစ္စာအနေနဲ့ပြင်ဆင်ပြီးတော့မှပြောတာပါရှေ့လာမဲ့ဘက်ကျလို့ရှင် class notebook လို့ team လို့ဆက်သွားပါမယ်ဒီအထက်တဲကလှုပ်ဆောင်ချက်လေးတွေကျောင်းသားတွေကိုဘယ်လိုမျိုးတွေ instruction ပေးမလဲဆိုတဲ့ဟာလေးတွေကိုပြောပါမယ်အခုဒီနေ့ကတော့ကျွန်တော်ဒီနေ့ဒီလောက်နဲ့ break လိုက်မယ်နောက်ပြီးတော့ဟိုဂျာကြီးဆံမကြီးတို့ request လုပ်ချင်တာကတင်တန်းသူတင်တန်းများအားလုံးဟိုကျွန်တော်ပြောတဲ့ဒီ OneNote ကိုလည်းပဲပို့ပေးပါဖုန်းလည်းပို့ပေးပါနောက် Flipgrid ပေါ့နော် Flipgrid ကိုလည်းပဲဒီ Microsoft Teams မှာတောင်းတောင်း introduction မိတ်ဆက်တဲ့အပိုင်းရာလေးရှိပါတယ်အဲ့ဒါလေးတွေကိုဟို record လုပ်ပြီးတော့မှ plan ပို့ပေးပါ record လုပ်ပေးပါပေါ့နော်ကျွန်တော်ကညနေပြီးတော့မှ admin လုပ်လိုက်လို့ဆိုရှင်အဲ့မှာတူတူ the way Flipgrid client ကိုနှိပ်လိုက်တာနဲ့မြင်နေရမှာเนาะဒါမှသာလေရင်တယောက်နဲ့တယောက်ကချိတ်ဆက်ပြီးတော့မှဟိုဆက်သွယ်လို့လည်းရပါတယ်ကျွန်တော်ဒီနေ့ရတော့ဒီလောက်ပါခင်ဗျပြီးလို့ရှိရင်လည်းမတိရရှိရင်လည်းမေးလို့ရပါတယ်တကယ်လို့မမေးဘဲနဲ့ဒီကျန်တာ message ပို့ပြီးလို့လည်းပြောလို့ရပါတယ်ခင်ဗျဟုတ်
ဆရာမေးလို့ရပြီလားမသိဘူးရှင်ဆရာမေးဟုတ်ပြောပါရဆရာဟိုကလေကျမရဲ့ဒီ Microsoft App ထဲမှာလေဆရာရန်နိုင်စိုးညွတ်ရဲ့အချိန်ညနေဖုန်းနဲ့ဆရာရန်နိုင်စိုးညွတ်နဲ့တော့ live ဖွင့်ထားတယ်လေ account တစ်ခုရှိရဲ့ဆရာရဲ့ကျမ account ဟိုចောင်း account တစ်ခု live ဖွင့်ထားမိရဲ့အဲ့ဒါပြီးတော့ဒီ out အဲ့ဒီ account အောက်မှာပဲ outlook ကဆရာက join လိုက်တဲ့အတွက်လေကျမ outlook ကလည်းဒီ open concept နဲ့ဖွင့်သွားတယ်အခုကျမသိနေတာဆရာရဲ့ဆရာအခုလိုက်နေ OneNote ရဲ့ဖောင်ရင်ကကျမဘယ် account နဲ့ဘယ် account နဲ့လောက်ကမှာမသိဘူးအော် open courses နဲ့လုပ်အခုကျမတော့ကျွန်တော်ကတခု request လုပ်ချင်တာက guest နဲ့ဝင်ထားတဲ့အဖွဲ့ဝင်တွေရှိတာပေါ့နော်အဲဒါကြတော့ member permission မှာလုံဆောင်ချက်ကဒီ open courses account ထဲမှာဒါစမ်းသပ်ပြီးတော့မှလုပ်လို့ရအောင်တကယ်လို့ဆိုပါစို့ကိုကတခြားတစ်ဖက်မှာအကြောင်းက account တခုရထားတယ်အဲ့ဒီဟာနဲ့ကိုကလည်းကိုတီချာစမ်းသပ်မယ်ဆိုလို့ရတယ်ဒါပေမဲ့ open courses လည်းဝင်ထားတယ်ဆိုလို့ရှိရင်ဒီရောက်စာနဲ့နောက်ပိုင်းချိတ်ဆက်ပြီးလုပ်တဲ့ခါကျကိုရဲ့ organization ရဲ့လူတွေအဲကျောင်းသားကျောင်းသူတွေဆရာဆရာမတွေဆက်သွယ်လုပ်ဆက်အပိုင်းတွေကြလို့ရှိရင်တော့အဲ့ဒါရပဲရပါတော့ဟို guest တွေပုံစံမျိုးနဲ့ကြတော့သူတို့မှ permission အနေထားနဲ့ကြတော့အဆင်မပြေဘူးပေါ့နော်ဟုတ်ကဲ့ကျမ guest နဲ့ဝင်နေတာဟုတ်ဆရာ open concept နဲ့ပဲဝင်နေတာဟုတ်လေကျမအိမ်မှာနှစ်ခုပေါ်နေတော့ဘာလို့လောက်ကောင်မှမသိလို့ဆရာကိုမေးကြည့်တာသူကအဲ့ဒီ OneNote ကိုအဲ့ဒါရောရွေးခိုင်းတဲ့ဟုတ်ကဲ့ဆရာပြောပါဟုတ်ပါဆရာမအနေနဲ့ကျွန်တော်တို့ခုကွန်ပျူတာနဲ့သုံးတာလည်းမသိဘူးဟုတ်ကဲ့ရှင်ကွန်ပျူတာနဲ့သုံးတာကွန်ပျူတာနဲ့သုံးတာဆိုလို့ရှင်ကွန်ပျူတာကနေ browser ဖွင့်ပြီးတော့မှ address bar လေးမှာ offfinceoffice.com လို့ရိုက်ထည့်ပြီးလို့ရှင်ခုန open courses ရဲ့ account နဲ့ password နဲ့ဝင်လိုက်ပါဝင်လို့ရလားမသိဘူးဟုတ်ကဲ့အဲ့ဒါဝင်ကြည့်လိုက်ပါမယ်ဆရာဟုတ်ကဲ့ဟိုအဲ့လိုမျိုးလေးဝင်ကြည့်လိုက်ပါကျွန်တော်ကလေအခုဖွင့်ထားတယ်လေကျောင်း account မှာလေ outlook မှာလေဆရာဒူးလိုက်တဲ့အခါမှာအဲ့ open courses ဝင်လာတယ်ဆရာအခြား account မှာပဲဟုတ်အခြားဟုတ်ကဲ့အဲ့ဒါအချားဟိုဆရာရနိုင်ဆုံးညနေကျွန်မကိုလိုက်ပြီးအကောင့်တစ်ခုဖွင့်ထားမိဖွင့်ထားခဲ့တယ်ဆရာဟိုကျောင်းအကောင့်တစ်ခုကိုလေလိုက်ပြီးရောလေအဲ့အကောင့်မှာပဲကျွန်မ Microsoft App ကိုတုံးလိုက်တယ်အတော့အဲ့ထဲမှာပဲဆရာအခုကျွန်မတို့ group ဖွင့်လိုက်တယ်လေ LMS ကအဲ့ဒါက Outlook ထဲကိုဆရာဖွင့်လိုက်တဲ့ဟာကကျွန်မရဲ့ Open Concept account နဲ့ဝင်လာတယ်ဆရာဟုတ်ကဲ့ဟုတ်အဲ့ဒါဆိုလို့ရှိရင်ဆရာမပြန်ပြီးတော့မှအဲ့ဒီဝင်ကြည့်လိုက်လို့ဆိုရင်ခုနကကျွန်တော်တို့ဒီ browser ကနေ office.com လို့ရိုက်လိုက်တယ်ပေါ့နော်ရိုက်လိုက်ပြီးတော့မှအဲ့ office.com ရဲ့လို့ရှိရင် account နဲ့ password နဲ့ open concept နဲ့ဝင်လိုက်ဝင်လို့အဲ application လေးတွေအကုန်လုံးကြာလာတယ်ဆိုလို့ရှိရင်ဒါက open concept ရဲ့ account အဲ့ဒါဆိုလို့ရှိရင်တော့အခုဒီကကျွန်တော်တို့ဒီ corporate လုပ်တဲ့အကြောင်းအရာချက်လက်တွေဆိုလို့ရှိရင်ဟိုလုပ်လို့ရမယ်သုံးလို့ရမှာပေါ့နော်ဟုတ်ကဲ့ဆရာဟုတ်တကယ်လို့ဟုတ်ကဲ့ဗျတကယ်လို့ဒီမှာဒီကနေမဆမ်းမင်းနဲ့ကျွန်တော်တို့ဆရာကြီးဆရာမကြီးတို့များလည်းဒီမှာလည်းရှိပါတယ်တကယ်သူကအဲ့ခါမှာဟိုကိုယ့်ရဲ့သက်ဆိုင်ရာအကြောင်းကအကောင့်နေရှိတယ်အဲ့ဒီမှာပဲတီချာဆန်းလို့လည်းရတယ်ဘာလို့အဲ့ဒီမှာကကျတော့ဒီသက်ဆိုင်ရာအကောင့်နဲ့ဟိုကလောက်ထားလို့ရှိရင်အဲ့ဒီမှာလည်းသွားပြီးတော့မှဆန်းသက်ထားလို့ရပါတယ်ဒါပေမဲ့ကိုဆန်းသက်တဲ့ဟာလေးတွေကိုတော့ကိုကလည်းကိုဟိုဟိုဆန်းသက်ပေးထားပါတော့ဒီမဲ့လို့ open course ဆိုတာကနေ guest နဲ့ဝင်ထားပြီးတော့ဆန်းသက်လို့မရလို့ရှိရင်တီချာအကောင့်လေးရတာဟုတ်ဆရာကျမတို့ခုလောက်မေးကျင်လို့ပါဆရာကလောက်ရန်လောက်ကျင်တာပါဆရာဆရာဒီနေ့ခိုင်းတဲ့ homework ကကြတော့ကျမတို့က form တခုတိစောက်ရမယ်အပြီးလို့ရှင်အဲ့ဒီ form ကိုဟို OneNote နဲ့ share လုပ်ရမယ်လို့ဆိုလိုတာလားရှင်အဲမဟုတ်ဘူးကျွန်တော်အဲ့ဒါလေးကိုရှင်းအောင်ပြန်ပြောလိုက်ပါမယ်ကျွန်တော်တို့အခု phone ကိုအရင်ပြောရမယ် phone တခုလောက်ရအောင်မယ် phone မှာကြတော့ phone ဆိုတဲ့ application က phone မှာကြတော့ဒါဒီလေးပဲဟို guest တွေအနေနဲ့လောက်ခွင့်ရှိမှာမဟုတ်ဘူးเนาะဒါ open course နဲ့ရတဲ့သူတွေအတွက်အဲ့ဒီခါမှာ phone မှာကြတော့ဟိုစာပေးဖုန်းပဲဖြစ်ဖြစ် quiz ပဲဖြစ်ဖြစ်မေးခွန်းချင်းစီတစ်ခုချင်းစီရဲ့ခေါင်းစဉ် idea ကတော့တူမှာမဟုတ်ဘူးကျွန်တော်ကတော့ခုနကလိုဟို freedom ပေါ့နော်ကိုယ့်ရဲ့သက်ဆိုင်ရာအချက်လက်တွေကို related ဖြစ်တဲ့မေးခွန်းတွေ related ဖြစ်တဲ့အကြောင်းအရာတွေကိုဖန်တီးပြီးတော့မှကျွန်တော်ရဲ့မေးပဲဖြစ်ဖြစ်ခုနပြောခဲ့တဲ့ lmstraineegroup@opencourses.edu.mm ဆိုတဲ့မေးဖို့ပဲဖြစ်ဖြစ်အဲလန့်ပို့ပေးပြီးတော့မှဟိုမေးပို့ပေးထားဖို့ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါကဖုန်းပါ OneDrive ကကြတော့ဟုတ်ကဲ့အဲ့ဒါကဖုန်းပါဖုန်းကနေပြီးတော့မှဖုန်းမှာပြီးလို့ရှိရင် OneNote မှာကြတော့ OneNote လေးကိုဖွင့်ပြီးတော့မှဖိုင်တစ်ခုဖန်တီးပြီးလို့ရှိရင်အဲ့ OneNote ထဲမှာပဲလဲပဲအကြောင်းအရာတစ်ခုပေါ့ project တစ်ခုလိုမျိုးကျွန်တော်တို့အကြောင်းအရာ essay သဘောမျိုးလို့ပေါ့နော်စာသားလေးရေးပြီးတော့မှကိုက reference ညွှန်းဆိုခြင်းနဲ့ reference ညွှန်းဆိုပြီးတော့မှကိုညွှန်းဆိုခြင်းနဲ့အကြောင်းအရာတွေကို hyperlink အနေနဲ့ထိတ်ဆက်ပြီးတော့ဒီပြည်ရောင်းကလည်းဂျာနီကန်ရက်ွက်ရွှေတောင်းမျိုးဟုတ်ကဲ့ဂျာနီကန်ရက်ွက်ရွှေဟုတ်အဲ့ဒါလေးကိုချိတ်ဆက်ပြီးတော့မှဟို hyper link လို့ပုံစံမျိုးနဲ့ကျွန်တော် link လေးတွေချိတ်မယ်ပြီးလို့ရှိရင် file လေးတွေတင်မယ်အဲ့ဒါလေးကို page to essay တစ်ခုတစ်ပွဲအဲ့ OneNote ထဲမှာပြင်ဆင်ပြီးလို့ရှိရင်အဲ့ OneNote လေးကိုကျွန်တော်စီကို share ဆိုပြီးတော့မှ link လေးနဲ့ဒီ share ဆိုတာလေးနှိပ်ပြီးတော့မှဟိုနိုင်ဝင်းထွန်း @opencourses.edu.mm ဆိုတဲ့ဟာလေးနဲ့ကလစ်နဲ့ပြီးစမ်းဆိုတာပို့လိုက်လို့ရှိရင်ကျွန်တော်ဒီရောက်လိမ့်မယ်
အဲ့ဒါလေးပြင်ဆင်ပါတော့အဲ့တော့နှစ်ခုပြင်ဆင်ရမှာနော်ဖုန်းပြင်ဆင်ရမယ်ဝမ်းနှုတ်ပြင်ဆင်ရမယ်ဒါပါပဲကလပ်နှုတ်ဘုတ်ကတော့စမ်းသက်ဆရာမလိုပါဘူးပြည့်လောလောဆယ်မလိုသေးဘူးပေါ့နော်ဟုတ်ကဲ့ပါဟုတ်နောက်ပြီးတော့တခုโอเคပြနောက်တစ်ခုကမြေတရခန်းချင်တာအဲ့ဒီ flickr ကိုလည်းပဲဗီဒီယိုလေးကြံတဲ့လူတွေရှိလို့ရှိရင်အဲ့ဒီ email account လေးကျွန်တော်ပေးတဲ့ link လေးကိုနှိပ် email account က gmail ဒေါမမဟုတ်ဝင်microsoft ရဲ့အခုလို open 60 mail ကိုဒီမှာရှိတဲ့ mail တစ်ခုနဲ့ဝင်လို့ပြီးသွားလို့ရှိရင် record a response video ပုံစံလေးနဲ့ပါမယ်အဲ့ဒါလေးကိုနှိပ်ပြီးလို့ရှိရင်ကိုယ့်ရဲ့အကြောင်းအရာလေးကို10မိနစ်နဲ့မိနစ်30စက္ကန့်စာလေး record လုပ်ပြီးလို့ရှိရင်ဒါအဲ့ဒီ flickr link ထဲကိုရောက်သွားပြီအဲ့ဆိုရအကုန်လုံးဝင်ကြည့်လို့ရပြီဝင်ကြည့်လို့ရှိရင်အခုလည်းအကုန်လုံး review ပြန်ကြည့်လို့ရတယ်ဘယ်သူကတော့ဘယ်အကြောင်းအရာဘယ်ရပါလဲဆိုတော့เนาะအဲ့လိုမျိုးတွေဆက်ဆက်ပြီးတော့မှချိတ်ဆက်ဆောင်ရွက်လို့ရတာပေါ့เนาะကျွန်တော်နောက်ပြီးတော့ဒီတစ်ပတ်မှလည်းပဲကျွန်တော်တို့အခုဖုန်ကစာပေးဖုန်လေးကျွန်တော်ပို့ပေးပါမယ်ဒီနေ့မှာဘာကြောင့်လဲဆိုတော့ရှင်ဒီစာပေးဖုန်ကကျွန်တော်တို့ဒီတင်းစဖွက်လိုက်တဲ့အနေအထားမှာအကုန်လုံးက open courses account ရတာမဟုတ်ဘဲနဲ့ဟိုမမ်မာအဖွဲ့ဝင်တွေ200ကျော်ဒါပေမဲ့မမ်မာအဖွဲ့ဝင်က1000ကျော်ရှိတယ်ဒါပေမဲ့ဒီတင်းထဲမှာ meeting ထဲမှာတက်ရောက်တာ200ကျော်အဲ့ဒီဥစ္စာက open courses account တွေရော guest တွေရောရှိရတဲ့ကြောင့်မို့လို့ကျွန်တော်တို့မှာလုံးဆောင်မဲ့အချက်လက်တွေမှာနည်းနည်းဟို conflict ဖြစ်တယ်ပေါ့နော်ဘာလို့လဲဆိုရင်အခုလိုမျိုး process test လေးတွေလုံးဆောင်နေတဲ့ခါကျတော့ရှင် guest တမားတွေအနေနဲ့လုံးလို့မရတာမျိုးတွေရှိတဲ့ခါကျတော့တချို့ဟာလေးကျတော့ရှင်ဒါလေး request လုပ်တာပေါ့နော်နောက်ကျွန်တော်ဘက်ကလိုအပ်ချက်လေးတွေရှိတာမျိုးတွေ noise ဖြစ်တာလေး loose ဖြစ်တာလေး internet connection တွေအဲ့ဒါလေးကြောင့်မို့လို့လိုအပ်ချက်တွေရှိသွားကြလဲဆိုလို့ရှင်လည်းသိခံပေးကြပါလို့ဟုတ်ကျွန်တော်ရောကျွန်တော်ပြီးစရာရှိမယ်ဆိုလို့ရှင်မေးလို့ရပါတယ်ဗျဟုတ်ဆရာဟုတ်ဟုတ်ဟောဆရာဒီဗီဒီယိုတော့ပါတော့အဲ့ဒါဘယ်တည်းရလဲဆရာဗီဒီယိုဆရာမဟုတ်လေအဲ့ဒါကကျွန်တော်ဒီမှာ screen share လိုက်မယ်ကျွန်တော်အခုဒီမှာပြောပါရှင်ကျွန်တော်အခု screen share ထားလိုက်ကောင်ဒီကျွန်တော်တို့ဒီ Microsoft ရဲ့ဒီ LMS Trainee General ဆိုတဲ့အထည်လေးကိုဝင်ပြီးတော့ကြည့်ပြီးပေါ့နော်အဲ့ဒီမှာအပေါ်မှာအဲကျွန်တော်အခုဆိုလို့ရှင် active မဝင်ပြီးတော့ကျတော့ဒီမှာ Nodila ပြနေအဲ့ဒါလေးတွေ click နှိပ်ပြီးတော့မှဘာပြောထားသလဲဆိုတာမျိုးကြည့်လို့ရပါလေအခုဒီ post အောက်ကဟောနေဘီ post တက်အောင်မှာ post တက်အောင်မှာ share ထားရရှိပါတယ်ဟုတ်ဒီမှာ up to date မဖြစ်သေးဘူးနော်လူတွေဒီထဲမှာ quiz တွေရောကျွန်တော်ပေးတဲ့ quiz ရောပြီးလို့ရှိရင်ဆရာရန်တိုင်းစွန်းညပေးထားတဲ့ quiz ရောပြီးရင်ကျွန်တော်ဒီနေ့ကပဲပေးလိုက်တဲ့ဟို quiz game လေးပေါ့နော်ဟော quiz game လေးပေါ့အဲ့ quiz game လေးလည်းရှိတယ်ဒါဆိုရင်ဒီမှာကြည့်လိုက်လို့ရှင်ဒါဒီဆရာရန်နိုင်စွန်းညွန့်ရဲ့ quiz ဒါလေးကို click နှိပ်ပြီးတော့ဖြေလိုက်လို့ရှင်ရပြီအဲဆိုရင်အဆင်ပြေသွားပြီဖြေလိုက်လို့ရှင်တော့ဒီဘောအပေါ်မှာတက်ကြည့်လိုက်တက်ကြည့်လိုက်လို့ရှင်လည်းဒါ meeting လုပ်နေတယ်ဒါကကျွန်တော်ရဲ့ quiz 1အဲ့ဒါလေးကို click နှိပ်ပြီးလို့ရှင်ဖြေလိုက်လို့ရှင်ရနောက်ကျွန်တော်ပြထားတဲ့ဒီမှာအဖွဲ့ဝင်များချင်းချင်းမိတ်ဆက်ကြမယ်ဆိုရင်ဒီမှာ CMO မှာ click နှိပ်လိုက်လို့ရှင်ဒါလေးကိုဖတ်ပြီး let me intro you ကိုနှိပ်လိုက်လို့ရှင်သူပြောတဲ့ flick ဟောဒီမှာပေါ်နေတယ်ပေါ့နော် https flickr.com da123f3b ဆိုတာမျိုးလေးအဲ့ဒါ link လေးတွေရောက်သွားမယ်အဲ့ website ကိုရောက်လို့အဲ့ဒီမှာပေါ်လာလိုက်မယ်ကိုယ့်ရဲ့ email ပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီ microsoft ရဲ့ mail ပဲဖြစ်ဖြစ်ရိုက်ထည့်လိုက်ဘာလို့လဲဆိုရှင် तू ကဟိုနှစ်ခုလုံးကအခုဒီမှာ email 33 microsoft 33 3နဲ့တူရရှိကြတာဟုတ်တစ်ခုခုနဲ့ဝင်လိုက်လို့ရှိရင်ပေါ်လာလိုက်မယ်စာသားလေးကိုလည်းကြည့်ပြီးတော့မှကျွန်တော်ကအချင်းချင်းဒီမှာ online ပေါ်မှာဟော digital texting လို့တော့ပေါ့နော်အဲ့ဒီ online ပေါ်မှာမိတ်ဆက်ပြောဆိုတာလေးတွေကိုတယောက်ချင်းစီလိုက်ပြီးတော့ကြည့်လို့ရတယ်အော်တို့ဘသူပါဖေရပါအဲဘလူရာစသည်အဖြစ်မေဟိုအကြောင်းအရာချက်လက်လေးတွေတည်လို့ရအောင်နော်တည်လို့ဆက်သွဲမင်းမြန်းလို့လည်းရတာကျွန်တော်ကအခုအဲ့ဒါကအခုအတင်းတန်းသားတင်းတန်းသူတွေဆရာကြီးဆရာမကြီးများလည်းများတဲ့အကြောင်းမလို့တင်းတန်းမှာကျွန်တော်မိတ်ဆက်လို့လည်းအဆင်မပြေဘူးများတော့ကျွန်တော်အဲ့တော့အဲ့ဒီမှာကျွန်တော်ကအချိန်ခါမရွေးကိုယ်ဥစားလေးတင်ထားလို့ရပါတယ်အဲ့ဒါမှဒါအကြောင်းအရာဆက်သွဲလို့ရမယ်မို့နော်အဲ့ဒါပါဟုတ်ပါဆက်လို့သာတော့မင်းချောင်းတော့တို့လို့ရတယ်ဒီရအစ်ကောင်လေးကြည့်လို့ဆရာလူလေးညီညာစိတ်တွေတိရစွာဘုံကြည့်လို့ရပြီတွေ့ရပြီဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်ဟိုစီရလေးဆရာ Microsoft 365တဲ့ကိုဝင်တော့လေဘယ်အကောင့်တွေဝင်ရမလဲ Microsoft 365တဲ့ဝင်တာအခုကျွန်တော်တို့တွေဒီတဲကိုဝင်လာတဲ့ကျွန်တော်တင်တန်းသူတင်တန်းဆရာမကြီးဆရာမကြီးများအကုန်လုံးကဒီ browser ကိုဖွင့်ပြီးတော့မှကွန်ပျူတာသမားပြီးလို့ရှိရင်ဖုန်းကကျတော့ကျွန်တော်ပေးထားတဲ့ office.apk လေးကိုတင်ပြီးသားမလို့တင်ပြီးတယ်ဆိုလို့ရှိရင်အဲ့ဒီ office.apk လေးကိုဖွင့်လိုက်လို့ရှိရင်အကောင့်တောင်းလိမ့်မယ်ဗျတောင်းလိုက်လို့ရှိရင်ဟုတ်ကဲ့ကိုယ့်ရဲ့ open course account ရလို့ရှိရင်အဲ့ဒီ open course account ရှေ့ကနာမည်ပေါ့နော်ဥပမာ mountview ဆိုရင် mountview@opencourses.edu.mn ဆိုရိုက်ထည့်ပြီးရင် password တောင်းရင် password ရိုက်ထည့်ဒါဆိုလို့ရှိရင်အဲ့ဒီတွေဝင်သွားပြီဝင်သွားလို့ရှိရင်ကျွန်တော်ဒီမှာ microsoft office ကစာပစ်ပေးထားတဲ့ဒီ open course ကနေလျှောက်ထားလို့မို့
jah hari kama. Di dek kedua, bukan? Uban kuasa dek kedua yang ni ye, jauh na akong ni, jah doh me. Hari kama abik lesin ni jam. Eh abik lesin ni dia tu, jenaruh itu kujen di tahun ni ni dia tu, sendal lu jam. Tali dia, bukan? Di masa ya, when I do sih ya, di masa setiap you akong tu bola, apa bila? Ada phone ni lah dia. Phone ni bukan computer ni when. โอ้กูมันทําได้ส่วนนี้ว่าเลยจมรู้มันเนี่ยเสียพ่นไข่เนี่ยอกองเลยดิจมไอ้จ้องกองเนี่ยหลูวันไหนดาบ่อกองยาครับอกองยาเสียพ่นไข่น่ะดิยาพี่เอ้าวินรู้ยาพี่แล้วตัวเซตอัพอยู่อ่ะอกองส่วนผิดเลยเสียขณะนี้สกรีนแชร์ไปมั้ยเสียเนาะเสียแชร์ไปเนาะจนเสร็จดิโหบาเลยกูบังจ้องนี่พ่นหน้าได้หานี่ผิดเลยมั้ยทีเนี่ยเนาะดีอ่ะดีเสียโอเคเสียอะเราวินไลน์ดูดิ ก็ในเว็บไลน์ลิซี่อ่ะมาอีเจ้าเนาะเฉยมาတော့အဲ့ဒါဝင်ဟိုဒီဟိုတွေမှာအဲ့ဒါကစမ်းဖို့ပဲတုံးနေဥပန်ကောဇက်ကိုပဲတုံးညာเนาะဆရာမကြီးဟုတ်ဟုတ်ကဲ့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 အဲ့ဒါပြန်ထွက်ပြန်ဝင်အောင်ပါဟုတ်ကဲ့ဥပန်ကောဇက်နဲ့ပြန်ထွက်ပြန်အောင်ပါတော့တကယ်လို့ဒီမှာဘရောင်ဇာတစ်ခုကဟိုဆရာမကဒီဟုတ်ဘရောင်ဇာတစ်ခုကိုတုံးလိုက်တယ်
Okay. ဟုတ်အဲ့ဒါဆိုလို့ရှင်တော့ကျောင်းကအကောင့်တစ်ခုကဒီကြား browser မှာရှိနေမယ် open courses လေးပဲ browser မှာရှိနေမယ်ဒါမျိုးလေးရအောင်နော်okay ဟုတ်ဟုတ်ဆရာမေးလို့ရပါလား okay ဟုတ် video click ကဆရာရဲ့ပို့လိုက်ပြီးပို့လိုက်တော့အတန်ဆန်းလိုက်တဲ့သဘောမျိုးဖြစ်သွားအဲ့ဒါပြန်ပြီးတော့ဖြုတ်လို့ပြန်ဖြုတ်တာတဲ့ဆိုင်ရတယ် video click ကအာအဆက်ကစိတ်ကြိုက်တင်လို့ရတယ်ဆရာမတို့ဟိုတစ်ချိန်ပို့ပြီးပြီမဲ့လဲနောက်တစ်ချိန်ပြတ်ထပ်ပို့လို့ရတယ်ပို့တယ်ကိစ္စမရှိဘူးနှစ်ခုသုံးခုလောက်ပါနေလဲကိစ္စမရှိဘူးရတယ်ဟုတ်ကဲ့ပါဆရာအဓိကတော့ကျွန်တော်ကဒီ online ပုံမှာ participant ဖြစ်အောင်လို့ဒီ link လေးကိုဝင်နေလိုက်တာနဲ့အဲ့ဒီမှာတက်နေတဲ့ဆရာကြီးဆရာမကြီးများတင်နန်းသူတင်နန်းများအားလုံးဒီဒီဟာရှိနေတယ်ဆိုလို့ရှိရင်ကျွန်တော်ကဟိုချိတ်ဆက်ဆောင်ရွက်တဲ့ခါမှာအဆင်ပြေတာပေါ့နော်အဲ့ဒါလေးဒီဒါအတွက်ကိုဟိုရှေ့မှာကျွန်တော်မမိတ်ဆက်ခဲ့ရတော့ဟိုအဲ့ဒါလေးတွေကိုလုပ်ပါတယ်နောက်ပြီးတော့ဒီဟာလေးကိုလည်းအထောက်အပံ့ပြုပြီးတော့ကျွန်တော်အတန်းထဲမှာကျောင်းသားကျောင်းသူတွေ online မှာကိုယ့်ရဲ့လှုပ်ဆောင်ချက်ပေါ့နော်ဒါကကျွန်တော် free ဖြစ်တဲ့ကြောင့်မလို့လှုပ်ဆောင်ချက်ကိုကျွန်တော် video clip နဲ့ဟို manual project ပုံစံမျိုးကိုdemonstrate လုပ်တဲ့အပိုင်းနေမှာဆိုလို့ရှိရင် recording လုပ်ပြီးတော့တင်ပြတဲ့ခါများဆိုလို့ရှိရင်အဆင်ပြေပါတယ်အဲ့ဒါလည်းပဲဒီ flipgrid လိုမျိုးလေးတုံးပြီးတော့ဟိုလုပ်မယ်ဆိုလို့ရှိရင်အဆင်ပြေတာပေါ့နော်ဒါကတစ်ချက်ပေါ့ဟုတ်ကဲ့ဆရာဟုတ်ဟုတ်ဆရာမေးလို့ရလားမသိဘူးဟုတ်ဟုတ်ကဲ့ပဲအော်ဆရာဟိုလေမေးခွန်းနေလည်းဖြည့်ပြီးပါဆရာအဲ့ group တဲ့ဝင်မဝင်ကြဘယ်မှာကြည့်ရမလဲဆရာအဲဘယ်မေးခွန်းဖြည့်ရလဲမသိဘူးဗျာဟိုဆရာရဲ့ quiz တွေမေးခွန်းပို့စာတွေဖြည့်ပြီးပါပြီဆရာမေးခွန်းနေဖြည့်ပြီးတော့ကျွန်တော်ကဟိုလုလိုက်တာ percentage ကိုတစ်ချက်ကြည့်နေတာကြောင့်မလို့မေးခွန်းဖြည့်ပြီးတဲ့ခါမှာကျွန်တော်အခုဟိုအဖြေတွေကိုချက်ချင်း response မလုပ်လိုက်တာပေါ့နော်ကျွန်တော်ဒီမှာတော့ရောက်နေပါပြီဟုတ်သူက submit လုပ်တယ် done ဖြစ်သွားတယ် thank you ဆိုတဲ့ message ဗမာလိုကျေးဇူးတင်ပါတယ်စသည်ဖြင့်ပေါ်လာခဲ့တယ်ဆိုလို့ရှင်အဆင်ပြေပါကြီးအဲဟုတ်ကဲ့ပေါ်လာပါတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှင်ရောကျွန်တော်ဒီမှာရောက်သွားမယ်အဲဆရာရန်တိုင်းဆုံးညွန်မေးခွန်းကိုဖြည့်ပြီးတယ်ဆိုလို့ရှင်ဆရာရန်တိုင်းဆုံးညွန်ဒီမှာရောက်သွားမယ်ကျွန်တော်တို့ဒီတိန်ထိန်ထိန်တာပါတယ်ထိန်ထိန်တာပြီးတော့အမှတ်ဒီဟိုဆရာနဲ့တိုင်ပင်ပြီးတော့မှကျွန်တော်တို့ဒီ percentage အဖြစ်ပြန်ပြီးတော့မှဟိုလုပ်ပါမယ်ဟုတ်ဆရာတခုလောက်မေးခြင်းလို့ပါရှင်ပြောပါဗျဟုတ်ပြောပါဗျဆရာဟိုဒီနေ့လောက်ခိုင်းတဲ့ဗီဒီယိုကလေးလိုဟာမျိုးလေးကိုလေ messenger တွေက messenger နေပြီးတော့မှတပည့်တွေကိုတခုခုပြောခြင်းအဲ့လိုပြောပို့လို့ရလားရှင်ဒီ flickgrid ဆိုတဲ့ဟာလေးကိုဟို link က messenger မှာ link ပေးလို့ရတာပေါ့နော်တို့တွေကိုဒီဆိုပါဆိုလှမ်းပြီးတော့မှချိန်လိုက်တဲ့သဘောမျိုးပေါ့ဒီ flickgrid website ကိုလာခဲ့ကြဆိုပြီးတော့မှ messenger မှာ link လှမ်းပို့လိုက်လို့ရတယ်အဲ့မှာចောင်းသားက messenger group ကနေဒီ link လေးကိုတော့ဆရာမပို့ထားပြီး click နဲ့ကြည့်လိုက်အောင်မယ်ဆိုလို့ရှိရင်အဲ့ဒီ flickgrid ဆိုတဲ့ website ကိုရောက်သွားမှာရောက်သွားလို့ရှိရင်ဆရာမတခုခုပြောခိုင်းနေဆိုလို့ရှိရင်အဲ video record ဆိုတာနှိပ်လိုက်လို့ရှိရင်ပြောလိုက်ပြီးတော့မှအဲ့ဒါဆိုလို့ရှိရင်ဆရာမရောចောင်းသားចောင်းသူရောဟာဒီ video record ကိုဒီ website ရဲ့ဆရာမရဲ့ account လောက်ထားတဲ့ဒီညနေပြင်မှာတူတူဝေးတွေ့ကြတာတွေ့တဲ့ခါမှာ live stream ပြီးတော့မဟုတ်ဘူးပေါ့နော်အဲဒီပြောထားတဲ့အချက်လက်လေးတွေကိုဟိုမှတ်သားလို့ရတာပေါ့နော်နားထောင်လို့ရတာပေါ့ဟုတ်ကဲ့ရှင်ကျေးဇူးပါဟုတ်သူဒီလည်းပဲ website တခုပါ flickr ကအဲ့ဒါပေါ်မှာဖုန်း application ထွက်ပါတယ်ဖုန်းသမားတွေတွေ့လို့ရှင်ဖုန်းနဲ့တုံးပေါ့နော်အဲ့ဒါလေးရှိပါတယ်ဟုတ်ဟိုဆရာတခုမေးလို့ရမှန်းသိရှင်ဟုတ်ကဲ့ဟိုဆရာကျွန်မကလေဖုန်းမှာဒီဆရာပြောတဲ့ office apk နဲ့ samsung apk ကိုဟိုဟာတင်လို့မရဖြစ်နေတယ်ဆရာအဲ့ဒါဘယ်လင်းဆရာဟိုလား Android ဖုန်းလား iOS လားဗျာ
Android phone ဆိုလို့ရှိရင်တင်းလို့မရဘူးဆိုရင်ကျွန်တော်ကိုဟိုဟာလေးလုပ်ပြပါလားဒီတင်းထဲမှာကျွန်တော်တို့ဒီ chat ဆိုတာရှိရလေအဲကျွန်တော်ကိုလာပြီးတော့မှာဒီ chat ကနေလိမ့်စာဟိုအကောင့်လေးပေါ့နော်ဒီ chat ကနေပြီးတော့မှာကျွန်တော်ကိုလမ်းပြီးတော့မှာဆ iam မရဲ့အကောင့်လေးဟိုဘသူဘသူ @open opposer ဆို youtube amman ဆိုအကောင့်ဆိုအဲ့အကောင့်လေးကိုလမ်းပို့ပေးထားပါလားဗျကျွန်တော်ကိုအကြောင်းအရာလေးနဲ့ကျွန်တော်ပြန်ပြီးတော့ဆ iam ရဲ့မေးစီကိုအဲ့ဒီဖိုင်လေး share ပို့ပေးထားမယ်ပြန်ထောင်းပြီးပြန်တင်လို့ရအောင်လေဟုတ်ကဲ့ဟုတ်ကဲ့ပါဆရာ Android ဖုန်းဆိုလို့ရှိရင်တင်လို့ရပါလားဗျဘာလို့လဲဆိုရင်ဖုန်းမှာကျတော့ဟိုအကုန်လုံးတစုတဝေးတုံးလို့ရအောင်ပေါ့နော်ကျန်တဲ့ဟာလေးကျတော့ဒီ assembly မှာဆိုလို့တစုတဝေးတုံးလို့ရအောင်အဲ့ဒါလေးတင်လို့ရပါတယ်ဟုတ်ဟုတ်ကဲ့ဆရာကျမလေးအဲ့ off ဟုတ်ကဲ့ဟုတ်အတန်မကြတော့ဟုတ်ကဲ့ဆရာကျမလေးဒီ AD office ဒီကို down လိုက်တဲ့အခါကျတော့ तू ကလေဆရာတို့ပြောသလိုဒီ mail အဆိုင်အင်လည်းမပြဘူးဒီကျမရဲ့ဒီဟိုဟာကိုလည်း open courses နဲ့လည်းဝင်လို့မရပဲနဲ့ तू ကဘာပဲပြလဲဆို home ရယ်နောက်တစ်ခါ तू ကဒီ note လုပ်ဖို့ land လုပ်ဖို့အဲ့လိုမျိုး excel word လုပ်ဖို့တွေ action အဲ့သုံးခုနဲ့ပဲကျမကိုပြထားတယ်ကျွန်တော်ဘာမှလုပ်လို့မရဖြစ်နေလို့ဟုတ်ကဲ့ဟုတ်ကျမ phone က action ဆိုတာပါလာတာလားမြင်ဟုတ်ပါလာတယ်ဆရာဟုတ်ကဲ့ကျမ Android လား iOS လား Android ဆရာ Android ဟောအဲ့ဒါကဖုန်းမှာအော်တိုမပါလာရပါတော့ဒီ Office application ကျွန်တော်ပြန်ပေးလိုက်မယ်ဆရာတကယ်လို့ကျွန်တော်ဟာကျတော့ဟို LAN လောက်တာတွေပိုင်းနဲ့မဆိုင်ဘူး तू ကအဲ့ဒီ application ကကျတော့သူတို့ပေးထားတဲ့ application မဟုတ်ဘူးဗျကျွန်တော်တို့ဒီဘက်မှာဟိုကနေရုံးချုပ်ကနေပြီးတော့မှဒီ application တစ်ခုကိုကျွန်တော်ဖန်တီးထားတာကိုက browser ကနေပြီးတော့မှအဲ့တော့အဲ့ဒီဥစ္စာဒီ office.apk ဆိုပြီးတော့မှဒီတစ်ဖက်က browser ရဲ့ ISS ကို link ကိုယူပြီးတော့မှoffice.com ဆိုတဲ့ link ကိုယူပြီးတော့ Facebook လိုမျိုးပေါ့နော် application လေးတစ်ခုလောက်ထားတာအဲ့ဒီ application လေးနှိပ်လို့ရှိရင်ကိုကတောင်းမယ်သူကအကောင့်ရဲ့ name လေးရိုက်တယ် password ရိုက်တယ်ဝင်သွားလို့ရှိရင်အဆင်ပြေတယ်။ဟုတ်ကျွန်တော်အဲ့ဒီဟာလေးကို link ပြန်ပို့ပေးပါမယ်ဟုတ်ဆရာမကကျွန်တော်ကို mail လေးနဲ့လှမ်းပို့ပေးတာပါဗျ။ဟုတ်ကဲ့ဆရာဟုတ်ကဲ့ပါပို့ပေးတာ။ဒီမှာကျွန်တော်ဒီကိုဟို team ကျွန်တော်တို့ဒီ team group ထဲမှာmail ထားတာလေးရှိတယ်ရှိတယ်ဆိုကျွန်တော်နောက်ပိုင်းလေးတွေကြာတော့ရှင်ဖြေပေးပါမယ်ဗျ။ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်เนาะဆရာဟုတ်ကဲ့ပါဗျာဟုတ်နောက်ပြီးတော့ဒီမှာကျွန်တော်အခု meeting မှာလဲပဲလေ meeting မှာလဲပဲနှစ်ခုဖြစ်နေတယ်ဗျာနှစ်ခုဖြစ်နေတဲ့ခါကျ meeting မှာဝင်ထားတဲ့လူကျွန်တော်8 90 11 12ယောက်ရှိတယ်အဲ့လိုမျိုးပေါ့အဲ့ဒီ LMS training မှာအဲ့တော့နောက်ပိုင်းကျလို့ရှိရင်ကျွန်တော်တို့ဒီဘက်ကဟို၄နာရီပွဲဆိုလို့ရှိရင်တော့ကျွန်တော် meeting ထောင်ထားမှာပေါ့နော်အဲ့ဒါလေးဒီမှာ join ဆိုတာမျိုးပေါ်လိမ့်မှာဖုန်းရောဟိုဟာရောကွန်ပျူတာရောအဲ့ဒါဟာတော့ကိုလှမ်းပြီးတော့မှ join ဆိုတာပေါ်လိမ့်ဟာလေးနှိပ်လိုက်လို့ရှိရင်ဒီရောက်ပါမယ်အခုကျတော့ meeting ကနှစ်ခုဖြစ်နေတယ်ကျွန်တော် meeting ဟိုဘက် meeting မှာ10ယောက်လောက်လာမှသူအဲ့လိုမျိုးရောက်နေမှာနော်ဟုတ်ကျွန်တော်ဒီဘက်ကစာနဲ့ရိုက်မိထားတဲ့မေးခွန်းလေးတွေမှတ်ထားပါမယ်ပြန်ဖြေပြပါမယ်ဟုတ်ဟုတ်ကဲ့ပါဆရာပြောပြပါစေခင်ဗျာဟုတ်ကဲ့ဆရာဟိုတင်းနှံတက်နေတဲ့ဆရာကြီးဆရာမကြီးများတော့ပါဒီမှာကျွန်တော် live လွှင့်နေတော့ live လွှင့်နေတဲ့ post အောက်မှာ screen share တွေလောက်တာလည်းမမြင်အောင်လို့ပြောကြတာလေနည်းနည်းနှစ်ယောက်သုံးယောက်တော့ရှိရပေါ့နော်အဲ့ဒါနည်းနည်းများမမြင်ရတာများနေကြတာမသိကျွန်တော်ဘက်ကတော့မြင်နေရပါတယ်တောက်ရှောက်ကောင်းပါတယ် line ပေါ်မှာလည်းမူတည်ပါလိမ့်မယ်ခင်ဗျာဒီနေ့ line နည်းနည်းလေးဇေယျခင်ဗျာအဲ့ဒီပြဿနာသူတို့ဟိုမှာတယောက်မှားပြီးတော့လှုပ်ထားတဲ့ link နဲ့ကိုရောက်သွားတာဖြစ်မယ်ဆရာအော်ဟုတ်ကဲ့ကျွန်တော်စိတ်တင်လေဒီမှာ meeting ကိုတယောက်ကပါထောင်ထားလိုက်တော့အဲ့ဒီ meeting နဲ့ရောက်သွားတော့ဘာမှမမြင်ရဘူးဖြစ်နေဖြစ်ဟုတ်ကဲ့ကျွန်တော်စိတ်တင် live ပဲကြည့်လို့ရတယ်လို့ပြောနေကြတာဒီပဲပြောနေရတယ်နိလိုက်မှာကြတော့ screen သေးတော့ကြာဝင်သွားတယ်အဲ့ဒါဆရာကြီးဆရာမကြီးတို့ဟိုဟာဖြစ်ပါတယ်လို့ပြောကြတယ်ဟာဟာဟာမိတ္တရခံတာပါကဲပြီးလိုက်မကောင်းဘူးဆိုလို့ရှိရင်တိခံပြီးပါလို့ကျွန်တော်အနေနဲ့တော့ကျွန်တော်ဘက်မှာမြင်ရပါတယ်အဲ့ဒါဒီကိုပြစ်တရခံပြီးတော့ပြောပြတယ်ပြောပြတာပါမြင်ရအောင်ဆိုတဲ့ဆရာကြီးဆရာမကြီးကမြင်ရပါတယ်ဆရာဟုတ်ဟုတ်ဟုတ်ဆရာနိုင်ဝင်တော့ခင်ဗျာကျွန်တော်ဆရာကြီးဆရာမကြီးတွေကျွန်တော်တင်ပြပြီးဆရာကိုတင် announcement လေးတခုရှိလို့ကျွန်တော်ခဏလောက်လူလေးစုံတော့ open ပြပါဆရာเนาะဆရာဆရာပြောလိုက်ဆရာကျွန်တော်တော့ရထောက်ပေးတယ်တွေ့အောင်လာကြတဲ့ဆရာကြီးဆရာမကြီးတွေအများစုဟာတက်တူဆရာဆရာမကြီးတွေနောက်ပြီးတော့ဒီကိုပိုင်ကျောင်းဆရာဆရာမအချို့တွေနောက်ဓမ္မ school ကျောင်းဆရာဆရာမအချို့တွေများပါအဲဒီတွေ့ကြောက်လीကျွန်တော်ဒီဟာတက်တူတင်းပေါ့เนาะတင်းကိုတက်ပြီးတော့ဟိုတင်ပြခြင်းလို့ပါကျွန်တော်တို့open courses မြန်မာမှာဟို workshop လေးတခုလုပ်เสียရှိပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့ Finland နိုင်ငံအဲဒီတက္ကသိုလ်နာမည်တော့ကျွန်တော်အတန်မထွက်တတ်သေးတာလားမိနေရလားမသိဘူးအဲဒီတက္ကသိုလ်ကကျွန်တော်တို့ရဲ့မိတ်ဆွေတယောက်ကသူက master ပွဲရပြီးတော့သူကပြန်လာပါလေနောက်သူအဲ့ရအသိเสียတယောက်နေပေါ့เนาะ Finland နိုင်ငံရဲ့ education system အကြောင်း
ကျွန်တော်တို့ဒါသိလို့တည်းမီးလို့ရတယ် workshop လေးတခုတောင်းရက်เสียရှိပါတယ်ဒီလာမယ့်နှစ်ပတ်အတွင်းမှာပေါ့နော်အဲဒီနှစ်ပတ်အတွင်းမှာဟိုတင်းပေါ့ဒီရှင်ကြီးတို့တက်ရောက်နိုင်ပါတယ်လို့ကျွန်တော်ကလည်းဒီကနေဆက်ပြီးကြီးညာပေးပါမယ်အဲဒီ workshop မစခင်မှာသူတို့ကကျွန်တော်ကိုဘာတောင်းဆိုတာလဲဆိုတော့ဟိုကျွန်တော်တို့မြန်မာနိုင်ငံကဆရာမတွေအနေနဲ့သိလို့တော့အရာများပေါ့နော်ဖင်လန်ရဲ့ higher education system နဲ့ပတ်သက်လို့သိလို့တော့အကြောင်းအရာအလုံးကိုတဲ့တော့ form လေးတင်ပေးပါမယ်အဲဒီ form ထဲမှာဒီချေတို့မေးရလို့ရပါအဲဒီဒီချေကြီးတို့မေးရတဲ့မေးခွန်းလေးပေါ်မှာ base ထားပြီးတော့တို့လည်း research teacher ပြန်လုပ်ပေးပြီးတော့ပြည်ပြည်တုံတုံဖြေချပေးသွားမယ်လို့တို့ဘက်ကကျွန်တော်တို့အကြောင်းကြားလာရှိပါအဲဒါကြောင့်မို့လို့ကျွန်တော်နောက်တရက်နှစ်လောက်နေလို့ရှိရင်ဒီတင်နန်းပို့ချမဲ့လူတွေရဲ့ profile ရဲ့အဲဒီ workshop လုပ်မဲ့လူတွေရဲ့ profile ရဲ့ပြီးတော့ဒီချေတို့မေးခွန်းမေးလို့ရတဲ့ link လေးရဲ့ကျွန်တော် form လေးချပေးပါမယ်အဲ့ LMS team နဲ့မှာပဲပေါ့နော် OCN conference နဲ့ LMS team နဲ့မှာအဲ့ဒါလေးကိုတက်ရောက်နိုင်ကြပါလေလို့အဲကျွန်တော်တို့တရက်ပြင်နိုင်တာတော့အဲ့နောက်တစ်ပတ်ရဲ့နောက်တစ်ပတ်အင်္ဂါနေ့တမို့တနင်္လာနေ့မှာအဲ့ workshop ဖြစ်ဖို့များပါတယ်နော်အဲ့ဒါလေးကျွန်တော်တင်ပြတာပါနောက်တစ်ချက်ကကြာတော့ဒီတက်ကူအတိုင်းဝိုင်းဆိုတော့ academic field ရဆိုတော့ IELTS ဖြေခြင်းတဲ့လူတွေရှိရင်လည်း IELTS သင်တန်းကကျွန်တော်တို့ဒီကျွန်တော်တို့ရဲ့မိတ်ဆွေပဲပေါ့နော်သူလည်းရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနကပါပဲအဲဒီဆရာမအားလည်းပဲ IELTS သင်တန်းကိုလည်းဒီ self study ဘယ်လိုလုပ်လို့ရမှာလဲဆိုတာကို၄ဘက်ပေါ့နော်အဲဒီအပတ်စဉ်ကြာတာပရိနေတဲ့သင်ဝါပြီးမှရှိပါသေးတယ်လို့ဒါကတော့တော့ဒီ academic field ကလူကြီးအတွက်အသုံးဝင်မဲ့သင်တန်းနေမလို့ကျွန်တော်လူဆောင်နှုံးလေးလာရောက်တင်ပြခြင်းဖြစ်ပါတယ်ခင်ဗျအဲဒီသင်ခန်းစာ form လေးတွေနဲ့ပတ်သက်ရင်လည်း quiz လေးတွေလည်းပုံမှန်ဖြည့်ပေးပါလို့ကျွန်တော်တို့ဒီelectronic certificate လေးကိုကျွန်တော်တို့ပေးနိုင်အောင်ကြိုးစားတော့ကြိုးစားသွားပါမယ်လူတွေကလည်းအဲ့ဒီမှာတော့ကျွန်တော်တို့ကသင်တန်းက guest တွေပါတယ်ရောအရင်များတော့ဆရာဦးနိုင်ဝင်းတို့ရဲ့အဲ quiz တွေရောကျွန်တော်ရဲ့ quiz တွေရောပုံမှန်လေးပြပေးဖို့အတွက်မေတ္တာရက်ခံပါတယ်နော်ကဲအဲ့ဒါဆိုရင်ကျွန်တော်တင်ပြတာလေးတော့ပြီးပါဆရာဦးနိုင်ဝင်းတို့ကျေးဇူးများကြီးတင်ပါတယ်နော်ဆရာဟုတ်ကဲ့ဆရာဦးနိုင်ဝင်းဆိုရင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ဆရာနည်းနည်းတော့ပြောဖို့ရပါဆရာဆရာဘာမှလည်းလုပ်ပါလေဆရာဟုတ်ဆရာ Hello Hello ဆရာရနိုင်ဆုံး Hello ဆရာရနိုင်ဆုံး Okay ကျမတို့ကိုလေ workshop ਆ ကြတော့လေကျွန်တော်ဘယ်မှာလုပ်မှာလဲဒီလိုတီးမှာပဲလုပ်မှာလားမသိဘူးရှင် Okay ဒီ Microsoft Team နဲ့မှာပါပဲဒီချေတို့ကိုကျွန်တော် link ပို့ပေးပါမယ် Open Courses account ရှိတဲ့လူတွေရောသက်ဆိုင်ရာကျောင်း account ရှိတဲ့လူတွေရောအကုန်လုံးတက်လို့ရအောင်ကျွန်တော် meeting link ချပေးပါမယ်မြည်သူမဆိုတက်လို့ရပါเนาะအဲ့ဒီရောက်ရင်ကျွန်တော်တို့တီးကြတော့ဒီဘက်က agenda ကြီးပြီးသွားရင်ကျွန်တော်ထပ်ကြေညာပေးပါမယ်လို့အခု LMS stand ကြတော့လူဆုံးလုံးလေးပေါ့เนาะကျွန်တော်တင်ပြဟုတ်ကဲ့ပါဒီမှာတော့ဆရာကြီးဆရာအများကြီးဟုတ်ကဲ့ပါဆရာ IELTS ဒီသင်တန်းရောကြာတာပရိနေတိုင်းကကျမတို့ကနားထောင်လို့ရလားဆရာရပါတယ်ဒီချေတက်ပါကျွန်တော်တို့ကအဲ့မှာဟို form လေးတော့ဖြည့်ထားလိုက်ပေါ့เนาะတက်ချင်တယ်ဆိုရင်တော့အဲ့မှာကျွန်တော်တို့ OCN conference ထဲမှာရော LMS training ထဲမှာရောကျွန်တော် form လေးတင်ထားပါเนาะအဲ့ဒါတွေ့မှာဆိုတောင်းကြပါဆရာဆရာကြီးအားတော်နာတယ်ဆရာကျွန်တော်နောက်မှကျွန်တော်ထပ်ပြီးပြောပါမယ်ဆရာဦးနိုင်ဝင်းတို့မေးစရာလေးတွေမေးကြပါအောင်เนาะဟုတ်ကဲ့ဟုတ်ကဲ့ဆရာရပါတယ်ဆရာဟုတ်ဟယ်လိုဆရာနည်းနည်းလောက်လေးမေးပါအောင်မယ်ဆရာဟုတ်ကဲ့ပြောပါဗျဟွာကျမတို့ကိုဆရာတို့ပြောတဲ့စကားတွေဘာတွေကဆရာကိုဒီဟိုအောက်မှာကြည့်လိုက်တော့စာရင်းနဲ့ကြပျော့ပျော့သွားလို့ဆရာတို့ခိုင်းတဲ့ quiz တွေဘာတွေကို assignment ထဲမှာရေးပေးလို့မြန်အဆင်ပြေမလားလို့သိချင်လို့ပါဆရာအခုじゃလိုက်လိုက်ရှာရတာဆိုတော့လေဟောဒီမှာကျတော့ကျွန်တော်တို့ကအခုအဲ့ဒါကျတော့assignment နဲ့မှာထည့်ပေးမယ်ဆိုလို့ရှိရင်ဒီအကုန်လုံး guest တွေရောမမြင်ရမှာဆိုလို့ပေါ့နော်ဒီ post မှာကျွန်တော်တို့ကထည့်ပေးထားတာပေါ့နော်ဒါကြဲအဲ့ကြတော့ရှင်ဘယ်လိုလုပ်ပေးရမလဲဆိုလို့ရှိရင်သူကကျတော့နောက်ပိုင်း message တွေဝင်လာတဲ့အခါကျတော့ချိရဟာကိုကိုကဝင်ကြည့်လို့ရှိရင် noti ပြပါတယ်အဲ့ noti ပြလို့ရှိရင်အဲ့ noti ပြတွေကလည်းတစ်ချက် click လိုက်တယ်ဆိုလို့ရှိရင်အဲ့ noti ပြတဲ့အချက်လက်လေးပေါ်မှာသွားပို့ရတယ်ပေါ့နော်ပို့ရတယ်ဆိုလို့ရှိရင်အဲ့ဒါကို click နှိပ်လိုက်လို့ရှိရင်ကိုကဝင်ဖြစ်လို့ရဒါတကြိမ်တော့သူကဝင်ထားပြီးတယ်ဆိုလို့ရှိရင်နောက်ပိုင်းကျလို့ရှိရင် noti ရပြောပျောက်သွားတာပေါ့နော်ပြီးရင်အဲ့ဒီ team လေးကိုပြန်ဝင်ပြီးတော့ကြည့်တော့ရမှာပေါ့တကယ်လို့ကျွန်တော်က assignment နဲ့ကိုထည့်တယ်ဆိုလို့ရှိရင် assignment နဲ့မှာကျတော့ဟိုပို့ရမယ့်လူတွေကျတော့အများကြီးပဲပေါ့နော်ဘသူကိုရည်ညွှန်းတယ်လဲဆိုတဲ့အနေအထားမျိုးကျွန်တော်တို့က200ပဲရည်ညွှန်းလို့ရလို့နော် assignment tab ကကျတော့ဒီကျောင်းသားရည်အတွက်ကကျွန်တော်တို့က200ပဲလက်ခံကြည့်ရဟုတ်တယ်အစတုန်းကတော့ကျွန်တော်တို့ LMS ကို200အထိပဲကျွန်တော်တို့ကဟိုစဉ်းစားရတာပေါ့နော်ဒါပေမဲ့လည်းအကုန်တက်လို့ရအောင်ကျွန်တော်တို့ဖွင့်လိုက်တော့တော့ဒီ Microsoft ရဲ့ limitation ကအတန်းတတန်းမှာ200ပဲဖွင့်ပြီးတယ်အကောင့်ကိုမဆိုလေ A3 ဖြစ်ဖြစ် A5 ဖြစ်ဖြစ်အဲ့လိုဆိုတော့အဲ့ဒါဆိုဆရာဦးနိုင်ဝင်တို့ကျွန်တော်တို့လေ
ဟိုဒီဘက်က team tap ထဲမှာပဲကျွန်တော်တို့ quiz လေးတွေထည့်ထည့်ပေးရမယ်ဆိုရင်ဟောအဲသူတို့ဒီအဲ့ tap လေးတွေတွားခုံရင်တော့အဆင်ပြေမလားမသိနော်အဲ့ဒါလေးကိုတရက်လောက်ကျွန်တော်တို့ပြောထားရင်သူရှားခတ်တယ်လို့ဟိုအပေါ်က tap ပြီးခဲ့ရနေခုံနာပြီးနော်ပြန်ကျွန်တော်အဲ့လိုစဉ်းစားအဲအဲဟုတ်ကျွန်တော်တို့အဲဒီလေးပြန်တိုင်းမင်းမအောင်မယ်နော်ဒီချေဒီတိုင်းကတော့ရှားတော့သိမခက်သေးပါဘူးနော်ဒီတိုင်းလေးတော့ကြည်ပြီးတော့ဖြေထားကြပါဦးနောက် quiz တွေတော့ကျွန်တော်နဲ့ဆရာနဲ့ထပ်တိုင်းမင်းနာပါမယ်နော်ဟိုလိုလုပ်မယ်လေဆရာအဲဒီကျွန်တော်တို့တစ်ဖက်မှာဟို tab တစ်ခုဆရာပြောသလိုဖွင့်လိုက်ပြီးတော့အဲ့ဒီ tab ဒီဟိုမေးခွန်းနဲ့သက်ဆိုင်တဲ့ link တွေပဲကျွန်တော်တို့ချပြလိုက်လို့ရှိရင်အဲ့ဒီမှာဟုတ်တယ်ဆရာကျွန်တော်တို့အဲ့မှာဆရာလုပ်တဲ့ဥစ္စာလေးမှာပဲကျွန်တော်ဝင်ပြီးတော့ထည့်ပေးလိုက်မယ်ဒီချေတို့ရှားခတ်မှာဆိုလို့နော်နောက် quiz တွေကြရင်ဒီ quiz တွေကတော့ link တော့ပြန်ထည့်ပေးရမယ်ပေါ့နော်ပြန်တော့ PDF လို့တော့ဘောနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာဟိုကျမလည်းရှားလိုက်တော့တက်တက်သွားတော့ရှားရတာဘယ်ဟာရှားလိုက်ကျမရဲ့ရှားပြီးပါဟုတ်မြန်မာတနည်းနဲ့ပဲဆိုတော့ပြန်ပြန်ပြီးတော့ဆရာတော့တစ်ခါမှ translate ပြန်ပြန်ပြီး word မှာသွားလို့ပါတာလေအဲ့လိုလေးဖြစ်နေတော့ရှားလို့ရတယ်အဆင်ပြေပြေဖြစ်နေတော့ပါဆရာဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျကျွန်တော်တို့ဟာရှိတယ်ဆိုလို့ရှင်မေးစရာရှိတယ်သူများကြံနေလားမသိဘူးဗျဟုတ်ကဲ့ဆရာမင်္ဂလာပါဆရာတက်ပါလို့ဟုတ် Hello ဟုတ်ကဲ့ဆရာပြောပါဗျဟုတ်ကဲ့ဆရာကျွန်တော်တို့ဟာအီးမေးလ်အဝင်ထွက်နဲ့ပတ်သက်ပြီးတော့တစ်ခုလောက်မေးချင်လို့ပါဆရာဟုတ်ကျွန်တော်တို့ဒီတယ်လီဖုန်းမှာဆိုလို့ရှင်လေတခြားဒီ income call ကိုတခြားနံပါတ်ကိုကျွန်တော်တို့ forward transfer လုပ်လို့ရတယ်လေအီးမေးလ်မှာရောအဲ့လိုစနစ်မျိုးရှိသလားအီးမေးလ်မှာကအီးမေးလ်တစ်ခုကျွန်တော်ဝင်လာခဲ့တယ်ဝင်လာခဲ့တယ်ဆိုလို့ရှင်အီးမေးလ်ဆက်ဒီမှာကျွန်တော်တို့ကအပ်တူဒေ့ဖြစ်တဲ့မေးကိုအပေါ်ဆုံးမှာထားရင်အပေါ်ဆုံးကနေသူကပြတယ်တကယ်လို့သူကအောက်ဆုံးမှာထားရင်အောက်ဆုံးမှာပြတယ်များသောအားဖြင့်တော့ update ဒီဒိတ်ပေါ်မူတည်သွားတဲ့ဟာဆိုလို့ရှင်သူကအဲ့ inbox ဆင်မှာထိတ်ဆုံးမှာလာပြတယ်ပေါ့နော်နောက်ဆုံးဝင်လာတဲ့မေးအဲ့ဒီဝင်လာတဲ့မေးကိုကျွန်တော်က click နှိပ်ပြီးတော့ကြည့်လိုက်မယ်သူ့ကိုဟိုဒီဘက်မှာ view အပြည့်ပေါ့နော်အဲ့ဒီဟာ message view နဲ့အပြည့်ကြည့်လိုက်မယ်ကြည့်လိုက်လို့ရှင်အဲ့ဒီ message view ကနေအပေါ်မှာဒါကွန်ပျူတာနဲ့ပေါ့နော်ကွန်ပျူတာနဲ့ဆိုလို့ရှင်မြင်ဝင်ရှင်းတော့သူရဲ့ဥစ္စာကို message ကိုကြည့်လိုက်ပြီးတော့မှနာမည်ပို့လိုက်တဲ့ခါကျညာဘက်နန်းလေးမှာကျွန်တော်တို့ဘာပါလဲဆိုလို့ရှင် forward and reply ဆိုတာမျိုးတွေပါပါတယ်ဟုတ်ကဲ့ဟုတ်အဲ့ဒါလေးကို click နှိပ်ပြီးတော့မှတစ်ဖက်ကိုပို့ချင်တာကဘသူ့ကို forward လုပ်ချင်တာလဲအဲပြန်ပြီးတော့ဟို forward ပြန်နှိပ်လို့ရတာပေါ့နော်ဒါမှမဟုတ်သူ့ကိုပဲပြန်ပြီး reply လုပ်ချင်တာလားဆိုတော့ဒါက manual ပြန်ပြီးတော့ကိုယ့်ရဲ့ mail ကိုပို့လိုက်တာဟိုပြန်ပြီးတော့ကိုယ့်ဒီဝင်လာတဲ့ mail ပြန်ပို့လိုက်တာကျွန်တော်ဟိုတနေ့ကမနေ့ကပြန်ပြီးတော့အနှစ်ချုပ်ပြောခဲ့လို့ automatic forward လုပ်တင်တယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီ mail account ကကိုကဘယ် mail ကိုကိုယ့်စီဝင်လာတဲ့ mail မှန်သမျှဒီသူ့စီကို automatically reply automatically forward လုပ်ဖို့အတွက် mail တစ်ခုရိုက်ထည့်ထားမှာဆိုပါဆိုကျွန်တော်က automatic forward ဆိုတဲ့အနေထားမှာကျွန်တော်ကခုဆရာရန်တိုင်းဆိုညွန့်ဆိုတဲ့ mail တစ်ခုကိုကျွန်တော်ထည့်လိုက်တယ်ဆိုရင်ကျွန်တော်ဒီဝင်လာတဲ့ mail တွေကိုသူ့စီကို auto သွားသွားပြီးတော့forward သွားလုပ်နေမှာပေါ့နော်ဒီရာကဘယ်နေရာမှာတုံးရမလဲဆိုလို့ရှိရင်ကျွန်တော်ဝင်တန်းကျောင်းနေမှာဝါထတို့မျိုးမှာဝါထအကောင့်ထားတယ်ပေါ့နော်ဝါထမှာအကောင့်ညီအကြီးဝါထမှာဒီမေးကလက်ခံရရှိတဲ့မေးအကောင့်တစ်ခုဆိုပါဆိုအဲ့ဒီမေးအကောင့်တစ်ခုတီးခြားထားလိုက်မယ်တီးခြားထားပြီသူ့ကိုကျတော့တစ်ဖက်ကဝင်စားတွေအတွက်ဝင်စားတွေကိုပဲလက်ခံလို့ရှိရင်ဒီမေးကိုပဲပို့ပေးဖို့ကျွန်တော်ထားလိုက်မယ်ဟိုမှာဝင်စားအတွက်မေးပါဟိုဝင်နမူနာဝင်စား at open course ဆိုတော့ edu.mn လို့ရိုက်လိုက်မယ်အဲ့တော့အဲ့ဒီကောင်ကိုဘာမှမတုံးဘူးအဲ့ဒီမေးကိုကြာကျွန်တော်က auto forward ထားမယ် auto forward လုပ်ထားလို့ရှိရင်အဲ့မှာဘယ်ဌာနပုံပါလဲ faculty member တွေဖြစ်တဲ့ကျွန်တော်တို့မေးလိပ်စာတွေရိုက်ထည့်ထားမယ်ဒါဆိုရင်ဒီ windsor open course ဆိုတဲ့မေးကိုဝင်လာသမျှမေးတွေအကုန်လုံးကအဲ့ဒီ faculty member ရဲ့တက်ဆိုင်ရာဌာနတွေဒီကိုသူတို့ forward လုပ်ပေးနေမယ်ဒါဆိုလို့ရှိရင်ဟိုမေးတွေကတက်ဆိုင်ရာဝင်စာထွက်စာမှာ auto ဖြစ်နေတာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒါအဲ့ဖုန်းထဲမှာ setting အကျိုးပြင်ထားမှာပေါ့ခုနကျွန်တော်ပြောတဲ့ sorry ep ထဲမှာဟိုပါလေချူတင်ပြင်ထွက်တာ email ထဲမှာပြည်အဲ့အဲ့လိုနေရာမျိုးတွေမှာလောက်တာပေါ့နော် forward ဆိုတဲ့နေရာမျိုး auto forward ဆိုတာမျိုး auto forward ဒီမှာကတော့ကျွန်တော် private လို့ပုံစံမျိုးကိုယ့်ရဲ့ student account နေမှာじゃအဲ့ဒါတုံးတိုင်အောင်ပေါ့ဟိုထားခဲ့ကြပါလေဒါပေမဲ့ဒီဟာ၃ခဲ၃လေးလုံးတာရှိတာကအဲ့လိုမျိုး teacher mail account တခုခုနကျွန်တော်ပြောတဲ့နမူနာ web mail account တခုဟိုဝင်နေ water ကကိုယ်ဆိုပါတော့ကျွန်တော်တို့ကြောင်းမှုဆိုလို့ကျင် water မှာဝင်စားတခုတွေ mail account တခုလောက်လိုက်တယ်လောက်ပြီးတော့ကျွန်တော် auto forwardလောက်ထားလို့ရှိရင်ဌာနတွေကိုကျွန်တော်ထားလိုက်တယ် ID ဌာနမေးတခုကို auto forward လောက်ထားတယ် EC ဌာန EP ဌာန civil magnet ဌာနအဲ့လိုလောက်ထားလို့ရှိရင်ဒီဝင်စားတွေကိုတက်ဆိုင်ရာဝင်စားတွေဝင်လာလို့ရှိရင် तू က auto တက်ဆိုင်ရာကြံတဲ့ကျွန်တော်အကြောင်းရဲ့ဌာနတွေကို forward လုပ်နေတယ်အဲ့ဒါဆိုလို့ရှိရင် तू ကဒီမေးရ AC AC သူ forward လုပ်သွားတာပေါ့နော်အဲ့လိုနေရာမျိုးမှာအသုံးဝင်တာပေါ့နော်ဟုတ်ကဲ့ကျေးဇူးပါ
โอเคครับครับมงคลบาเสียตะคู่หลอกเลยไม่ขึ้นแล้วบาเสียโอเคเปล่าครับโอเคရှင်คุณน่ะก็เลยเสีย1นอกกูเผยตัวได้คํามาจม้าก็ไลฟ์ลงကြည့်ရပါတော့အဲ့မှာ slide လေးကြည့်နေတဲ့အချိန်မှာဆရာ session chapter နေပြီးတော့ session နေခွဲလို့ရတယ်လို့ပြောတဲ့အချိန်မှာဘဲခလုတ်လေးနှိပ်လိုက်မှမမြင်ရလို့မမြင်လိုက်ရပါတော့ line ကြောင့်ဖြစ်ပါလိမ့်မယ် line မှာကြည့်ရတဲ့ဆရာမမြင်ရဘူးပေါ့နော် box ကျလာတာပဲပေါ်လာတယ်ဘဲနာခလုတ်နှိပ်လိုက်မှမသိလို့တစ်ချက်လောက် screen လေး share ပြီးတော့ပြန်ပြပြီးလို့ရမလားလို့တောင်းဆိုရပါဆရာဟွာပေါ့ဒီ OneNote ကိုဖွင့်လိုက်လို့ရှိရင်ဒီ screen တော့ကျွန်တော်အခု share တော့ share နေပါတယ်တခါတည်းဒီပြောလဲပြောလဲဟို OneNote ကိုဖွင့်လိုက်လို့ရှိရင် तू อ่ะဘယ်ဘက်အောက်ဆုံးလေးမှာเนาะကျွန်တော်ဘယ်ဘက်အောက်ဆုံးလေးမှာဘယ်ဘက်အောက်ဆုံးလေးမှာ add session add page ဆိုပြီးတော့ရှိတယ်ဗျဟို add session ဒါအခု screen ကျွန်တော် share နေတော့ခဏလေးပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့မြင်ပါ ਈ ဆရာဟုတ်ကဲ့ add session add page ဟုတ်ကဲ့ဆရာဟုတ်ဟုတ်အဲ့အဲ့ဒီဟာကဟိုပါလဲဆိုလို့ရှိရင်ကိုကစာမျက်နှာ chapter ဆိုရင်စာအုပ်တော့မှာ chapter တွေအများကြီးရှိတယ်အဲဟို session မှာကျွန်တော်ထားလို့ရ chapter 1 2 3 4 5 6အဲ့ chapter 1ရဲ့အောက်မှာစာမျက်နှာတွေအများကြီးရှိတယ်ဗောနော် set chapter 1တစ်ခုမှာ chapter 1တစ်ခုမှာကျွန်တော်တို့စာမျက်နှာတွေအများကြီးရှိတော့ session တွေအများကြီးရှိတယ် sorry lesson တွေအများကြီးရှိမယ်အဲ့တော့အဲ့ဒါကို page တွေမှာတွားပြီးတော့မှ hierarchically ဗောနော်အစဉ်စဉ် tree လို့ပုံစံမျိုးထပ်ပြီးတော့မှခွဲသွားတာအဲ့တော့ chapter 1အောက်မှာစာမျက်နှာပေါင်းများစွာရှိတယ်lesson 1 3 4 5ကျွန်တော်ခုနနမူနာပြလိုက်အဲ့လိုအဲ့လိုမျိုးခွဲလို့ရတာပေါ့နော်သူက OneNote ကစာအုပ်တစ်ခုစာအုပ်တော့လို့တစ်ခွဲပါပဲဗျဟုတ်အော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာအဲ့ဒါလေးလွတ်သွားလို့ပါဆရာဟုတ်ဟုတ်ကဲ့ပါဆရာ Hello ဆရာဟုတ်ဟုတ်ဟုတ်ဆရာကျွန်မလေ OneNote ကိုဖုန်းနဲ့သုံးတာလေဆရာဟုတ်ဖုန်းနဲ့တော့တော့ဆရာပြသလို file နဲ့အများကြီး notebook တွေအများကြီးမတွေ့ဘူးဒါပေမဲ့ညာဘက်တော့မှ plus လေးပြထားတယ် create a new notebook ဆိုအဲ့ဒီကနေသွားပါမှာလားဆရာဟုတ်တယ်ဟုတ်တယ်ဗျကျွန်တော်အခုဟိုဟာလွတ်လိုက်မယ်ကျွန်တော်ဒီအဲ့ဒါနေသွားမှာဖုန်းကျတော့ view မတူတော့ဘူးလေကျွန်တော်အခုဖုန်းက view မတူဟုတ်ဟုတ်အဲရှေ့ပိုင်းအခုလာမဲ့ဒီရှေ့ဘက်စနေနေ့လောက်ကျတော့အစာပိုင်းလေးလောက်မှာကျွန်တော်နည်းနည်းဖုန်းလေးနဲ့ share ပြီးတော့ outlook တို့ကျွန်တော်ပေးထားတဲ့ application လို့အဲ့ဒါလေးတွေကိုနည်းနည်း share ပြီးတော့နည်းနည်းလေးအပိုင်းလေးပြန်ပြမယ်လေ။ဟုတ်ဟုတ်ကဲ့ရှင်ဆရာဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်။ဟုတ်အဲ့ဆိုအဲ့ကြမ်းမှာပဲကြည့်တော့မယ်ဆရာဟုတ်။ဟုတ်ကဲ့ပါရဟုတ်ဟုတ်။ဟုတ်ကဲ့ကျေးဇူးပါရှင်။ဟုတ်ကဲ့ပါဗျာ။ဟုတ်မေးစရာရှိသေးလားမသိဘူး။ဟုတ်ပြောပါဗျာ။ဟုတ်ပါလေဆရာတင်ဝါးတဲ့ဥစားလေးဟိုဘောတို့ procedure တစ်ခုချင်းအသေးစိတ်လေးကျမတို့ကလေဟိုလိုက်လောက်လို့မမိဘူးဆရာ။တော်ဟိုအဲ့ဒါဆိုရင်ကျမတို့ဟိုကိုယ့်ကိုပြန်ပြီးကျင့်နိုင်ဖို့ပါဆရာဟိုလိုမျိုးလေး procedure လေးများမပေးနိုင်ဘူးဆရာအဲဒီဟာကအခုကျွန်တော်ဒီနေ့ပြောထားတဲ့ phone နဲ့ OneNote နဲ့ကကြတော့ဟိုဘာလဲဆိုရင်လွဲပါတယ်ဗျဘာလို့ဆိုတော့ तू ကဒီမြင်ကွင်းလေးမှာမတွေ့သေးလို့ပေါ့နော်တွေ့သွားလို့ရှိရင် तू process လေးတွေလောက်ရတာအခါမှာနည်းနည်းဟိုအရင်ကြီးတော့ဟိုမခက်တော့ဘူးထင်လို့မျိုးပေါ့နော်အာဒီ recording ရှိတယ်အဲ့ဒီ recording လေးကိုတစ်ချက်ပြန်ကြည့်ပြီးတော့မှနော် phone ဆိုလို့ရှိရင်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဒီနေ့တော့အတက်နိုင်ဆုံးတော့ကျွန်တော်ဟိုစောင့်ပြီးတော့ပြောတာပေါ့နော်အဲ့ဒါလေးတော့ရှိပါအဲ့ဒီ phone လေးမှာဆိုလို့ရှိရင်လည်းဟိုသုံးရတာပြန်ပြီးတော့ဒီ Facebook live လဲလွှင့်ထားတယ်ပေါ့နော်လွှင့်ထားတော့ကျွန်တော်အဲ့ Facebook live မှာအဲ့ record လေးကိုတစ်ချက်ပြန်ကြည့်ပြီးတော့မှသုံးလို့ရမှာလားမသိဘူးကျွန်တော်အခုပြောတဲ့ဟာကို OneNote ရဲ့ phone ရဲ့ကိုကျွန်တော်လုပ်ပြီးတော့မှမေးပို့ပေးပါလို့ပြောထားပါနော်အဲ့ဒါလေးလုပ်ရတာအစင်မပြေလို့ရှင်လဲပြန်ပြောပေါ့เนาะနောက်တစ်ပတ်မှာလဲတစ်ခါပြန်ပြီးတော့ review ပြန်လုပ်ပေးပါမယ်ဆရာ like ကလေးပြုတ်သွားမှာဟုတ် like ကဆရာပြီးရင်ဆရာပြီးရင်ဟိုတုတ်မှာလေးကြာမပြေဘူးဟုတ်မပြုတ်ဘူးပြ live က Facebook မှာသူက record အနေနဲ့ရှိတယ်နောက်ပြီးတော့ဆရာသိနိုင်အောင်လို့အနေနဲ့လဲသူတို့ဟို Facebook မှာ link တွေထည့်ပြီးပေးထားတယ်အဲ့ဒီ Facebook open 60မြန်မာဆိုတဲ့ Facebook page မှာအဲ့ဒီ live ကပြီးပါလို့ရှင်ကျွန်တော်အော်မအိုးတောက်လျှောက်ရှိတယ်အရင်ဆရာမတွေကျန်တဲ့တင်တဲ့ဟာတွေလည်းပဲရှိတယ်ကျွန်တော်တို့ဒီဟာတင်နေတဲ့ LMS ဟာတွေလည်းရှိတယ်ပြန်ကြည့်လို့ရပါတယ်ဗျဆရာမခင်ဗျဟိုဟိုโอเคဟိုကျွန်တော်တို့ဟိုဟာအကဲပြင်းများ page မှာတခြား post တွေနဲ့ဟိုရောသွားလို့ရှာမရအောင်ဖြစ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုဆရာရန်တိုင်းနဲ့ဆရာဦးနိုင်ဝင်တို့တို့တင်တဲ့3ရက်စာ3ရက်ပြီးလို့ရှိရင်ပေါ့နော်အတင်းနဲ့ကနေလောက်ဆိုလို့ရှိရင်ကျွန်တော် YouTube မှာတင်ပေးမှာပါအဲ့တော့အဲ့ခါကျတော့ YouTube မှာကျတော့ဟိုအကုန်လုံးတစ်ဆက်တည်း download လုပ်ယူလို့ရပါတယ်နော်အဲ့လေးတစ်ချက်ပြောပါဦးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့
ตะนี่ตะนี่ตะนี่ตะไผ่เนาะจรเราไม่ตื่นเปียกกูเสียเสียเราเสียเราเนี่ยเอาตื่นน่ะโตยเดดบัสอ่ะป่ะเนาะบัสอ่ะป่ะโตยอ่ะกูไอ้โตยอ่ะกูตะคาได้ป้องอยู่จรอ่ะบุรีก็เปียกคอกอยู่เปลี่ยนเต็มไปว่ะไม่รู้ได้ป้ายนี่ผัดไปแล้วป่ะเนาะอ๋อน้อยสิว่ะไอ้ป่ะไม่รู้ได้ป้ายสิล่ะอาจารย์เสียได้นานนี่ก็ไม่ผัดป่ะอ๋อๆอ่ะอิ่มเปียงเอาลงโอเคครับโอเคเปียกป่ะเปียกจ้าป่ะเลยจ้าครับโอเคเปียกป่ะ
jaro lower ada ni ni kerjina nine ni ono lulu ro ya awalnya. Jono aku phone solusine phone ni lulu ya awal. Dah me, eri phone ah browser ni dua lulu website pi. Microsoft ye di jono bina de office dot abk ni utin video sini. Eri jema dua lulu sini le ya le. Okay. Oh, eri jema dua lulu ya phone ah. Nampi one nol mas solusine eri abk le sini oh one nol kan ni tersen dua lulu le ya le. Daga one nol ku belu dong tu dale. Video sini phone ku belu dong tu dale soal jono di jono ono. Okay, ว่าสิฟงเนี่ยไปตั้วลุยอ่ะเนาะฟงเนี่ยตั้วลุยฟงเลยฟงเนี่ยตั้วจิตุยาว่าเลยฟงบิ้วมาจ้าลุยสิเนี่ยแล้วเนเน่ที่ฟงบิ้วจ้าลุยใช่ไปมาเสียบบิ้วออกมาตะเกลือว่าผิดเสียลุยสิโอเคว่าสิเจซุว่าสิกูอ่ะจ้ะเราตั้วจีเนี่ยอนิทาริยาตู้มาเนเน่ลีเลโหเมียเนี่ยขาจ้าลุยอ่ะเลยเออตะชู่อ่ะลีดิมาลุยสิแก้ผิดตั้วละမျိုးเลยผิดเนี่ยแล้วเนาะอธิกาเพียงบิ้วออกมาเสียลุยสิฟงเนี่ยอดงบิ้วมูไปมาใ
Yeah. Okay, baby. Yeah, the full arm, okay, yeah, yeah. เสียคนน่ะนี่โพสต์ก็นี่พี่รอคลิกๆโกนี่หลุดอยู่ไล่ตาเลยหอบอ่าเอสว่าควิสโลกใครเนี่ยหาคลิกๆโกนี่ไล่ได้คําว่าจม้ามาป่วยมุสรแล้วตัวเสียย้อนถ่าคลิกๆดอทคอมဆိုပြီးတော့ไอ้ห่าโอ้จม้าก็โหลบราว์เซอร์นี่ย้ายพี่รอลงเองอ่อเซ็นไปแล้วเสียเออไอ้ห่าก็อะกูบ่ป่วยมุสรก็တော့โพสต์เนี่ยล่ะไม่รู้อย่างเช่นมาป่วยอยู่ตาเช่นอะกูมุดากูมุดาเนี่ยส่วนหูจนอะกูสกรีนแชร์ตาดาเล็กๆเสร็จไปแล้วไอ้นี่มาหัวช
ho ho အဲ့မှာဒီຢာလေးကို join မှုရံအတွက်ဆိုပြောအဲ့ဒီ link လေးကိုနှိပ်ပါဆိုပြောထားတယ်ဟုတ်ဟုတ်ကဲ့ဆရာ sorry ဆရာခုနပြောတာကြီးနှိပ်သွားတယ်ဆရာโอเคโอเคครับฮัลโหลဟုတ်ပြောပါဗျာညမေးတယ်โอเคပြောဟုတ်ပြောပါဗျာ notebook ကို notebook ကိုဖွင့်လိုက်တော့လေဆရာအဲ့မှာလေ new notebook မှာလေနာမည်ပေးခိုင်းတာဆရာကိုတိုက်တာပေးရမှာလားဆရာဟုတ်ကဲ့အဆင်ပြေတာပေးလို့ရပါတယ်အဓိကကျွန်တော်ကဟိုဒါလေးကိုလုံးဆောင်တင်ချင်တာပဲရှိတာပဲကြံတဲ့ idea ကတော့ဆရာမတို့ရဲ့ idea အတိုင်းပဲလုံးဆောင်သွားလို့ရပါတယ်ဗျာဟုတ်ဟုတ်မေးချင်တာများရှိသေးလားမသိဘူးဗျာပြီးတော့ပါโอเคပါဗျာအဲ့ဒါဆိုလို့ရှိရင်တော့ဟိုလောက်လိုက်ပါမယ်တော့ဒီနေ့ break လိုက်ပါမယ်ဒီနေ့ကပြောခဲ့ဆိုရဲပေါ့နော်โอเคပါဗျာဒီမှာမေးချင်တယ်ဆိုရင်ဒီနေ့မှလည်းမေးကျွန်တော်တို့တက်ဆိုင်ရာကိုနေချင်းရနိုင်တဲ့အနေထားအနေပြီးတော့မှလမ်းဆက်ပြီးတော့ရိုက်ပြီးတော့မေးကြလို့ရပါတယ်ဗျာကျေးဇူးပါပဲဗျာဟုတ်ပါဆရာကျေးဇူးပါဗျာဒီမှာလေဆရာဒီမှာလေဟုတ်ကဲ့ပါဗျာဒီမှာလေဆရာဟုတ်ဟုတ်ဆရာကျေးဇူးပါဆရာ